ဝတ်သားဆိုလည်းသိစေကြည့်တော့ဦးလို့ဖြစ်လာတော့ဗောနော်။ဟုတ်ပါဘူး။အဲ
这个主任讲了，这个没得问题，别打这啥了，这喇叭嘛，那卡了，是吧？都卡了，啥的呀？打好的嘛，这些都是卡我的卡卡水了，喏。这个是咯，这个是打工啥呀？喏。不管了。过去的咯，你来你来打啥来弄的？对吗？那不讲这个钱了，困难表这个呗。春天也是八月，我从早看到了毛表。毛表。哎，不晓得呗，都要是些春天干部呀。我从看到了老虎。哎，本来春天了，本来说毛了零二五。对吗？哎，你这春天你这毛了零二三五，那就没有留下来了，就刚月月给你下来，不加了我呢。哎，不加了。不加了，还是那么厚道，我都不要了。厚道嘛，胶囊还没洗到，我都不要了。还没洗到，我都是人家胶母，原来那个胶囊，胶囊出来的原来胶片好看。胶片那药老少不见嘞。少不见看嘛，我就是些减少了，没有流入哎。哎，脑部分哪里里边去做木匠呀？这边呀，我搞不清。那个脑部分六千家一个哪边呀？我那。对吗？脑部分那个底的脑部分哪里里边去木匠呀？我嘞。对吗？哎，叫嘛？工艺里的最差了，没要了。是工艺。好的，没要了，没要了，啥不一样嘞？对吗？但底的去木匠家嘛不好弄。对吗？去木匠去个呀，叫他别啦。对吗？哎，这个出来看见了。哎，估计把啥的来了是，原来春节还远，对吗？这个春节下来呗，估计就把这水上去捡了呗，什么烂的捡了，什么烂玩意儿，对吗？这个没来就行，打了就没有毛病，打了都丢了不吧？哎，我讲了，哎，就没有就是那个叫了，过了打五都都杀了下来，对吗？有时候那个年里头嘞，打多少打的就叫好玩了，打的好的呀。就是我把你把谁弄，打谁打，多少回没吧？不可以加嘛呗？打你打你那家伙呢？好吧。那些木鱼啊，鱼我木鱼啊，鱼我呢？好吧。多少岁了呗？我这皮肤养着呗，木鱼了我啦，还木鱼着，木鱼了，木鱼了。如果打啥物木鱼我冇呗？对吗？苦叫冇，打啥物我哪里木鱼呢？好吧。开屋呀，那些狗不洗澡的，我身体也洗了，这个。好吧。哎，出来看见了，去到表妈那个表叫了，哪里到了啥了呀？我嘛。对吗？哎，哪里啥了呀？这个大了这个，地月里啥了都没慢慢补，气也都不清，就是。对吗？我就说多了啥了，高了不？对吗？哎，高了皮肤没露出来，这个地洗澡皮肤也都在敷衍着看哦。第一月的老皮的时候，现在好啊，也麻烦不轻，就是说。第一月的啊，一个月的，我这么，他是娃娃的，我都干了娃的出家了呢。对吗？干了娃的出些，哎，你干了谁破家了呢？对吗？还差了怕谁？我说都干了，你现在不消灭掉这个，那不要吧？他怕谁破了我呀？对吗？第二天睡着了，干了没呀？对吗？这是六六六，这是娃娃那个哟，谁的不要对吧？破了的，拿来谁的便宜哟？这都是来谁的时候，现在模糊比如比如破烂比如三西的，后来那里来呗，不是那边呀？他嘞？谁的？可那这是娃娃的呗，这是娃娃的，我这边还没有呢。对吗？这边还三还了不呀？对吗？这边是嘛？哎，干了呗，看来这边地方要你来干不？对吗？他干的在某种，突然咯，六月的六的，这个眼里面，哎，你干那个，全部都干不好。对吗？这边那个，你干那个最差的干。最差。我最差这个家，你这边还那边，哎，干那个主要就是他好嘛，最主要的是看他比，哎，这边的啊，你有，哦，远都出来哈的哦，主要你啥了是吧？啊，就是嘛，如果那个中国家里那带啊，多少多少，电脑带系列的带啊，我，那么带了些，那带系列的，中国没带了啊，我啦，带了些，哎呀，把这个带就是些咯，因为咱的呀，咱们娃娃的楼看那里去的，可不呢，好吧，好嘞，就是那个 A B C 是吧？
เออไอ้สิสุรุษเนี่ยโอ้โหมีมาซะอ่ะรู้เลยเนาะครับเออตัวเราปู่ตาแค่ๆขึ้นไปก็ใส่ได้ไปบ่ล่ะเนาะครับเออรู้สึกได้ขนาดเราตาตัวตัดดีลงท่าเอาเนาะใช่มั้ยแล้วรู้ดีบาบาซี้จ๋าได้ขนาดเราคุณน่ะดีดีรู้ยั่วดีรู้สรุปเราเลิกท่าแล้วขนาดเราอ้าวไม่ผิดคุณก็เอามาเนาะเออบาบาซี้อ่ะ ไม่ได้รู้ไม่ใช่ว่าอู้เนี่ยเลยเปลี่ยนจ๋าบ่เนาะใช่ครับไม่ได้รู้ไม่ใช่ว่าอู้ซะในญาติเนี่ยสายเนี่ยไม่ใช่หรอกครับเทียบแล้วไม่ได้อะไรไม่ใช่หรอกครับใช่ครับที่ตาเนี่ยบ่ตาบ่เป็นไม่ดีเว้ยเนี่ยเดี๋ยวเดี๋ยวอ่ะเนี่ยแหละตามเนี่ยไปเนาะเลยขึ้นมาแล้วอ่าทุกอย่างตัวไอ้ว่าชุบเนี่ยสุรุษเนี่ยว่าตาเนี่ยเสียอบูอยู่แล้วเสียแล้วเนี่ยไอ้อยู่แล้วเสียแล้วล่ะใช่ครับ อบูเวเนี่ยวาดอะไรสุดเลยคือว่าอีเวเนี่ยก็ทราบอยู่แล้วว่าอีเวเนี่ยวาดอะไรอยู่ว่าอีเวเนี่ยวาดอะไรอยู่ก็หลุดตัวลงไม่เอาเลยอบูเนี่ยวาดอะไรอยู่ว่าอบูเนี่ยไม่ต้องอีเนี่ยวาดอะไรอยู่ว่าอีเนี่ยก็ตัวตัวว่าตัวเนี่ยว่า บูดาญาณนี่ล่ะอีดาญาณนี่ล่ะรู้ชื่อบ่เอาหมดใช่ครับเออรู้สึกได้ขนาดเราคือบ่มีอาชีพได้สิเนี่ยกูก็ไม่ปุ๊บพี่ใช่มั้ยอันนี้กูรู้มาดีๆชัดๆกูอ่ะตั้งแต่ญาติเนี่ยยอมมาบ่เนาะใช่มั้ยกูก็ฟรีนัวรู้สึกอย่างนั้นลงตัวนี้อย่างเนาะใช่มั้ยเข้าไปรู้เลยฟรีนัวรู้สึกเลยว่าคุณน่ะรู้ว่าอดีตอายุอนาคตเนี่ยคือได้รู้ดาไปแล้วเนาะเข้าไป ไอ้ตัวเนี่ยสีบอมิวเตอร์เนี่ยนะไอ้ตัวนี้ถ้าตัวอะไรลงดาหมดไปเนี่ยน่าจะไอ้ถ้าตัวอะไรมันมีอยู่ได้ถ้าตัวอะไรบางเรื่องนี่แหละใช่ป่ะถ้าดีหน่อยก็ได้นะถ้าดีหน่อยก็โอเคดีเลยอยู่ได้ก็บางเรื่องนิดเดียวก็ได้เออถ้าอยู่ลงได้ก็สวยขนาดนั้นตัวเล็กขนาดนี้แหละ เอาถูกเลยแต่ว่าเนาะใช่มั้ยรู้ว่ามันเลยก็ได้ยินแต่หมดใช่มั้ยว่าถ้าปู่ว่าตัดแล้วทําอะไรเนี่ยเนี่ยญาติเนี่ยเนาะใช่มั้ยสิสิโชคโอเครู้สึกได้ขนาดว่าที่ไข่ตาบ่เนาะใช่มั้ยเดี๋ยวเจ้าเสียเสร็จแล้วตะไคกูเปี่ยวบ่เนาะเปี่ยวแล้วเตะเลยสมมุติอะไรบ่เนาะว่าไอ้หนูอยู่ลงท่าสรุปขนาดว่าตะไคกูว่าไม่เตะอยู่เลยแล้วเนาะบ่ได้ไม่เตะอ่ะเนาะใช่มั้ยบ่เนาะ ไอ้ลูกเสียเลยล่ะโซโจเบ้หรือก้องโจเบ้ไอ้เหรอโซโจเบ้เนี่ยแหละเนาะถ้าตัวมันเนี่ยเสียเสียเลยหรือชื่อมันโอ้ยอ่ะเนาะไอ้หลูเว้ยดีนานนี่แหละเว้ยชื่อมันเลยไอ้ดีดีนานนี่ซะยุคนั้นซ้าเนี่ยจ๋าเอาหมดป่ะเอาป่ะซ้าเนี่ยจ๋าเลยดีซ้าตาเนี่ยเลยหลูนี่ซ้าเนี่ยแหละซ้าหลูนี่เนี่ยเตะกันเลยเนี่ยเนี่ยหาได้ขึ้นมาบ่เนาะเอาป่ะโหดูกระโซยั่วตัวละกระโซยั่วเลยหลูนี่ตัวละแจกจ๋าแล้วเนา
ကိုတော့သူလည်းမတတ်တော့ပါလာကြီးတယ်ပဲ။အဲ့ဒီအပင်တွေကမြူထားပြီလား။ဟုတ်ကဲ့။အဲ့ဒီတတ်တော့ပါရပါတော့။တတ်နေတဲ့ဒီကစားရတော့ဟုတ်တယ်အဲ့ဒီတော့ပါရခါရ။သူဆိုရတော့ဘာမှလည်းပြီးလို့မဟုတ်ပါဘူးသူတို့က။ဘာမှပြီးလို့မဟုတ်ဘူးလို့လည်းလည်းပဲ။တကယ်ပါနေတဲ့ဆောက်ခွဲလိုက်တဲ့ခါတော့ပြီးတာပါတော့။ဟုတ်ပါပြီ။အဲ့ဒီကမသိပေမဲ့လို့လည်းပဲခါလေးဆိုစားလို့ကောင်းတယ်ဒါလူတွေတဲ့တယ်ဟောဒီလိုဖြစ်တာပါတော့ဟုတ်ပါဘူးအဲ့လူကနေပြီးတော့လူတွေလည်းကြားမှကြားတာဖြစ်အသက်ရှင်ကြတာဖြစ်ပါလေတော့ဟုတ်တယ်ဗျာအဲ့တော့ပြောလို့ဆိုရင်တော့သူတို့ဘုရားလက်ထက်ကဘုန်းကြီးတွေလို့ဆိုရတယ်ဟာအဲ့လူကသူကအမြဲတမ်းလှုပ်ရှားပြီးသွားလာနေရတဲ့ပုံရှိတယ်ဟုတ်ပါဘူးဟုတ်လို့ဆိုတော့သူကဘုန်းကြီးရဲ့လို့ဖြစ်လာပြီးရဲ့အမြဲသွားလာနေရကျမကကောက်ထိုင်ရောက်ထိုင်နေရတာမရှိဘူးကျမကားတော့မြင်နေလို့ဆိုတော့ဝေးရောရတာကိုယ်စက်ကြီးကားရင်းစက်ကြီးကားရင်းဆိုတော့ရှိခါဝေးလို့ဟုတ်လားမြင်နေတော့မှရှိရတယ်ဒါပေမဲ့ဒီလိုတော့ရှိရတယ်အချင်းတော့လည်းတပွဲကမရှိတော့ကြတော့ဟိုဘာရောကဖြစ်တယ်လို့ဆိုမသိတော့ကြတော့ဒီလာဒီလာရောရောတာမဟုတ်ဘူးသူကြီးရတော့ကြည့်ရတော့နာမသိလေးနဲ့စီလေးကလည်းတော့တော့သွားပြီးစီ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 ပါအစ်ညာစီဆိုရင်တော့ရတယ်အများကြီးတော့အများကြီးကုန်တယ်ဒီလာတော့ဒီလိုစေတနာရင်းနေလို့ရှိရရည်ကြီးတယ်ဟုတ်လားဒါပြည့်ရတယ်ဆက်ရှိတာရှိတယ်ကျွန်တော်ကလည်းဒီလိုမျိုးတစ်ဆိုင်နဲ့ရှိတာဦးအကူချောင်းတဲ့ဆိုင်ရှိတာနောက်မှဥဒ္ဒါဆိုင်ပေါ်လာဟုတ်ကဲ့ဥဒ္ဒါဆိုင်ကတစ်ဆိုင်နဲ့ရှိတယ်
ဟုတ်ပါတယ်ခင်ဗျာအစိမ့်ဆိုင်နေတဲ့ဆိုင်တော့ကြီးတယ်အဲ့ဒီပါခေါ်သားဆိုင်နေတဲ့အဲ့တော့ဥက္ကမတဆိုင်နေရှိတာအခုခေါ်သားဆိုင်နေတဲ့ဆိုင်ဆိုင်တော့ကြီးတယ်အဲ့လိုကြီးပါလာတော့ဟုတ်ပါတယ်အသားစားဆိုင်လည်းပဲခင်ဗျာဟိုကိုကြီးကတော့များတော့လာတာပေါ့ဗျာနော်ဟုတ်ပါများလာပြီမဲ့လည်းပဲအဲစားစားဆိုင်နေလူကြီးများလာနေတာသိတော့မကြိုက်ဘူးနေမှာပါအဲ့ဒီတော့ဟာစားကွာတကယ်ပုံန
ใช่ป่ะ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 ใช
ဟုတ်နေအောင်ဘုံလုံးဘုံနာပဲဗျာဟိုလေးဒီမှာလာတာဟိုလေးဘောတေမောကြီးညနေသေးလာကြတာနှစ်လုံးကြီးအဲ့အဲ့တော့ကျွမ်းတာကျွမ်းတာလဲဒီကောင်ကနတော့လာတယ်ဗျာဟုတ်ပါတယ်ဒီလိုနေတူတန်းအဲ့ဆိုတော့အဲ့ကွာကုန်ချောက်ပေါ်နေတော့လားတော့ဟုတ်ပါဘူး။အဲ့ဒီဒီဘူလာနေလဲပေါ်တာ။အဲ့ဒါကပေါ်သွားတော့ဘုံဝင်ရအဲ့လိုပြန်လဲ။ဟုတ်တယ်။ဓာတ်ပစ္စည်းတွေပေါ်ပြန်ဓာတ်ပစ္စည်းတွေလုတ်ပေါ်လဲကြီးကြီးရဲ့ကြီးကြီး။ဟုတ်တယ်တကယ်ကြတော့အဲ့လိုမျိုးတွေလို့သာဖို့ကောင်းတာပေါ့နော်။တင်ပါ။သာဖို့ကောင်းတာဖြစ်လို့လဲခုနအသားသားတွေအဲ့ခုတေဥပြာလာတယ်လို့ဆိုပါနဲ့ဟိုတော့ဟုတ်ကြောင်းအဲ့လိုလည်းပါလို့ဟုတ်တယ်ဘယ်နဲ့ကလာတော်တော်လေးကတော့ဒီနေ့ကလာဖုန်းကြည့်ဖုန်းကြီးစာတန်လေးဦးနော်စာမလျာလေးဦးနော်ဟုတ်ပြီဒီတော့လည်းနားထက်ထားတဲ့ဂိမ်းချက်မဖြစ်နိုင်ဘူးဒါလို့ဆွဲလာနိုင်တယ်ဟုတ်ပါဘူးဒီနေ့ကလာဆောင်းဆဲလို့ဆိုတာအားသာရှာရှာလို့သိနေတယ်ဟုတ်ပါဘူးဒါတို့ကစားတင်တဲ့ဂိမ်းကိုရှာပြီးလိုက်တယ်မှာဆွဲထားပြီးတော့ဒီဂိမ်းစားတော်တော်လေးဆွဲထားပြီးတော့ဟုတ်ပါဘူးဂိမ်းတော့လည်းချက်မဖြစ်နိုင်ဘူးဒီဒီကဘုံကိနေပြောကြတာဘူးလေ။အင်းဒီကဆက်နေနေတော့ဟာဂိနေဖြစ်နေမှာလေ။ဒီဖြစ်နေတာဘူးလားလေ။အဲ့ဒါပြည့်စုံနေတာပြည့်စုံ။အင်းတော့ဘုံကိနေဆိုးတော့ရတယ်နော်။ဟုတ်ကဲ့ဆိုးစားတော့ဝင်းခက်။ဆမ်တဲ့မတက်တာတော့အဲ့ဒါကဆောင်းဘူးအောင်တော့ခေါင်းလာတယ်အဲ့ဒါလေ။ဟုတ်ကဲ့တကယ်တို့တို့တော့ဆိုတော့ကိုယ်ရင်ဝိုင်းနေပြင်မဲ့တော့မှာဟုတ်ပါဘူး။ဟုတ်ကဲ့။ဒီရောပြင်မဲ့ခရရတဲ့ခါတော့တော့ကိုပဲယူတာတော့ဟုတ်ပါဘူး။အဲရောပြင်မဲ့ခရရနေပြီးတော့ကိုရွာရဲ့တော်တဲ့ပေါ်တော်တဲ့ဆိုတော့စိပ္ပိရှိတဲ့တော်တဲ့ပေါ်ကိုတော့ຢာခင်းနေတယ်ကိုတော်တဲ့ခေါ်တော့နော်။အဲຢာခင်းနေလို့ဟာလည်းလည်းမရှိပါဘူးຢာတွေပါပဲ။ကျန်ပါ။အဲຢာတွေကိုတင်းနေဝေးတဲ့ຢာကိုသွားလိုက်ပါ။ကျန်ပါ။သွားလိုက်တဲ့ခါကျအမေတော့ဒီလိုက်သွားတာပေါ့ကွာနော်အမေဒီဘူးရဲ့မြေကြီးကိုမကြည့်သေးဘူးလားဘာလို့လဲကျုပ်တို့သိရခြင်းလားဒီမျိုးကြီးကကုန်ပါဘူးကနေကြီးကိုစိုက်ပြီးတော့နေရလို့ဖြစ်တာဟုတ်ရှင်းနေတယ်နော်ကိုအဲ့ဒါနေတော့ညာရင်ဒီပါတယ်လို့ဆိုတော့နည်းနည်းလေးကိုကြီးနဲ့တော့ပါဘူးခင်ဗျာအေးတမိုင်ခွဲတော့ဝေးပါဘောကွာရှင်ပါဒီဘူးကြီးရဲ့ဒီကိုမကြည့်သေးဘူးလားဘောအာဘယ်ဒီမှာတော့ဘယ်မှမရှိဘူးတဲ့။ဒီမှာ။ဟာကဲဘယ်မှမရှိဖြစ်လာလို့လည်းမြည်ကြီးဆိုင်နေတယ်ဆိုင်ရယ်လို့။ဆိုတော့မရဘူး။ဘာမရှိဘူးပဲပြောတာပဲ။ဆိုတော့လည်းသူ့ရဲ့အဲ့လောက်ဘုံဘုဒ္ဓတာနေရတာလို့ပြောတာနော်။ဟုတ်ပါဘူး။ဘုဒ္ဓတာဆိုတာသူ့တာဆိုတာကြာဘူးတာ။ဟုတ်ပါဘူး။ဒိဋ္ဌဆိုတာလည်းမြင်ဘူးတာပေါ့နော်။ဟုတ်ပါဘူး။သူ့တာလို့ဒိဋ္ဌဆိုတာကြာဘူးတာမြင်ဘူးလား။တကယ်နည်းနည်းရှိလို့ကောင်းတာပေါ့နော်ကောင်းတာပေါ့ခုခေတ်ကကလေးတွေဟာနော်ခုခေတ်ကလေးရေဖုံးနေတယ်ပါသူကစားစရာဘုံနေမှာကစားကြမှာသူတို့ပြီးနေပြီပြီးနေပြီဟုတ်ပါဘူးသ
တို့ဒီလိုဥဒေါလာကဲဒီနေရာတွေမဟုတ်ဘူးညပြောပြအောင်ပြောပြအောင်ကြီးတယ်ဟဲ့အဲ့ဒါလေဒါနဲ့ပြောတော့ဟိုလိုလိုလိုနဲ့နင်ကတော့ဟောတာလို့ဆိုတော့ဒီလိုလေးတကယ်နဲ့ပြောတာပေါ့ဟုတ်တယ်ဒီကနေ့ပြောကြတာကဘူးဟုတ်တယ်ဒီနေ့တော့ငါတို့ဆောင်းအောင်လုပ်ဒီထဲမှာခုခုဒီလိုလိုလေးမပြောတော့ဘူးဒီကားလိုလိုနေရတယ်ဒီတော့နင်ကဘာလို့လဲဘာလို့လဲဘာလာနေဘာလာနေပေါ့လို့ဆိုတော့ဒီနေ့ဒီအယုံနဲ့စကားပြောတယ်အမှန်ကျွန်တော်မှာတော့အချင်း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 စကားပြောရင်းနဲ့ချင်းချင်းစကားစိတ်တိုက်နေတာဒီခင်းခင်းကစားနေတာအဲ့ဒါတကယ်ကောင်းနေဟာရတယ်နော်ဟုတ်တယ်အမများလို့ဆိုတဲ့အတွက်ကတော့ဒီလိုလိုဆိုရင်တော့ဒီဝိတ်တယ်ဒီလိုမျိုးလေးရှောင်းနေတယ်ဟုတ်တယ်မဟုတ်လားတတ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 အင်းအမကြီးရဲ့အလိုပါမာတော့ခလေးလေးသာရှိတာဒီမှာခလေးလေးစိတ်ဝင်တာဟုတ်ကြလားဟုတ်ပါဘူးစိတ်ဝင်တာဆိုတဲ့အခါကျတော့တကယ်ကိုပြောတာဖြစ်တော့ပါဘူးဟုတ်ပါဘူးအဲ့တော့ဟောဒီခလေးလေးကြီးလာလို့ရှိရဲ့ပြောလို့ကြီးလာတယ်မတူဘူးဖြစ်ပါဟုတ်တယ်တိုးတက်ကြမှာဟုတ်တယ်တိုးတက်ပါဟောလို့ဆိုတော့လူကဘယ်သူမှတော်လာလို့လည်းမရှိဘူးသူကမတော်လာလို့လည်းမရှိဘူးပြတော့ဟုတ်ပါတော့လေသူရဲ့လေးရင်ပေါ်မှာပြီးပြီးတာလားတော့လားပဲဟုတ်ပါဘူးမတော်ဘူးလို့ဆိုတယ်သူရဲ့လေးရင်ပေါ်မှာပြီးတော့မတော်တာပဲအဲဒီကိလို့ကတော်လားလို့မတော်လားလို့ဆိုရတော့တကယ်ကိုအုံးတော့ကအဆောက်တွေကကြီးဆိုတော့ဖြစ်ပဲနဲ့ပြက်လာခဲ့တယ်ဆိုတော့ဒါမတော်ဘူးပေါ့နော်ဟုတ်ပါဘူးဥပမာလိုပဲအဲနားထဲမှာလည်းရောဂါတစ်ခုဝင်လာလို့မလို့နားတွေထိုင်းသွားတယ်ဆိုရင်တော့လည်းဘေးရတာနေရာမကြတော့ဘူးလားအင်းပါမကြတော့ဘူးလို့ဆိုတော့ချတော့မှာပေါ့သူကလည်းစကားပြောနေတဲ့အဖြစ်သူပြောတဲ့အတိုင်းကိုကြားလို့တော့မဟုတ်တော့သူလည်းပြောနိုင်တဲ့အဖြစ်မရောက်တာပေါ့နော်ဟုတ်ပါဘူးအဲအဲ့လိုလည်းလာဖြစ်မှာတော့ဟုတ်ပါလို့ဝင်တော့လွန်တော့အတူတူပဲကအင်းပါအဲ့ဒီအတူတူမှာလူဒီဉာဏ်သာလှုပ်ရှားရမှုပေါ့ဗျာအင်းပါဉာဏ်သာလှုပ်ရှားမှုဆိုတာသိဝင်စားမှုပေါ့နော်အင်းပါသိဝင်စားမှုကတကယ်တားတာပဲနော်ဟုတ်ပါဘူးသိဝင်စားတာကချောချွတ်သိဝင်စားတယ်ဆိုတော့ဗျာအင်းပါကြေကြေကြေသေးလို့ဒါလည်းဆိုရင်တော့သူကြီးတဲ့ခါကျတော့ကြေကြေချိုးရဲပြောရတာနော်ကြေကြေချိုးရဲပြောလို့ကလူတို့ရဲ့ကြောင်းမရှိတဲ့ဟောတော်မင်းဟောစီတော့တော့မင်းစီတော့လည်းနော်အင်းပါဘယ်ဆိုဖြစ်ဆိုလို့ရှိရင်သူ့အိမ်ကလည်းသူကလည်းသားငယ်ဦးနော်အင်းပါသားငယ်ဆိုတော့သူ့အထက်ကအမန်းနဲ့ရောက်ကိုတယောက်လို့ဟုတ်လို့လားအင်းပါအဲသူ့အမေကလည်းလက်သုံးစီးပဲလို့ပြောကြတော့ဆိုတော့သားငယ်ဆိုရက်လူကြီးညာရမဆိုးဘူးရဲ့ကြာညာရမဆိုးဘူးလို့ဆိုတာမျိုးရသည်ဒုံတန်းလေးတော့ထင်လာမသိပါဘူးကြောင်းနေလိုက်တဲ့အခါမှဆေးတကယ်သူကတိတို့မိတို့ဆိုတာမျိုးလို့ကြည့်ကြည့်ပြီးရောက်တာပဲဟုတ်လားနော်ဒါမျိုးလည်းပဲသူ့ရဲ့အနေထားအရအာပြင်းနဲ့ကြောင်းလဲချင်တော့ဘူးလို့ဆိုတဲ့အခါကျတော့လည်းသူ့ကိုလည်းကြည့်ပြီးတော့ပဲဖြစ်တော့ဒါသူ့ဘဝနဲ့ကြောင်းထားပါအင်းပါအဲကြောက်တာဆိုလို့နေမျိုးလို့ခေါ်လို့ပြောရတာနေမျိုးလို့ဆိုတဲ့အတိုင်းတကယ်ကိုသူလည်းမနေတော့ဘူးတော့ဟုတ်ကဲ့ဒါဆိုတော့ဒါပါလေးလို့မေးရင်ဘယ်သူကမှသူ့ကိုကောင်းမှုပေါ့ဟဲ့ဒါလည်းမဆုံးမလို့ပေါ့နော်ဒီအဲ့လိုကောင်းမှုမဆုံးမလို့ဆိုတဲ့အကြာဘာလို့လို့ဘာလို့လို့ဘာလို့ဆိုတဲ့အမျိုးမပြနိုင်တဲ့ခါကျအဆုံးတိုင်းခင်ဗျာလို့လို့တာဟုတ်ကဲ့ဒီတင်တာကိုလုပ်ပြီးလို့ဆိုတော့ညစ်တဲ့ပြက်လက်တဲ့လူကတင်တာလုပ်ရဲ့ဟောလို့မဟုတ်တဲ့ဟာတွေလည်းဖြစ်ပါတော့နော်ဖြစ်ပါတော့ဗျာသူနောက်ဆုံးဤအဖြစ်ကလေးတစ်ခုပြောပြရတဲ့ဆင်တော့သူကောင်းတဲ့နဲ့ခမနီးတယောက်ကိုပြလိုက်ရအင်းမနဲ့ခမနာတယ်လားအင်းမနဲ့ခမနာတယ်ကြာဟောတိုင်ဟောလေအင်းမအဲ့ဒါကတော့ကလေးရှိသေးတာဆိုတော့ဖမ်းလို့မရဘူးဟုတ်လားဟုတ်ပါဘူးအဲ့လိုမရပြီမှလို့လည်းဖမ်းတယ်ပေါ့အင်းမဒီချလို့တာဟုတ်လို့ပို့မှာပေါ့အဲ့တော့ထဲလို့လည်းထဲထားပါတော့ဗျာ။အင်းပါ။မတော်ဒီကလေးထဲလို့လည်းထဲထားလို့လည်းပဲ။ဒါမလုပ်လို့ရအောင်။အင်းပါ။ရအောင်ပေါ့နော်။အင်းပါ။အဲ6တောင်ဝင်တယ်။အင်းပါဗျ။ဒါနဲ့လည်းသူ့ကိုတခါလေရွာနေပြီးတော့ကိုရောက်ဖဲကိုခေါ်သွားတယ်ပြီးတော့သူ့ကိုလုပ်တယ်။အင်းပါ။အဲ့လိုပေါ့ဗျာ။သူဖွေးပြသွားတာပေါ့နော်။အင်းပါဗျ။ဘုရားတော်ထင်တာကိုလုပ်တာအကောင်ကြီးတွေဆိုဘယ်လိုလဲဆိုကြည့်ပြီးတော့ဖြတ်ဖြတ်ပြီးခါလာနေရတဲ့ခုရတဲ့ဒီပေါ်နေတာဟိုလေတစ်ခုဖြတ်တော့ဆိုလဲသူလည်းအဲ့ဒီမိကပြန်သွားတာပဲဖြစ်ပြောတာအဲ့လိုပဲသူကအောင်ရမ်းတော့လို့လို့လို့ဘာမှသူ့ကိုမဆော့တာလို့ရှိဟုတ်ပါဘူးဟုတ်တော့
เออตรงอ่ะโยมเนี่ยตรงทุกข์ทุกข์ชะไล่เนี่ยนั่นแหละกูชะไล่ตัวโยมชะน่ะนามาเว้ยลูกชะตาออกมาดูดูว่าเส้นอ่ะโอเคไอ้ลูกโยมลูกเจตนาโตไปไกลมาครับไม่ไกลมาอุ้มมาดูดูอมีลูกเสร็จแล้วเนี่ยไอ้ลูกโยมลูกชมมาใช่มั้ยเพื่อนสิอยู่นี่สิล่ะที่ไอ้ไว้เนี่ยพอยะใช่มั้ยไอ้ไว้เนี่ยไอ้ออกชื่ออ่ะพี่ออกแล้วเนี่ยสิไปนี่เพื่อนสิอมีตัดเนี่ยไกลเนี่ยนะไอ้ ตัวนี้เรื่องนี้อะไรเรื่องนี้มีอยู่เลยอ๋อเจ้าหนูนี่เรื่องนี้มีอยู่เลยตัวนี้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 เรื่องนี้มี
ရှိဘူးလို့ဆိုဖြစ်တာပေါ့ဗျာ။ဟုတ်ပါဘူး။အဲ့လိုဆိုတဲ့အခါကျတော့လူပြည့်စုံအညီကြီးတွေကဆက်ရတယ်နားနာပါလိမ့်မယ်နော်။ဟုတ်ပါဗျာ။ဒီလိုအနေကဆက်လို့လည်းမနာဘူး။ကဲလည်းမကဲဘူးလို့ဖြစ်တာ။အဲ့ဒါကြောင့်တော့လို့ဆိုကျွန်တော်သူ့အဲလက်နေနဲ့ပို့နေတာပေါ့နော်။အဲ့မဟုတ်ပါဘူးလေပြောပြရတာ။အဲ့ဒါလို့ဟောပါတော့။မဟုတ်လို့ရှိရင်သူ့တွင်းကြီးရဲ့ဒါဘယ်လိုဖြစ်လာမှာပေါ့။အဲ့ဒီစီမံရေးနဲ့ဖြစ်လာတာပေါ့နော်။အင်းမှန်။ဟိုးရခုလို့ရှိရင်လည်းအဲ့မဲ့နောက်ဝကြလို့ရှိရင်တော့မိသားစုပြတ်သွားပါလေ။အင်းမှန်။ဘာလို့လဲတော့အခေါင်းတွေကိုအသာမင်းနဲ့တော့သူရဲ့ဒွေးခေါင်းကိုမင်းပြိတာဆိုရင်ဒီပြိမာနဲ့ဆိုရင်ဒါ၆တောင်ပေါ့ဗျာ။အင်းမှန်၆တောင်ပေါ့ဗျာ။အဲ့လိုမျိုးလို့တောင်းမှတုံတန်နာရှိဖို့မရဘူး။ဟုတ်ပါဘူး။အဲ့တကယ်ကြတော့အဲ့လိုမျိုးလို့မဟုတ်ဘဲနဲ့လူထင်တာကိုလုပ်တယ်။ဘောလည်းအများကွာမကင်ပြီးတော့ပဲကိုပြည့်ဒီပြည့်ပြညာပဲလို့ပြောတယ်။အင်းမှအဲ့တော့သူ့ကိုသူ့ဖမ်းမယ်ဆိုတာလုပ်တဲ့အခါကျတော့သူ့ကိုမဖမ်းမနဲ့ပေါ့။အဲ့ဘယ်မှာဖမ်းမယ်မဲအဲ့လိုလုပ်တာဘယ်လိုလုပ်မှာလဲဆိုတဲ့ရ။ကျွန်တော်လက်ကိုပြစ်ပါပေါ့။သူ့ရဲ့ကိုပြစ်ခိုင်းတာ။ဟုတ်ကဲ့။ဟုတ်တယ်။ဟုတ်ပြီ။အဲ့လိုပေါ့ရသူလားတော့ဒီကြားရဲ့ဟုတ်ဒီပါတယ်မရှိဘူးဟုတ်ပါလူတွေမှာနော်ဟုတ်ကဲ့အဲ့ဒီကြားရဲ့မရှိတာလူတွေရဲ့အာရကြီးရဲ့အကြောင်းပဲကနော်ပြန်ပါဗျာခုခေတ်လောက်ရောက်လာတဲ့ခါကျတော့ကျောင်းကြီးပေါ်လာကျောင်းကြီးပေါ်လာတဲ့ခါကျအဲ့ဒီကျောင်းကြီးကနေပြီးတော့သူ့ကိုတန်းနှစ်တန်းသုံးတန်းခါလေးတွေသင်ပေးနေမလားသင်ပေးနေပါဘူးအဲ့လိုသင်ပေးတဲ့ခါကျတော့နည်းနည်းသိသိလာဒီတော့အဲ့ဒီဒရန်နန်သုံးနန်းလို့လည်းပေါ်ပါတယ်ခိုးကြီးရနေပြီးတော့ရပေးစရာဒရန်သားကြီးဒေသီလူသားတွေကလည်းဆက်ဘာမှမသိရတဲ့ကိုယ်စားလည်းမဟုတ်တဲ့ဟာကြီးကိုသူတို့သားသေဘုံပေါ်မှာရေးပြီးတော့အကျက်ခိုင်းတာပဲကြာပြန်ပါဗျာရေးခိုင်းတော့ဒါလည်းသူတို့လည်းပဲဘာကောင်းလို့ကြည့်ရမှာပြန်ပါဘာကောင်းလို့ကြည့်ရမှာမဟုတ်လို့သူတို့လည်းဒါမင်းပဲတော့ကြရင်တော့ရပြီငါသူလားဗျာပြန်ကိုပြအမှဆွဲရကြည့်ရတာပေါ့နော်အင်းပါဘာလို့ဟိုရလဲမဟုတ်ဘဲနဲ့ဆက်ကြည့်ရတာကြီးกว่าသူ့တို့ဆိုလည်းတော့ပို့ပြီးနေဆက်ကြည့်ဆက်ကြည့်မှာပေါ့သိတော့လဲအာနာနေရတော့လဲဟုတ်ပြောင်းအင်းပါကြည့်ရင်တော့လည်းရတယ်အင်းပါကြည့်ရင်တော့ရပြီဘယ်လိုလဲပဲရက်ချင်ဘူးအင်းပါဟုတ်တော့မရက်ချင်ဘယ်လိုလဲမကြည့်လို့တော့ဖြစ်ဘူးအင်းပါအဲ့လိုနဲ့ဒီပြည်ညာကြီးอ่ะလေတော့သိပြင်းမှမဖြစ်ဘူးကြီးတဲ့ခါကျတော့သိတာကနော်ပါပါကြီးတဲ့ခါနေပြီးတော့အဲ့ဒါရက်နေလွတ်တဲ့ခါကျတော့မှအာဒီသားတွေဟာနားနေတယ်ဘလို့မှအရသာလည်းမရှိတဲ့ဟာကြီးကိုငါကြည့်ရတာလို့ဆိုရခါကျငါပြင်းတာပဲပေါ့ဒီလည်းပဲပြင်းတဲ့တိုင်းလည်းမကျက်ထိုက်တဲ့ဟာပဲပေါ့နော်ပါပါအဲ့မကျက်ထိုက်တဲ့ဟာဖြစ်တဲ့အတွက်လည်းကိုယ်လည်းမကျက်ချင်တာပဲလို့ဟုတ်အဲ့လိုဖြစ်လာတယ်ပေါ့ဗျာအင်းပါဒီဒီဒီဘက်ကိုရောက်တဲ့အခါကျတော့သူ့နေကြတော့အမြင်ကအရက်ချက်လာတာ။ဒါကြောင့်ပဲလို့ဆိုပြောပါဗျာ။အင်းပါ။အဲ့လိုမျိုးလူဝေဖန်ရလာတယ်ပေါ့နော်။အင်းပါ။ကျေဆွလို့ရတော့ဘယ်လူဟာတကယ်သိမဟုတ်တဲ့အဓိပ္ပာယ်ဘာမှမဟုတ်တဲ့ဟာတွေကိုလုခဲမှုမကောင်းဘူးကြနော်။အင်းပါဗျာ။ဘာမှမဟုတ်တဲ့ဟာတွေကိုတို့ကတော့ညှို့ဆိုလို့ရှိရင်တော့ဒီပြည့်ပဲတောင်းပြောရတော့နော်။အင်းပါ။ဘာမှစတိဘူး။အဲ့ဒီဟာလေဒီမှာဟုတ်နော်ဒီမှာအဲဒီခါတော့မင်္ဂလာတုတ်ကြီးကျက်မေတ္တာတုတ်ကြီးကျက်အဆရှိရယ်ဘာမှမသိဘူးဒီမှာခါတဲ့ဒီညိုလေးကျက်ကရာလေးကျက်ဘာမှမသိဘူးဒ
เออสรุปว่าบ้าบ่ตัวจริงอ๋อนะใช่มั้ยเออสรุปว่าลูกนี่อกูนี่ล่ะด่าเองลูกอกูอกูนี่เองลูกน่ะกูนี่อยู่ไว้ดูดิเจ้านี่ไว้ดีบ่ล่ะใช่มั้ยบ้าบ่ตัวรู้บ่จริงใช่มั้ยบ้าบ่ตัวรู้ล่ะถ้าอยากเข้าไปซ้ําเลยใช่มั้ยแล้วจริงอยากเข้าไปจริงมั้ยแล้วอยากเข้าไปน่าทําไมโหล่ะใช่มั้ยเจ้าอยากเข้าไปจริงมั้ยโหเออดีเลยนี่ด่าอ่ะเนี่ยเออสรุป ตรีษานี่แหละอยู่ไว้ไม่ต้องเยอะเอาอยู่เลยอ่ะเนาะตรีษานี่แล้วเป็นรู้ใจจ๋าใจจ๋าเว้ยใช่มั้ยถ้าเสียแล้วก็เนี่ยรู้ใจจ๋าเว้ยเนาะจะต้องใจจ๋าบ่เลยโอเครู้ชั่วๆพอๆรู้จะเลยรู้แล้วใจจ๋าเว้ยหมดล่ะใช่มั้ยใช่หรอครับตัวเลยตรีษานี่ก็บ้าผู้ออกอ่ะเนาะใช่มั้ยก็เลยเนาะกูอยากกินนี่บาดิใส่เลยเหรอเนาะไม่ใส่หรอกบ่ผิดรู้เลยใช่มั้ยเอ๊ะถ้าเรากูใส่ขึ้นแล้วบ่ผิด เออมาเนี่ยอ๋อดีบ่อยากได้เฉยมาดีนี่น่ะเนาะถ้าใส่ได้แล้วมันก็มาเลยเนาะรู้ดาบ่เนาะใช่มั้ยเออบ่อยากได้ไม่อยากให้คนอย่างเนี่ยแหละเสร็จแล้วดูทนดับอีกยัดดับอยู่เลยเสร็จเนาะแหละดูทนยัดดาบก็ผิดดาบ่เนาะใช่มั้ยบ่รู้กูกูใส่ให้ดีอยู่ใช่มั้ยเอาไปแต่บ่รู้กูใส่ให้ดีอยู่แล้วใส่แล้วบ่ป่าวตัวบ่ป่าวก็ใส่บ่ป่าวไปบ่รู้แหละ ไม่รู้แค่นี้ลูกไม่อยากหรอกลูกว่าทำไมใช่ไหมเอาเลยยาต้อนทำยาเช็ดท้องเอาตัวตัวแก่เช็ดเลือดออกมาเอาตัวบ้าบ้ากูได้ยี่กูดีไม่ใช่อะไรจ้ะอ๋อทุลุยอะทุลุยที่ฉันนี่เนี่ยชัวร์รู้ว่าเวลาหัวหัวเอ็งยังยี่รู้ว่ารู้ไม่ดีกับชัวร์รู้ไม่ยอมเนี่ยรู้อะไรตัวที่ไม่รู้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 ไม่รู
တို့ကနေပြီးတော့တိပြာလို့မှတ်ပြီးကြလားနောက်ဘဝတွေအတွက်ဘုရားနေပြီးတော့ဒါလို့ပါဘောနောက်ဘဝဆိုတာတိရမယ်ရလဲပါမဟုတ်တာပေါ့လားဟုတ်ပါရဲ့အဲ့ဒါနေစံနေပြီးကြလားတို့ဘုရားတော့တော်တော်ကိုကိုအဲ့နောက်ဘဝတွေဆက်လဲလို့သူမပြောဘူးဘုရားကြလားအေးမနောက်ဘဝတွေဆက်လဲပြီးမပြောတာလေလွန်လွန်လိုက်တာလို့တော့အဲ့ဒီချင်းလာပေါ်တော့မပြောဘူးလို့ဆိုရင်ဟာလောက်ချီရှားနေတာကြီးဘာလို့မပြောရတာတော့ဘောနော်အင်းမလောက်ချီရှားနေတာကြီးဘာလို့မပြောရတာလို့ဆိုရင်ဒီလိုလေးတွေးရတာပေါ့ဗျာနော်တွေးရပါပေါ့ဗျာတွေးတယ်ဘာတွေးလာရသလိုလို့ဆိုရင်ကတော့ဟဲ့တို့ခင်ဗျားပြောတာကဒီလိုတော့မရှိဘူးဟာတော့အင်းမဒီလိုပါအသားရှိတယ်တွေးရှိတယ်ရေရှိတယ်ဟုတ်လားအင်းမတခါလေအစီလေးဘာလေးလို့ရှိတာပေါ့နော်ရှိတာပေါ့ခင်ဗျာအားထားမှုဟုတ်ရောအမဘာလို့ဆက်လို့လဲဒီလူကြီးရတာဘာလို့မေးတော့လဲဒီလူကြီးရတော့လူတယောက်နဲ့တယောက်တော့ဆက်ဆက်တာပေါ့နော်အမတယောက်နဲ့တယောက်ဆက်ဆက်တယ်လို့ဖြစ်ရတွေ့ဖြစ်တာပေါ့နော်အမတကယ်လို့ကဖြစ်ရတွေ့တာလည်းဒီမှာပြောနေပြီးတော့ကိုယ်ပရိပခတ်လုပ်တယ်လို့ဆိုတော့မုန်းကြရတွေ့လို့မုန်းတာပေါ့နော်မုန်းတာပေါ့ခင်သူတတ်တာဖြစ်တတ်တာလို့မုန်းတတ်တာလို့ရှိတာပေါ့နော်အမဟုတ်တာအဲ့ဒါဆိုလို့ချင်းဒီကိုကြီးရပါဆိုင်နေပေါ့ကျမဒီလိုရအဲ့ဖြစ်တတ်တာမုန်းတတ်တာလည်းဘာမှဆိုင်မရတော့ကျမဘာလို့ဖြစ်တတ်တာမုန်းတတ်တာကသူကမတော်တဆဖြစ်နေအဲချစ်စရာဖြစ်အောင်လူတိုင်းတွေကလောက်တာခံရတယ်ဘုန်းစရာဖြစ်အောင်လောက်တာခံရတယ်အဲ့ချစ်စရာဖြစ်အောင်လောက်တာခံရတာဘုန်းစရာဖြစ်အောင်လောက်တာခံရတယ်ဟောမှာမြေကြီးသူမကြိုက်ဘူးကျမသူကမနိုင်ဘူးဘယ်လိုလဲသူမကြိုက်ဘူးကလေးကဆိုတော့မိုးပြလိုက်ပေါ့တင်ပါခင်အချစ်ရဖြောင်းလုပ်တယ်ဆိုရင်လည်းပြုတ်ပြလိုက်ပါတော့တင်ပါခင်ရီးပြလိုက်ပါအမိုးရဖြောင်းလုပ်တယ်ဆိုရင်မိုးပြလိုက်ပါတော့တင်ပါခင်ကလေးတွေအဲ့ဒါတွေလုံလာကြတုပ်ပြလာကြတာပေါ့ဗျာတင်ပါအဲ့တုပ်ပြလာကြတာကနည်းနည်းကြီးလာတဲ့အခါအဲ့ဒါကတော့မတုပ်ပြတော့ဘူးကြီးလာတဲ့အခါတစ်နှစ်တော့တစ်နှစ်တော့သုံးနှစ်တော့ဖြစ်လာတယ်ဆိုအာလို့လို့နဲ့သူများလို့လို့နဲ့လည်းအဲ့လမ်းကြီးကလည်းပြေးရအောင်ပြေးရပါဦးခင်ဗျာဒီမှာကြပြေးနေတဲ့အခါကျတော့သူ့မိဘစကားကိုနားမထောင်လို့ရှိရပဲမိဘရဲ့ညဉ့်ညံ့တာကိုတော့ခံရမှာဆိုတဲ့အကြောင်းပါဘုရားအဲ့ကြောက်ပြီးရလိုက်တော့လိုက်တာပါခင်ဗျာလိုက်တာလို့
တော့မိဘနောက်ဝယ်လိုက်နေလို့နေပါတယ်လို့ပြောပါတော့ဟုတ်ပါဘူးအဲမိဘကဒါဘယ်လိုကောင်းဘယ်လိုနဲ့လို့ဆိုနေတာဒီမိဘကတော့ဘယ်လိုဆန်နိုင်လဲဘယ်လိုဆန်နိုင်တဲ့ခါကျလိုက်တာပေါ့အဲလိုလိုသားနေတဲ့အရွယ်ကိုရောက်ပြီဆိုတော့ဗျာအင်းပါဆက်စလေးက၆ပြည့်လည်းရောက်ပြီကိုယ်ဝယ်လည်းနည်းနည်းအကြည့်သားလေးတွေအမိပြတာလည်းအဖေပြတာလည်းဒါရောက်လာရင်မသိမရှိတော့ဘောနော်အင်းပါဗျာလုတ်တတ်တာတော့မှအမိလုတ်တတ်တာလည်းအဖေလုတ်တတ်တာလည်းသိမရောက်တော့ဘောနော်အင်းပါအမိလုတ်တော့အဖေလုတ်တော့ကိုယ်မလုတ်ရသေးပြီမဲ့အဲစလေးက၆ပြည့်ဖြစ်လာရင်တော့လုတ်ရတော့ဘောလုတ်ရတော့ဘောလုတ်သွားပြီလို့ထင်တော့မင်းရဲ့ဖေနဲ့သူနဲ့တန်းတူညီဖြစ်သွားပြီပေါ့နော်တန်းတူညီဖြစ်သွားပြီလို့ဆိုရတဲ့အခါကျတော့အမေအောက်လည်းသိပ်မနေချင်တော့ဘူးပြန်ပါအဖေအောက်လည်းသိပ်မနေချင်တော့ဘူးဟုတ်ပါဘူးအမေငေါ့တာလည်းသိခံဖို့မဟုတ်တော့ဘူးအဖေရက်ကြလည်းသိခံဖို့မဟုတ်တော့ဘူးပြန်ပါဘယ်လိုဖြစ်တဲ့အခါကျအဖေလည်းသိတော့မရိုက်ဝန်တော့ဘူးဟုတ်လားဟုတ်ပါဘူးအမေလည်းသိတော့ဘောငေါ့ဝန်တော့ဘောပြန်တော့ငေါ့လည်းပြန်လည်းပြန်ပြီးတော့လည်းအဲ့ကိုဘာလို့ဒီလေးပါမျိုးနဲ့ဆိုတော့နောက်နိုင်ဟောက်နိုင်တယ်ဟောက်နိုင်တယ်ရောက်ရှိတာဟောက်ပါဘယ်လိုဆိုရဲကြလားအမေမီးရလည်းသူစိတ်မပေါတော့စိတ်မရတော့ပြန်ပါသူလွန်လာပြီပြန်ပါသူလည်းဒီလိုစိတ်ငြိမ်နေတော့ကျန်နေတယ်ဒီဘယ်အဲ့ဒီဘယ်ဘယ်လိုခေါ်ရဟာဒီတော့နော်ပြန်ပါဒီတော့ကိုဘူးပြီးတော့ဆန္ဒပြတာပြန်ပါဘူးပြီးတော့ဆန့်ကျင်ပြတာအဲ့ဆက်ကြည့်ကြရတယ်သူသားရရဲ့ညာနော်သားရလို့ပေါ့ဗျာအဲသူသားသူ့နေလဲလောမပဲညာနော်ပြန်ပါဒါလေးလည်းပဲလောမလို့သိမသိရဘူးလို့လောမပဲညာနော်ပြန်ပါဗျာသူအဲ့ဒီအပေါ်မှာသားရသားရဲ့ခံပေါ်နော်ပြန်ပါပြီးတော့လည်းပဲငါအဲ့လိုမိုးပြလိုက်တဲ့အတွက်ဒီခါကတော့ဟန်ကြပါတယ်ပေါ့နော်ပြန်ပါအဲ့မိုးရတဲ့ဟာကိုလည်းပဲမာနလေးပဲဒီကိစ္စဖြစ်တယ်ဗျာမာနသာဟုတ်ကျတော့လည်းကျတော့ဘုရားတော်ရဲ့မှာကိုသိလို့နေရတယ်ဗျ။နေပါတယ်။မာနဆိုတာတခြားကျတော့သူကျောင်းကလက်သမားလုပ်တယ်သူကျုပ်လက်သမားလုပ်တာကောင်းတယ်ဆိုရင်ဟုတ်တော့ကံနာလုပ်တာမလိုမလားကံနာ။ကျမဆောင်နေတာပေါ့။အဲလိုမျိုးလို့မဟုတ်လို့တခြားလည်းကိုလုံးဒီပန်းနေပါလေလုပ်တယ်ပေါ့နော်။ကျမကိုလုံးကိုလုံးကတကယ်ကိုဖြစ်နေဆိုရင်လည်းနာလုပ်တာဘောရနော်အင်းမအဲ့ဒါတော့သိသိသာရှိဘူးအင်းမအဲ့ဒါအဲ့ဒါကိုမလုပ်တတ်တဲ့ဆိုတာပေါ့ဗျာအင်းမဘုရားကငါမောင်းတတ်တာဘုရားကနော်ဆက်ကဲကိုငါစီးတတ်တာအင်းမဆက်ကဲပြက်ပြက်ပြီးရင်တော့ငါပြင်တတ်တာအင်းမဒါလည်းဒါလည်းလို့ပြောနေတော့လူလည်းပဲမာနာသိမာနာလို့သူပြောမှာပေါ့ဟုတ်ပါရဲ့အတိမာနာဆိုတာမာနာတော့မဟုတ်ဘူးအင်းမမာနာမဟုတ်ဘူးဘာလို့လဲပဲကိုယ်ကံရောက်တဲ့မာနမဟုတ်ဘူးပေါ့ခင်ဗျာတကယ်လို့သူလုပ်တဲ့အရာကကံရောက်တာကိုလုပ်တယ်ကံရောက်တာဆိုတာလည်းပါလေလို့မေးရဲ့လူပြောတဲ့တယောက်ကဆက်ဆံတာပေါ့နော်ခင်ဗျာလူပြောတဲ့တယောက်ဆက်ဆံတယ်ဆိုရင်သူပြောလိုက်တာပြုလိုက်တာနေလိုက်တာတခုကကို့အတွက်ပြောလိုက်ပြုလိုက်နေလိုက်ရလို့ဆိုရင်အဲ့ဒီပြောလိုက်ပြုလိုက်နေလိုက်တဲ့ဟာကကို့ချိခိုက်တယ်ပေါ့ဗျာချိခိုက်တာပေါ့ချိခိုက်တယ်ဆိုရင်ဘောမခံနိုင်ဘူးလေခင်ဗျာဘာတိုင်းတဲ့အခါကျတော့ကောင်းမျက်နှာကြီးပြက်ပြတာတို့ပြန်ပါခံပြမျောပြတာတို့ပြန်ပြီးတော့ပြုတ်ပြတာတို့ဆိုင်လည်းလုံးကြတာမလားဖြစ်ကြပါလေအဲအဲ့လိုမျိုးလိုလုံးတယ်လို့တခါအဲ့လိုမျိုးလိုဖြစ်တယ်တော့ကိုယ်ကလည်းပြုတ်ပြပြီးတော့သူလည်းခံနိုင်ဘူးလို့သူနဲ့ကိုယ်ကညှိပါတော့ပါပဲညှိပါပြီညှိတော့ပြီးတော့ကိုယ်ကသဝိနေတဲ့လားဒေသဝိနေတဲ့ပါလေကျန်တော့ညှိပါတယ်ဆိုတော့ဒါလည်းဒုက္ခတော့ဖြစ်ရတာပါမဟုတ်လားဖြစ်ပါလေအဲ့လိုဆိုင်ကလေးရောကိုရောအရည်ရောလည်းပဲသူချက်လူလည်းပဲမတော်စလမ်းသွားတာတော့သူညည်ရတယ်ရှိတယ်နော်ရှိပါရဲ့အဲ့လိုသူဟုတ်တဲ့ကိုဟုတ်နေတိုက်ပြီးတာလည်းရှိတာပေါ့နော်ရှိတာပေါ့အဲ့လိုတိုက်ရိုက်တိုက်ပြီးတယ်လို့ဆိုရတဲ့ကိုကနေလည်းသူမခံနိုင်အောင်ပြုတယ်ဆိုပြောတယ်ဆိုနေတဲ့အတွက်သူမခံနိုင်ဖြစ်တာဆိုညည်ရပဲကနော်ညည်ရပါဗျာသူကအဲ့လိုဖြစ်ပြီးဆိုကိုကလည်းမခံနိုင်ဘူးဖြစ်တာဟုတ်တာပေါ့ကိုလည်းမခံနိုင်ဖြစ်လို့ခံနိုင်ဖြစ်ဆိုအဲ့လိုညည်တာပေါ့အမေလေးကလားဒီလူရတော့ဒါမကောင်းတော့ဘူးလားတက်ခက်ကြတော့ဟုတ်တယ်အဲ့ညာလွန်လာပဲနော်ဟုတ်ပါဗျာလွန်လာတယ်အဲ့တော့လွန်လာတဲ့ခါကျတော့အခုခေတ်စစ်ဖြစ်တဲ့ဘိုင်းနေဆိုကြီးလိုက်ကိုသိသိလာပါပဲနော်သိလာပါဗျာတကယ်ကိုသူတို့မညည်တာဘူးလို့ဆွဲဟာမျိုးပေါ့ဗျာနော်ဟုတ်ပါဗျာအဲ့လိုပဲဒီစည်းတွေတို့အာရတွေတို့ဆိုရယ်မ
့တိုက်ကြတယ်လည်းမပါလို့တိုက်နေလို့ဆိုရည်ဟုတ်ပါတိုက်ကြတယ်ဆိုလည်းပဲတကယ်တော့သူ့အနေနဲ့ဒီတော့ညီညီကိုကောင်းတာပေါ့နော်တင်ပါဗျာအခုရရှာရည်ဆိုလည်းဒီတိုင်းမယ်နော်တင်ပါသူရှုံးပါပဲသူတော်ပါတင်ပါမရှုံးသေးဘူးလို့ဆိုရင်တော့ဒါပေမဲ့သူငန်းနေအောင်တိုက်နေပါလေလို့ဆိုရင်တိုက်နေမှာပဲတိုက်နေမှာပဲအဲ့တိုက်ဒီရရှာရည်ရတယ်သူလည်းလူမျိုးလိုဖြစ်လာနိုင်မယ်လို့မထင်လို့သူတို့လောက်ကတော့ဟုတ်ပါဘူးသူတို့ယူကရိန်းပြည်ရဲ့အခြေပိုင်းနေရာတွေမှာနေနေကြတာရာရှမ်းလူမျိုးတွေကိုဟုတ်ပါဘူးတကယ်တော့ယူကရိန်းကအဲဒီခေါ်တဲ့ယူကရိန်းပြည်ကနေဒီမှာအဲဒီယူကရိန်းကိုရရှားသိမ်းထားတဲ့အခါကျတော့ရရှားသားတွေကလည်းအဲဒီယူကရိန်းဘက်ကိုလွှတ်သွားနေကြတာပေါ့နော်ဒီမှာအဲဒီယူကရိန်းဘက်ကဒီဆိုင်ဒီလူကြီးတွေကလည်းပဲမိုးပြီးတော့အချိန်ပြေအောင်ချိန်ပြေတော့အဲ့တော့နေကြတာမိဘလောက်တယ်မကတော့ဝင်နေဟုတ်လားတင်ပါဗျာဘိုးမကြီးထိတော့ပါရောက်ပြီလို့ရှိရင်တော့အဲ့ဒီရတာကိုယ့်ရဖြစ်နေပါလားဟုတ်ပါဗျာဒါပေမဲ့လို့လည်းဒီနေ့ကိုလွတ်လပ်ရရသွားတယ်ဆိုတော့ချိန်ပြေနေတဲ့ခါကဟာလေလွတ်လပ်ရရသွားတဲ့ခါကျတော့အယူဝဲတာသူ့ပြည်ဆိုတာပြောလို့ဖြစ်သွားတဲ့ခါကျတော့အဲအခြားလူမျိုးတွေဟာယူကရိန်းကြီးကမပါနေတဲ့ခါကျတော့ယူကရိန်းသားဖြစ်တယ်ပေါ့နော်။အင်းပါ။အဲယူကရိန်းသားဖြစ်တဲ့ခါကျဟောပူတီတို့ဆိုတဲ့သူတွေကတော့အခြားလူကတို့လူမျိုးတွေနေနေတဲ့နေရာတို့အဲ့ဒီပေါ့လေ။အင်းပါ။ဟောဖြစ်တော့မလား။ဖြစ်တာပေါ့ဗျာ။ခုတော့ကယူကရိန်းကြီးခေါ်နေနေပေါ့နော်။ပါလေ။ကလားနေလေ။ရှင်ထိုင်နေတာကလားနေပေါ့။ဟုတ်ပါဗျာ။ဒါနေနေကနေပြီးတော့ဒီကဲဒါသူ့မိရေးတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာတော့လို့ပါလို့ခါရရဒုနိုင်ငံနဲ့အဲ့ဒါကိုတဲ့ဒီခါနဲ့ကောင်းပြန်နေပြီးတော့ရှင်းလာပြီးတဲ့ခါလာအဲ့ဒါကိုဘယ်နိုင်နေလို့ပြောတော့နေမှာမဟုတ်ဘူးတဲ့ဟုတ်တယ်ဒီလိုပြောတာပေါ့နော်ကုမကြီးဆိုတဲ့ခါကျကိုယ်လည်းပဲယူရှင်းတာပေါ့နော်ယူရှင်းတာကုမကြီးတွေပါလေသိလဲဝင်နေပါနဲ့ဒုနေနေတာလို့ဒုနေလဲဒုနေပါနော်ဟုတ်ပါတော့လည်းပဲအေးဒါဒုနေကိုငါလိုသွားနေတာဆိုတော့ဟုတ်တော့ငါတို့ကဒုနိုင်ငံကလောက်တယ်ဒါလည်းလုံးလိုက်ပါနှစ်ပတ်လုံးကနေလုံးနေပါတယ်ဘောလားလုံးနေမှာပေါ့ဒီလိုနေတာခြားတယ်အဲ့လိုပဲလုံးနေမှာပဲဘုကုဒီဝရနေတဲ့ကလားတွေနဲ့တခိုင်နေဆိုလည်းအဲ့လိုလုံးနေပါဘောလားလုံးနေမှာပေါ့ကလားတွေလည်းသူတို့ကနောက်မှလာနေတဲ့လူတွေဆိုတော့အဲ့ဒါသူတို့ကြီးကြီးကတော့လာတယ်ဆိုတော့သူတို့နိုင်ငံကလည်းလုံးနေပါမယ်သူတို့နိုင်ငံနေပါမယ်လို့တော့ပါပေါ့နော်ဒါမှမဟုတ်လည်းရခိုင်နေရလည်းဒီကလာနေတော့လာနေမှာပဲတို့နေနေပြီလို့ဆိုတော့လည်းတို့နေနေတာဟောမဟုတ်တော့ပဲဆိုတော့ဆက်တို့နေလည်းဟုတ်ပါရဲ့လို့ဆိုတော့ကျော်လို့နှစ်ဖက်လုံးကရတယ်လို့ဆိုတော့ပြောတာပါရပါတယ်ဒီကမရှိဘူးဟုတ်ပါဘူးဒီကမရှိဘူးဆိုတော့တိုက်နေကြတာပါဟုတ်ပါတယ်အဲ့ဒီဒီကျတော့လူတွေထပ်ပြေးလိုက်ကြပြေးလိုက်ကြဟုတ်တယ်ပါနော်ဟုတ်တယ်အဲ့လိုဖြစ်နေတာအားရပါဘူးအမေရီကဟုတ်တယ်ဟုတ်ပါတယ်အဲ့တော့ဒါမှလည်းလို့နေရဲ့ဒီအတိတ်တွေပေါ့နော်အင်းပါအတိတ်တွေရောအနာဂတ်တွေရောပြစ်ဆိုပါနေရောပါတခါတည်းအတိတ်ကကိုယ့်မြေဖြစ်လို့ရှင်ပဲအခုလူရဒီမျိုးတို့ကလေတွေလည်းတို့ကဝယ်ပြီးနေပြီဒွားကြီးလည်းပဲတို့ကအိမ်လေးလည်းဝယ်ပြီးနေပြီလို့ရှင်တော့တို့ဟာဖြစ်နေမော်လားအင်းပါဗျာအတိတ်ကတော့ကိုယ့်မြေလားတော့အင်းပါအတိတ်ကကိုယ့်မြေလို့တို့ဝယ်ပြီးပါလို့ရှင်တော့လည်းပဲတို့ဒီဖြစ်နေတယ်ဟုတ်ပါဘူးအဲဒါတွေအဲ့လိုလဲသိပြီးတော့ဘယ်လိုမှမပြောဘူးရတော့ပြောလို့ပေါ့ဗျာတော့တက်တဲ့အခါကျတော့ဒါတို့ဒီတို့ချင်းပြင်းလက်ထက်ကလေးပိုင်ခဲ့ဟောစားရှည်ရမပြစ်လာဘူးကနော်သူဝါကလေးကပိုင်ခဲ့တာနဲ့ဆိုရတာကြောင့်ဟုတ်ဒါကြက်လဲသွားပြန်ရောကနော်ဟုတ်တယ်ဘူးတောင်းနေပြောင်းလာရှော့ကိုမရှော့တာဟုတ်တယ်ရှော့ကိုမရှော့တာကအတိတ်မျိုးလုံးမြင်အနာဂတ်မျိုးလုံးမြင်ဟုတ်လို့ပါပါအဲဒီတိုင်းမျိုးဒီလိုနဲ့လာပြည်လည်းဖြစ်တော့တော့ဒုတိုင်းပြည်ဆိုတော့တနင်္ဂနွေဖွဲ့ပြီးတော့နေလို့လာလည်းမရှိဘူးဟုတ်လားဟုတ်ပါတယ်ဆိုတော့အဲ့လိုဒီလိုကျတော့ရာဒုဘက်ကလည်းတို့ရနေပြီးတော့အတိုက်ရှင်တိုက်နေမှာနဲ့ကျွတ်ကျော်လာမစင်းလို့လေအဲ့ဒါကိုခံကြတာမဟုတ်လားဟုတ်တယ်တကယ်တော့တယောက်နဲ့တယောက်ညီညွတ်နေအောင်ဆီလို့ရှိရင်မတိုက်ပါဘူးလေဟုတ်ပါဘူးအဲ့လိုမျိုးလည်းဖြစ်ပါမဟုတ်ပါဘူးနော်အေးမယူရက်ညီအောင်လို့မနေနိုင်လားဟုတ်ကဲ့ညီနေပါနော်ဟုတ်ပါဘူးညီရဲနဲ့နေနေတယ်ဆောက်ဟုတ်လားအဲ့တော့ညီနေဆိုတာဟာဒါကလူကြီးအတိတ်တွေကတကယ်မဟုတ်တာပဲပေါ့နော်တကယ်ပါဘူးအဲ့တကယ်မဟုတ်တာဆိုတဲ့အခါကျတော့ဘယ်အတိတ်ကြီးလည်းပဲသိတွေ့နေလို့မဟုတ်ဘူးသိနာကကြီးလည်းသိတွေ့နေလို့မဟုတ်ဘူးပေါ့လားဟုတ်ပါဘူးခုရှိနေတဲ့သူကြောင့်တော့ကဲကျုပ်လည်းကို
เออตัวเนี้ยเอาย้ายไปได้เจ้าบาไทยเนาะแหละเนาะไม่ใช่เนาะอะเดี๋ยวโหว่าแน่ๆเนี่ยแลสุบิ๊ดเอาเลยไปเดี๋ยวว่าเดี๋ยวลุกเลยย้ายมาบาเลยย้ายมาเนาะตัวเวบี้ตัวเดียวตัวหาบ่เนาะเออเนี่ยมาบ่เนาะเออแล้วเนี่ยบ่ผิดอยู่เนี่ยเนาะตัวเลยพี่ก็ผิดเนี่ยได้งานไปเนาะผิดออกบ่เนาะเออไม่ได้ว่าแกไอ้ลูกผิดตาเลยอ่ะไอ้ลูกสุรุดาเนาะไอ้ลูกอติยาน่ะโห ดีนั่นน่ะซะซะกลิ่นเนี่ยเมถาไม่รู้มันตุ้ยได้ขนาดเราชาวบ้านนี่แหละผิดดอนน่ะนี่แหละผิดเอ๊ะมานานี่แหละผิดบ่เนี่ยเนาะเออผิดจ้ะล่ะเอ๊ะหลุผิดได้ขนาดเราเป็นรู้เนี่ยเดี๋ยวเดียวเดี๋ยวเดียวเดียวโอ้คุยผิดนี่ก็ไม่รู้ดอนนี่ผิดนี่ก็ไม่รู้โหชอบผิดอ่ะบ่ล่ะผิดจ้ะบ่เพียงไอ้คุยนี่รู้ดอนนี่รู้แต่เราไม่รู้ว่าเต็ดนี่รู้บ่ผิดแน่เนาะใช่มั้ยแต่แกก็ไอ้บาคุยมาบ่คุยขาดนี่ ในโลกเราอยู่ว่าไม่ได้เอาสิเอลเวนมาดิเลยได้มั้ยเสียงเอาไม่ได้จริงตัวอยู่ได้เลยเนี่ยดีใจได้หาดูตาครับตัวเป็นเนี่ยลาตาโหอยู่ในชุดโหลมาแล้วคนน่ะเปลี่ยนไปแล้วเนาะโอเคๆตัวเราเนาะดิเลยชุดน่ะชุดน่ะไหนแน่ก่อนไหนนี่ล่ะใช่มั้ยเป็นอกอมีอยู่ได้ใจตัวอยู่เลยไอ้ใจเปลี่ยนเลยล่ะเปลี่ยนอ่ะ แม่เล่นไหนเช่นนี้ล่ะเนาะเต็มมาเลยเสียชุบได้ขนาดเราเลยอีตัวบอกว่าตัวนี้มันผิดได้ไหนเนี่ยรู้สึกแล้วตัวชุบไม่ว่ากูไก่มาว่าเลยสุดอ๋อชุบไปแล้วก็เลยไม่บอกแล้วเนาะเต็มมาเสียชุบไปมาแล้วบอกว่าไหนอยู่มาแล้วบอกว่าตัวนี้กูเนี่ยดูดูไม่เอาเนี่ยมาบอกแล้วเต็มมาเสียไอ้ตัวนี้เนี่ยอยากเอาบ่มาเลยเลยสุด เราสู้ไม่ได้ยุบไม่ได้ตบหน้าเลยเราหมดแล้วตบหน้าเลยเดี๋ยวเราไม่ต้องลูกไปซีเรียสกว่ามาเราเข้าด่าเต็มมาเออลูกไปซีเรียสมาเราเนี่ยเราไม่ต้องอุ้มชุดตาเลยถ้าไม่เราไปคงไม่รู้อ่ะเต็มมาเนี่ยไม่ต้องอะไรนะอุ้มชุดมันนี่แหละวะเนาะเข้าด่าเนาะเออถ้าบ้ามายีอยู่มันนี่แหละเข้าด่าเต็มมาเนี่ยเออไม่ต้องคือคอยซีเรียสอยู่เลยยีอยู่ ไม่รู้ว่าที่นี่อะไรอะไรที่ยืดอยู่แล้วเดี๋ยวไม่รู้แน่อ๋อใช่ไหมตามดูตามดูแล้วก็พิมพ์ไปอ่านด้วยอ๋อตัวเวชันนี่อะไรเนาะตัวคงไม่เนี่ยว่ากันเนาะไอ้คงไม่เนี่ยดูผมบอกกูจะมาหน้าเลยเต็มมาเออตัวนั้นที่ตั้งบนขาเนี่ยลูกสู้อะไรก็ขั้นอะไรก็แล้วเนาะเต็มมาลูกตัวขั้นเนี่ยขาจะรอตัวเลสายวิ่งหนีหรือกูขับบอลเนาะขับบอลกูขับเนี่ยขาจะไม่ยากอะไรเลยซะสรุปเรื่องว่าเนาะเต็มมา ไอ้รู้ไหมต้องสารบ่เนาะขันธ์5เลยเลยเนาะต้องสารในขันธ์5เนี่ยเป็นความรู้เบี้ยขันธ์เนี่ยสารอะไรไอ้มาดูดูเช่นนั้นก็ตามอยู่เนาะยัดเด็กก่อนเนาะใช่มั้ยถ้าเด็กเสียไปไล่ตาดูดูอยู่ไล่ละขันธ์5เว้ยใช่มั้ยไอ้รู้เนี่ยต้องเนี่ยสารเนาะคือเราดาลิเราไปแล้วอ่ะตนาจะว่าเนี่ยรู้ดูดูดาต้องตาบ่เนาะเอาไว้ยัดต้องตายเอา ใช่ไหมคำเนี่ยสาวสุขคำเนี่ยสาวเลยใช่ไหมพี่ไม่จำเป็นเลยใช่ไหมสุขคำสุดเลยเอาไปดูอินเดียดูออกมาดูสาวเลยใช่ไหมโอ้ยดูยังไงอะพาลับยันยินาโอ้ยอินเดียดูยังไงเออเดี๋ยวไปเรื่อยๆเปล่าเปล่าโอ้ยใช่ไหมเดี๋ยวไปดูคนอื่นดูเปล่าเปล่าโอ้ยสุดสุดต้องมาเลยใช่ไหมใช่ไหมใช่ไหมแต่ว่าที่นี่อะไรเนี่ยจะยังไงแต่ว่าที่นี่อะไรอย่างเงี้ย ไอ้เจนี่อะไรมาบอกอย่างเนาะตัวตัวไอ้เชิดอันนี้ต้องมาให้ดูแล้วแต่เราตัวบ้านเราจะรู้เลยไอ้เจนี่อะไรมาป่าบ้านเนาะป่าบ้านเนาะไอ้ไอ้ขันยาเราเนาะที่อันนี้ก็เลยยันเจน่าตัวใช่ไหมตัวที่อะไรดีดีคนนี้เนี่ยเจนบ่อยอะใช่ไหมไอ้เราไอ้เราอะไรขันเนี่ยต้องขันเนี่ยตัวข้ามสุดเลยตัวใช่ไหมเอาเลยเฮียขันเราเอาเลยเลยเอาเลยดูดูเยอะๆ เขาจะเอาเนี่ยยาวเช่นเต็มมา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 เต็ม
အဆုံးလို့ရှင်နေပေါ့နော်အင်းမအဲတော့ဘုလည်းပဲအဲသူဖဏလို့ရှင်နေပေါ့နော်အင်းမဟာဘေးထိုင်ဖို့ဘယ်လိုလုပ်နိုင်ဘူးဆိုလို့ရှင်လဲဘေးထိုင်ရဲသွားလိုက်ရောပဲဘုဖဏပေးပါလို့တောင်းလာပါဘူးအင်းဟုတ်လားဘာလို့ရှင်နေမွေးလို့ပြန်ဖြေတာတော့ပဲရှိတယ်ဟုတ်ပါဘူးအဲ့တော့သူရတာတော့
တပနာလုပ်တယ်လို့ဆိုတာတကယ်လူအစုတာတယ်လို့ထပ်တာဗျာဟုတ်မှာအဲ့ဒါလည်းခုခေတ်ဒီတော့တရားကိုမသိလို့ဖြစ်နေကြတယ်လို့ဖြစ်နေတာတော့မသိကြပါဘူးဟုတ်တယ်လူအစုကထပ်တာပြီဖြစ်လူအစုလည်းမဆိုင်ဟုတ်မှာသူဖျားနေတယ်နားနေတယ်ဆိုလဲဘာလို့ကွာနေမလုံးနဲ့ပြစ်ထားလို့ရတယ်ဟုတ်မှာလူအစုလည်းဆိုရင်တော့မရဘူးတော့ဘယ်လိုလုပ်လဲလူအစုလည်းဆိုရင်တော့တရားတော်ခါလည်းဖျားနေတယ်နားနေတယ်ကိုယ်နေပြီးတော့သိရတာလည်းသာပါလေဆိုမှအဲ့ထူရင်းလည်းမရှိဘူးပေါ့ဗျာအဲ့လိုနေလို့ရှင်တော့ဒါမျိုးသူ့ထဲမှာဝတရားမကြည့်ဘူးကြည့်ရအောင်အဲ့လိုပြောတော့ဟောတာအဲ့လိုဝတရားမကြည့်တာဆင်းရလျောက်ဆိုတော့သူ့အစုတည်းကလူကတော့သူ့တာဝန်ယူရတယ်ကျေပါဘူးအဲ့လိုပုံပဲလေလူ့အစုတည်းကမဟုတ်တဲ့သူလဲနေတယ်ဆိုတော့မအောင်လို့ပဲပြန်ရှိကျေပါဘူးဘကုစုကမဟုတ်တာမဟုတ်လားဟုတ်ပါဘူးဟောပြောတော့ကုစုကိုအဲ့ဒါလိုလေးတလုံးတည်းပြောပိဿဘုရားနော်ကိုလူပိဿမဟုတ်ကျမဟုတ်တဲ့အတွက်သူ့ကိုဘာမှကိုယ်တောင်းမရှိဘူးနော်ဘာလို့လဲပိဿချင်းချင်းဆိုရင်တော့တောင်းရှိတယ်ကျမဟုတ်ပိဿတော်ဘုရားဆိုရင်တိတ်ပြီးကြွားပြီပဲဆိုတော့ဒီသားစုပိဿဆိုတော့သိရပါတော့နော်သိရပါတော့ကိုယ်ပိဿစုရဲ့ဒီလိုတစ်ခုဖြစ်တာကိုကိုယ်ကြည့်နေလို့တော့အမလို့ထောင်ရနေလို့တော့မဖြစ်ဘူးလေဟုတ်ပါဘူးအဲ့လိုပေါ့ကျန်ရပ်ပတ်နေနေတာဆိုကိုရပ်ပတ်နေရသူတရားတော်တို့ခုဖြစ်တာဟုတ်လို့ပဲဒီနေ့တည်းကြည့်နေတယ်လို့နေလို့တော့ဖြစ်မှုတော့တော့ပြန်ပါဗျာအဲဒါဆိုပိဿဆိုလို့ရှိရင်တော့တယောက်ကိုတယောက်ကကုညီကြတာအဲ့ဒီခိုးကြည့်ဆိုတဲ့သူကခုနသဗ္ဗနာဆိုတဲ့သူကပြန်ပါတလူပိဿတဲ့ဘောမပါဘူးသူပိဿတဲ့ဘောမပါတဲ့အတွက်လူတွေကမကုညီလည်းနေကုညီလည်းသူဘယ်လိုလဲပြန်ပါသူဘာမှလုပ်မွေးခြင်းလည်းနေလုပ်မွေးခြင်းလည်းပြီးဟုတ်တော့ဘလို့ကသူကတောင်းလို့ရှိဘူးဟုတ်တော့ဘာသူတို့ပြည်သားတွေကမဟုတ်တာဘူးလေအဲ့လိုကိုသူတို့ဘုရားသူဖြစ်အဲ့လိုကိုခတ်ပါတဲ့အဲ့ဘုရားမမဟုတ်ပါဘူးတောထဲမှာကိုအဲ့လိုလူပြည်သားတွေနေပြီးတော့ထွက်လာတဲ့လူတွေအများကြီးရှိတယ်ဗျာတော့အဲ့သူတို့နေနေတဲ့နေရာကိုသူပြန်သွားပြီးဒီခါလဲလုံတော့တာမှတစ်ထောင်လောက်ရှိတာဗျာเนาะအဲညီကိုတို့တော့ရှိတာအဲ့အကုန်လုံးတင်လို့လဲ300ကျော်လောက်တပည့်ရှိတယ်နောက်ဒုတိယညီကလဲ300ကျော်လောက်ရှိတယ်အဲ့ဒါတတိယအငယ်ဆုံးညီကလဲ300ကျော်လောက်ရှိတယ်တဲ့အဲ့လိုတော့ကျော်ရတာကတ္တပညီတော်လို့ပြောတာပေါ့နော်အဲ့ကတ္တပတွေကတ္တဝဏီကိုဘောနာတင်ပါ့။ဟဲ့ကတ္တဝဏီကိုကတပည့်သောင်းလို့ရှိတယ်ဗျာ။ဒါဘလုံးပြိဿပဲဘောနာ။ဟုတ်တော့ဟဲ့အဲ့လိုဘောတာ။သူတို့ကတော့ပြေ။အဲ့လိုနေပြီးလူပြိဿကနေခတ်နေတဲ့လူတွေဆိုလဲ။သူတို့လည်းလူရနေပြီးတော့ဘာမှခရီးဆိုင်ရှာလို့တင်ပါ့။သူ့ကလည်းအဲလီလာလို့သူ့အပြုမြန်လို့လို့ခရီးဆိုင်ရဆိုင်တာပဲဘောနာ။တင်ပါ့။အဲ့ဒါသူတို့ပြိဿခဲ့တပည့်ကလားဥပဒေကဥပဒေမျိုးဖြစ်လို့ပေါ့နော်အဲ့လိုဆိုရင်တော့မျိုးရတယ်တင်ပါအဲ့လိုမဟုတ်လို့ရှင်ကတော့ဘာမှဆိုလို့ကိုမလုပ်ဘူးဟုတ်လားတင်ပါဘာလို့အဲ့လိုနေရလို့ဆိုတော့လူပိတ္တကြီးကသုတ်ပြတ်နေတဲ့အနေထားရှိတယ်လို့အာနာရှင်တွေကနေအုပ်ချုပ်နေလို့ရတော့တင်ပါဗျာအာနာရှင်ဆိုတာရှင်မင်းကနေအာနာရှင်ပဲလေတင်ပါသူကနေတိုက်လေနေညာဘာလို့ကံပတ်လို့မရဘူး။တွားနေပြီးတော့ချင်းမြင်လို့ရှိရင်ယူပြဟုတ်တော့တော့ဘယ်တော့မှကံပတ်လို့မရဘူးပေါ့နော်။ဟုတ်ပါဘူး။အဲ့လိုပဲသာမန်ဒီပြည့်လုံနေတဲ့လူပဲဖြစ်နေနေတွားနေပြီးတော့ဒီခါလေးဝင်ကြီးခတ်လိုက်တယ်။ဝင်ကြီးဖြစ်တာဟုတ်တော့တော့ဟုတ်ပါရဲ့။ဆယ်လို့ဆိုတဲ့အခါကျတွားနေမြင့်လိုက်ရင်မြင့်။တွားနေမြင့်လိုက်ရင်နေ။အဲ့ဆိုအနာရှင်ဆိုတဲ့သူကဟုတ်ဘူးပေါ့ဒါကြီးကတော့မကောင်းဘူးဆိုတော့ဒါတို့အဲ့ဒီအာနာရှင်အောက်ကမလေးရှင်လို့မလို့အဲ့ဒီအာနာရှင်နဲ့ကျင်းတဲ့နေရာအောက်ထွက်လာတော့လည်းပါသိပါသွားနေရောပါလေသိပါခင်ဗျာသွားနေတို့နည်းနည်းလေးနေရာကဘောပါအောင်တို့လည်းများများနေပါလေဟုတ်ပါသိပါအဲအခုသိတတ်တာတော့သူတယောက်ထဲထွက်တယ်ပြီးတော့ကြောက်ရတော့သိပါကြောက်နေတော့တယ်ကိုတယောက်ထဲထွက်ရတော့လည်းတော့လည်းကြောက်ရတယ်ပဲသူ့ကိုခေါ်ရတော့ရှိတော့လာတာပေါ့တော့သိပါခင်ဗျာခေါ်ရင်ကိုအားပြုပြီးရတယ်မဟုတ်ဘူးဟုတ်တာတင်ပါကိုယ်နဲ့ကိုနေရတာခင်ဗျာတော့ဟုတ်ပါဘူးအဲအဲ့လိုမျိုးလို့နေရနေထိုင်ရနေပြီးတော့သူတရားချတာလေတရားချတယ်ဆိုတာဒီရှင်မင်းနေလက်အောင်ပါနေတယ်ဆိုတာတရားမသိတော့ပဲဟုတ်ပါဘူးရှင်မင်းနေလက်အောင်ပါနေတယ်ဆိုတာတရားမသိလို့ပြောသူကရှင်မင်းနေလက်အောင်ပါနေတယ်ဆိုတာရှင်မင်းရဲ့ကြီးချုပ်ပဲတင်ပါ
ချင်းလေးကကြိုက်ရဲ့ချင်းရောက်မကြိုက်ရဲ့စိတ်ကွက်လိုက်အင်းမစိတ်ကွက်လည်းပဲကမ်းမဲ့လို့မရဘူးကျင်းရော်လည်းပဲခါကမ်းမဲ့လို့မရဘူးဟုတ်ပါတယ်မရဘူးဟုတ်တယ်တော့အဲ့လိုဖြစ်တဲ့အတွက်ခိုင်းရတော့မဟုတ်ဘူးလို့ဆိုပြီးတော့သူတော့မနေချင်ဘူးလေအင်းမပြောလို့တော့ဒီမိုကရေစီကိုလိုချင်တယ်လို့တော့လည်းအဲ့ခေတ်ကဒီမိုကရေစီဆိုလည်းမရှိသေးပါဘူးရှိသေးပါဘူးတော့အဲ့လိုဆိုတဲ့ခါကျတော့သူတို့ဘာဖြစ်တာလဲလို့ဆိုတော့လုံးရောက်တာလို့ချင်တာအင်းမဟုတ်တော့အင်းမလုံးရောက်တာလို့ချင်တာဆိုတော့ဒီလုံးရောက်တာကိုမပါတိလို့လဲဟုတ်တယ်ပါနော်အင်းမကဲသွားနေပြီးတော့သူပြည့်တဲ့လူမြောက်တာကိုသွားနေပြီးတော့အဲဘေးတက်ထေရောက်ခဲ့တာပေါ့နော်ဥပမာလိုပဲခရစ်နေပေါ့အဲယူပါရိုင်ပါရိုသိနေတယ်ဆိုတော့ဒီညီကိုမြောက်တာမသိပါဘူးအာသူလည်းအဲ့ဒီမြောက်ကိုအဲ့ဒီမြောက်ကိုဖျားလဲသွားလို့တပည့်ခံနေကြတာအလာရအလာရရဲ့ဘုရားရဲ့အော်အရရဲ့ဥဒကရာဒီကတော့သူတို့သိနေလို့ဆိုတော့သူတို့သိတဲ့ဟာကိုတပည့်တွေကဝှှချပေးတာပေါ့နော်အင်းပါတပည့်တွေဝှှချပေးတယ်လို့လည်းသူတို့ဖွဲ့စီရတယ်ဘာမှရှိရမဟုတ်လူဖွဲ့စီဝဲတော့မဟုတ်ဘူးအင်းပါခင်ဗျာအလူဖွဲ့စီဝဲမဟုတ်ပါလို့လည်းပဲသူ့ဒီမှာတော့သူ့ပြည်သားတော့ရှိတာပေါ့နော်အင်းပါအလားအလားပြည်သားရှိမယ်ဥဒကပြည်သားလည်းရှိမယ်ပေါ့နော်အင်းပါအဲ့ဖျားကိုသိတဲ့တာကိုအာလာဥဒကလည်းဝင်ဝင်ဘေးကနေလည်းဝင်မှုတယ်ဥဒကဘေးကနေလည်းသူဝင်မှုတယ်အင်းမဝင်ပြီးတော့ဒီမှာပဲဒီနေ့ကမှာပဲလုပ်နေပါတော့လို့ပြောရလဲအာတာနဲ့တော့မေယုံဒါတော့မြည်ပြီးလုပ်တယ်လို့သူချင်နေလို့ပေါ့ဗျာအင်းမသူခွဲပြီးသွားတာပဲသူကသူကလူနေတာပဲပေါ့ဗျာနော်အင်းမသူရှားနေတာရှားနေတာဘယ်မှမတွေ့ဘူးလို့ပြောကြတော့ဘလောက်များဟုတ်လည်းမဟုတ်ဘူးလည်းတော့မသိဘူးဘာမှမစားတော့ဘူးလားအင်းမဟုတ်တိတိဥလာနေရှာစားမှာပေါ့လားတော်တော်ကဲအဲဆိုတော့ဒါဟုတ်အဲ့ရွာထဲသွားကြည့်တယ်ဆိုတော့သုံးရွာခံစားမှာပေါ့နော်အင်းမရွာထဲလည်းသွားဆုံးခံတော့ဘူးတိတိဥလာလည်းမရှာတော့ဘူးအဲ့တိတိဥလာနေပြီးနေတယ်သူ့ဘီကြီးအောင်ပါနေနေတယ်ဒီဘီကြီးရဲ့ကျွေကြတဲ့ဒီလောက်ပဲလာတယ်ဆိုတော့အဲ့လိုအစားကြီးလျှော့တာပေါ့လားအင်းမဟုတ်လားအေးဒီမြည်ကြွေကြတဲ့အသီးတော်ကလည်းခေးကထပြီးတော့ကောက်တော့။ငါလည်းလမ်းမီအတွင်းထဲမှာကြွေကြတဲ့အသီးပဲ။ကားတော့ပဲပေါ့။အေးမ။ဆားထဲမှာတွေ့ရတာတော့ဘယ်လောက်လောက်ထားတာဟုတ်တယ်လည်းတော့မသိဘူးနော်။အေးမ။ဟုတ်တာလည်းဖြစ်ဖြစ်နိုင်ပါလေ။အေးမ။ဘယ်အဲ့လိုလက်နဲ့ကောက်တော့စားတော့လူဘာတဲ့တဲ့ကြွေကြတာပဲစားတော့။ဟောစားချော့နေကြတော့ပြောရစ်။အေးမခင်ဗျာ။နောက်ဆုံးကြတော့လူဘာကြွေကြတာတော့သာတော့လေဝိဇာဟထားတော့ဥဇာထဲကြွေကြတာသာတော့လေသူကတော့နတ်ပြီးတော့နောက်ဆုံးကြတော့အချင်းချင်းနေရာရဲ့မှားဖို့နေကြောင်းပြောတာတော့မှားလိုက်တာဟုတ်ပါစီအချင်းချင်းနေရာတွေမှားတော့သူဆိုလေတရားတော့မှာပဲပေါ့နော်အင်းပါဘုရားသူတင်တော့နတ်ပြန်ပြီတရားတော့ကျားလည်းဟုတ်ပြီတော့ဘူးသူကသူကြွရတာပေါ့နော်ဟုတ်ပါဘုရားအဲအဲ့လိုမျိုးရတာသဘာဝတာလေးလို့မေးရင်လူမှန်တရားရှာအင်းပါကျလို့ဖျားပေးရတာခရဲလုပ်ရပါလေဒုက္ခရံကြီးကျင့်တယ်ကွာဘာကျင့်တာတော့ဆိုရင်လူမှန်တရားအဲ့လူမှန်တရားဆိုတာလည်းမသိကြဘူးကွာတော့သိပါဘူးခင်ဗျအဲ့ရှိအဲ့ကနအလာရာဥဒကတို့ဆိုရဲသူတွေကလူမှန်တရားရှာတာပဲနော်ကျင့်ပါသူကသူတို့တွေ့ရတော့ပါပဲဟာသူတွေသုံးတော့ပဲဟာသူတို့ဟုတ်လို့ပါတော့ကျင့်ပါဟောသူတို့ကနေပြီးတော့အဲ့ဒါကြီးရက်ကြပါဘောကွာကျင့်ပါအရက်နေတဲ့အခါကျတော့သောသောဤဒီသူရက်နေတာကိုသူတို့အတိညာလောက်နဲ့မပြည့်စုံနေဘူးလို့သူတို့သိထားတဲ့အတိညာတော့မပြည့်စုံနေဘူးလို့သူတို့ကသူတို့ကိုတပည့်ခံတဲ့အခါကျတော့သူတော့အပြည့်အောင်မပြည့်စုံနေဘူးလို့ထင်တဲ့အခါကျသူတို့ကြံနေခွာတာတင်ပါသူတို့ကတော့တင်ပါဗျာသူတို့ကြံနေခွာဟိုသူတွေကတော့သူတော့ဟုတ်ပါပဲသူကလူအတိကောင်းပါလေပေါ့တင်ပါဒီလူအတိကိုဝဲတာအကြီးကြီးပေးတာကြီးလို့ရလို့ရှိရယ်ဟိုတော့နေတဲ့သူရနေနောက်ကျတဲ့ခါရွာကြီးဖြစ်လာမှာမို့လားဖြစ်လာမှာခင်ရွာကြီးကနေပြီးတော့မြို့ကြီးလည်းဖြစ်လာမှာမို့လားဖြစ်လာပါခင်ဟိုမှာအဲ့ဒါလည်းပဲခင်ဗျားတို့ကသိကြည့်သိရပါမို့လားဆိုတော့ပြောရမယ်ခုတို့ဘာပြီမားကိုပဲရှိရတာဒီဟာဟိုနေကအကြီးကြီးနေပါလေပြန်ပါဘယ်လိုလဲချားလိုက်တာရောက်ခွေလေတောင်ရတာတာမင်းရတာမင်းရတာမင်းရချားတော့ဆိုတာသူတို့ကများပေါက်သွားတာလေ။အင်းပါဗျာ။ပေါက်သွားတယ်၊ဒါမင်းကပေါက်သွားတယ်ဆိုတော့ဘာပေါက်သွားတာတုံးလို့မပြောနဲ့
ပြီးပေါက်တာတော့ဒီအပြီးတစ်ခုပေါက်တာပေါ့နော်တော့ဒီအပြီးပေါက်သွားတယ်လို့ဘာလို့ဒါညကိုပြောနေတာတော့လို့မေးတယ်လည်းကြတခြားဘုန်းကြီးတစ်ပါးကတော့လိုက်ပြီးကျင့်တာပေါ့တော့တော့လိုက်ပြီးကျင့်တဲ့အခါကျတော့အာမင်းမရသေးဘူးပေါ့ပြန်မပေါက်သေးဘူးပေါ့ဟောအဲ့လိုပြောတာပေါ့နော်ไอ้ตาเมญญาน่ะโหตาเมญญาเนี่ยอดุโหเรียกว่าบาเดือพยาธิเจริญแล้วจะทนมาเนาะไอ้พยาธิเจริญเนี่ยดูแล้วแหละด่าแล้วดูแล้วปอกตาแหละใช่ป่ะปอกเลยจนลูกเจ็ดดอกพี่พี่ส่งได้หายောက်มีอยู่เลยสุริไอ้กูผิดอ่ะวะเนาะใช่ป่ะเนี่ยสุริตีเนี่ยสรุปตัวยောက်ตายောက်เถอะหรือผินออกอ่ะวะเนาะแล้วแกผินน่ะป่ะพี่ဟုတ်တယ်ဒီဟာသာသူတို့အတိကိုလူတွေဒီကိုဖြန့်ကြည့်လူတွေလူတွေတိုင်းဒီကိုရောက်ကြလားဆိုလို့မရဘူးလေ။ကျေနော်လူတိုင်းဒီကိုမရောက်ဘူးလား။တကယ်လို့အဲလူတွေတိုင်းဒီမှာဘာရောက်နေလို့လဲ။ကျေနော်သူတို့ပေးတဲ့ဟာရောက်လို့ရှိရင်လူတွေလည်းဘာလို့လွတ်ရောက်ပါလဲ။ဒါတော့မသိဘူးလေ။ကျေနော်သူတို့အနေနဲ့လွတ်ရောက်တယ်လို့ထင်တဲ့အခါကျတော့ဒါသူတို့ဝိညာဉ်သားပေါ့နော်။အဲ့တော့ပေါက်တယ်လို့ပြောတာပေါ့နော်။ခုနကတော့ဒါမရသေးလည်းပဲ။ဒီအဲ့ဒါပေါက်နေတာပဲ။အဲ့ပေါက်နေရအိမ်မှာသွားနေရကြ။အတားရချင်းကမြုပ်ဖြစ်တာပဲ။ဒါမရတောင်းပေါ်မှာနေတာ။တော့စိတ်တော့မြင့်တယ်တော့မဟုတ်ဘူးပေါ့ဗျာ။ကျေနော်တော့ပြောအောင်ထမင်း။အဲ့ဒီတောင်းပေါ်မှာနေရင်တောက်ချီမှာကိုတိန်ကလာနေလိုက်ဒီတိန်ကလာနေလိုက်ဟုတ်ကဲ့ဒီလိုသာညမျိုးဖြစ်တာလေဒီလိုရောက်တဲ့အချိန်ကျတော့မျိုးဖြစ်နေပြီကနော်အင်းရောက်တော့ဟုတ်တယ်ဒါလည်းကာလနေပါသေးတယ်ဟုတ်လားကိုယ်တော့ပြီးနေတဲ့ပေါ်ရတယ်ဟုတ်ပါဘူးဆက်ပြီးပြီးနေတဲ့ပေါ်ရအင်းကိုယ်အဆုံးဘလို့ဖြစ်နေလို့ဒီတိုင်းဒီပါလေးသေးများစတာလေအဲလိုကိုဖြစ်နေတော့အဲလိုပြောလို့ရှင်တော့တို့တို့ဒီစောထဲမှာသူတို့ကြည့်ကြတယ်ဆိုတော့ပေါက်နေပြီဆိုတော့ဗျာသူကအလာရလည်းပေါက်နေပြီဥဒိစ္စလည်းပေါက်နေပြီဖြစ်တော့အလာရလည်းသူ့လူတွေမွေးပါပဲ။ဟုတ်ပါပါလေ။မွေးရကြသူ့ဟာတကယ်ပေါက်တာထင်ဆိုတယ်လူတွေရောက်တာပါပေါ့တော့။ဟုတ်ပါပေါ့ခင်။တကယ်ပေါက်တာမဟုတ်တဲ့အတွက်သူလည်းမရောက်တာလို့ပြောကြလို့ပါ။ဟုတ်ပါခင်။ရှေ့ကောမတွေ့လို့ဟုတ်တာ။တင်ပါ။ရှေ့ကောမတွေ့ဘူးလို့ဆိုတော့ဘယ်သူ့လိုကိုဒီမှာတရားဟောရဲဆိုရင်သူ့လူတွေလူပတရားရောက်လို့လည်းတော့တင်ပါခင်။သိမတွေ့ဘူးကနော်။မတွေ့ပါဘူး။အဲအဲ့လိုပဲပေါ့။သူ့လိုမတွေ့တာကတော့ကောင်းကဲ့ဒါလည်းဟာရလည်းရှိတာဟုတ်ရတော့အဲ့လိုဖြစ်တဲ့အတွက်အတွက်ဘုံလို့ခေါ်ရတာတော့အဲ့ပါအဲ့တကယ်တော့ယုတ်လို့ဘုရားရဲ့တိုက်ပြီးတာကပိလဝုထုဆိုကြတယ်တိုက်ပြီးတာကပိလဝုထုတော့ဝုထုဆိုတာနေပါလားအဲ့ပါကပိလဆိုတာကပိလရဲ့တည်းအဲ့ပါကပိလရဲ့တည်းညာတိသာဝိတ္တဖူကြီးလိုနေရပဲပေါ့နော်အဲ့ပါခင်ဗျာအဲ့နေရတယ်လို့ရှင်းခါကရတည်နေတာသူတို့ကြောက်ဖြစ်နေတာမဟုတ်ဘူးသူပြောတဲ့ဟာကမှန်တယ်သူပြောတဲ့အတိုင်းပြင်ငါတို့ချမ်းသာတယ်လို့ဆိုခုသူကလာနေလိုက်အင်းပါဒီသူကလာနေလိုက်အဲ့လိုနေလာရအင်းပါအဲ့ကျုပ်တို့ဘာပြည့်ရသိရတော့အဲ့လိုမဟုတ်ဘူးဒီတိုင်းပါရှေးခါရသိရအဲ့လိုကြီးရထတော်ဖြစ်ရလေအိန္ဒိယမှာပေါ့နော်အင်းပါဗျာအဲ့ရသိရအဲ့လိုကြီးဖြစ်တာဟုတ်တော့တင်ပါအဲ့လိုဆိုတော့လားနေကြတော့တချို့ဆိုလည်းလူများတွေဖြစ်နေကြဟုတ်တော့တင်ပါဗျာမိသားစုတွေလိုက်နေကြအဲ့ဒါတွေရှိတာပဲကနော်တင်ပါဗျာဒီအိန္ဒိယရဲ့ဇာတ်တွေကိုဖတ်ကြည့်ကိုအဲ့ဒါတွေကိုတွေ့ရတယ်ပေါ့နော်တင်ပါဗျာသူကတော့ဒီလိုအဲ့လိုလားနေရင်းနဲ့ပဲမိသားတယောက်ကဒီလိုလာတဲ့ခါမှာမိမိကိုကောင်းမလေးကိုတွေ့ပါတယ်ပေါ့ဗျာတင်ပါဗျာဒီရသေးရဲ့ဟုတ်တယ်တပည့်ကမ္ဘာလေးပေါ့နော်အင်းပါတွေ့သွားတယ်ဆိုရင်ပဲအဲသူကမ္ဘာလေးရဲ့ဒီကကမ္ဘာလေးကိုဆော့ရတာပေါ့ဗျာအင်းပါဗျာအဲဆော့ကြရဲရတဲ့ပြီးတော့ခါလဲဟိုကြားပဲနေခါလဲကြားပဲနေကိုယ်ကိုယ်တည်းဝပါအင်းပါအဲကြားပဲနေကိုပြင်လို့ကြတာဆိုရင်ခါလဲဟုတ်ပါအဲပြင်လို့ကြတယ်ဆော့တယ်ပေါ့ဗျာအင်းပါဗျာအဲလိုမျိုးလို့ဆော့တဲ့ခါကြပါအဲလိုဆော့နေတဲ့ဒီကမ္ဘာလေးတဲ့ခုနကဒီမြို့ကလာတဲ့ဟိုဘောပင်သားနဲ့ပေါ့ဗျာကျိုက်ပြီးလာတခါတည်းတခြားကောင်မလေးကိုလည်းပဲတွားနေပြီးတော့ကျက်အောင်ခါပြောတာပေါ့နော်ပြောတဲ့ကြတခြားကောင်မလေးကလည်းဒီကောင်မလေးကိုဒီပင်သားနဲ့ကျိုက်ခွေရအတွက်တုံးဖို့တာပေါ့နော်တုံးဖို့တော့ပြောတာတွေကလူခွဲသွားလိုက်လူပြန်ထုတ်လိုက်ပေါ့ဗျာ
အဲ့တော့တို့မြောက်ညားကြတာပေါ့ဗျာနော်ပြန်ပါဗျာဟောအဲ့လိုကြီးပေါ့ထို့သာတော့အဲ့ဒီညားတာဟာအဲ့လင်မယားလေပြန်ပါအဲ့ဒီလင်မယားကဘာလဲဆိုဘာလင်မယားလဲလို့မေးလို့ရှင်ယတိဒီယတိရဲ့လက်ထောက်ကြီးရဲ့လင်မယားလို့ပြောတာပေါ့နော်အခုလူတွေဆိုရင်တော့တတိတွေလို့လူတွေလို့ထင်တော့သူတို့ချင်းသူတို့အတိအမှတ်ပြောတာမဟုတ်လားဟုတ်ပါတယ်ရှင်အဲ့မှာတော့ယတိရဲ့နေပြီးတော့သူတို့အတိအမှတ်ပြောပေးတာဒီလိုပဲဟိုရနော်ဟုတ်တယ်ဟောရတာတို့ရနေတာအဲ့ဒီလက်ထဏီကိုယသိလက်ထဏီကိုပြောပြောရတာပေါ့နော်အမားတော့အဲသူလည်းကိုကြိုက်တယ်ကိုလည်းသူကြိုက်တယ်အဲ့ဒါယူလိုက်ကြိုက်လို့ယူလိုက်တာမှဒီယသိရဲ့စီမှာရှိနေတယ်သူပြောင်းတယ်ယူလိုက်လို့ရှိရင်အဲ့ဒါယသိလက်ထဏီခေါ်တာပေါ့နော်ပြန်ပါဗျာအဲ့ဒီယသိလက်ထဏီကိုကြိုက်တော့ဒီမှာဟောကလေးတွေလည်းရမယ်ပြန်ပါအဲ့ကလေးတွေအရမ်းဒီအသေးကိုကိုးပွက်မယ်။ကျန်ပါ။ဟုတ်တယ်ပါနော်။ကျန်ပါ။အဲ့ဒီအသေးကြီးကသဘောတရားလည်းဒီသူကြီးချမ်းမြေ့ဖို့အတွက်ဖြစ်စေလိမ့်မယ်။ဟုတ်တယ်ပါ။ဟုတ်တယ်ပြောဖို့ဆိုဖို့ပြောဖို့ဆိုဖို့ဒီလိုထိုင်ဖို့ပြောဖို့ခံဖို့နေပေါ့ဗျာ။ကျန်ပါရှင်။ဒါအဲ့လိုဆိုတဲ့အခါကျတော့ဒီခုနသိက္ခာထာတို့ရဲ့နေရာကြီးကကမိလယသိကြီးနေတာ။ကမိလယသိကြီးနေတာကမိလယသိကြီးရဲ့ဒသနာကရဲနေပရမထသနာပြန်ပါပရမထသနာလေဆိုအဲ့ဒါသနာလေအတော်ကြီးနေတာပေါ့ဗျာပြန်ပါဗျာအဲလူတွေအုပ်ချုပ်ရေးပါတယ်ဆိုလည်းတင်တာတော်တော်ဗုဒ္ဓကြီးနေတာဆိုလည်းကြာသူအဲ့မှာအမိသားစုတစ်စုလာနေလိုက်သူကလာနေလိုက်နဲ့နောက်ရွာဖြစ်နောက်ကျတော့မြို့ဖြစ်နောက်ကျတော့တိုင်းပြည်ဖြစ်ပြန်ပါတိုင်းပြည်တော့ဒီလာဝုဒ္ဓတိုင်းပြည်ဖြစ်တယ်အဲ့ဒီအသေးကြီးသေးပြည့်နောက်လည်းပဲအဲ့ဒီအသေးကြီးရဲ့ကြံနေတဲ့သူကနေပြီးတော့ကာလဝန္ဒအဲ့ဒီနေရာရဲ့အကြီးကဲတင်ပါသဘောတရားအကြီးကဲတော့အဲ့ဒီလူတွေကလည်းတော်များလာပြီဆိုတော့အုတ်ချော့ပါမို့လားတင်ပါဗျာအဲ့ဒီအုတ်ချော့တဲ့သူကလည်းပဲဒါအဲ့ဒီသူရဲ့အကြီးကဲပေါ့ဗျာဒီလူကတည်ပါဆိုတယ်နောက်လူတွေပေါ့နော်တင်ပါအဲ့လူနဲ့ဒီလိုဒီရုပ်ဖျားရဲ့အဖေကဘာလို့ကဒီလိုဟာသူကလည်းဖြစ်ပေါ့နော်ဟာသူကဘယ်ရင်ဖြစ်ပေါ့ဗျာနော်အခုနဒီလူလာတော့ပါလို့ဆိုတော့အဲ့ဒီကအအဲ့ဒီကမိလာရဲ့ဒီရဲ့နေရာမှာရနေရဲ့ရည်ရည်ပေါ်ပြန်တော့တင်ပါဗျာအဲ့လိုဖြစ်နေကြတာဆိုတာတော့လေအဲ့ဘာလို့တော့ဆိုတော့သူ့အစုတည်ဆောက်တာလေဟုတ်ပါဘူးသူ့အစုတည်ဆောက်တယ်ဆိုတာသူ့ဟာသူ့သဘောတရားမှန်နေတာတင်ပါသူ့သဘောတရားနဲ့မြတ်တဲ့ဟာမရှိဘူးတင်ပါအဲ့လူရအောင်ချုပ်တာကလက်ချပုံချတတ်ကြဖြတ်ကြဟုတ်ပါတော့ပြန်ပါဗျာအဲအဲ့လိုမျိုးလို့လောက်တာလို့ဆိုတဲ့အခါကျတော့အဲ့ဒီစနစ်မျိုးနဲ့တော့သူ့ကိုနေကြောက်အောင်ဆိုပြီးတော့တောထွက်ကြတာလေဟုတ်ပါဘူးတောထွက်ကြရဲကနေပြီးတော့တောထွက်လို့ရတဲ့လူရဲ့စနစ်ကအဲသူကတော့ခုနလိုအဲတတ်တာဖြတ်တာတွေကိုအဲရိုက်တာဗုဒ္ဓတွေကိုမဟုတ်ဘူးဗျာနော်ပြန်ပါဗျာဟောအဲ့ခါကျတော့အဲ့ဒါကိုကုန်ချဲ့ပြီးတော့လာနေကြရဲနေကြရဲကနေပြီးတော့တိုင်းပြည်ဖြစ်သွားတယ်ပြန်ပါဟုတ်တော့ပြန်ပါတကယ်တော့လူစနစ်ကိုလူတွေရှာကြတာရဲ့အနေထားလေးကိုသူတို့မြင်တာအောင်ပြောတယ်လို့ပြောကြပါဆိုတော့ပြန်ပါခင်ရှာတာပဲကိုလူကရှာဒီလူကရှာပေါ့ဗျာတော့ပြန်ပါခင်ရှာလို့လို့သူရှာလို့ရတဲ့ဟာကမန်းကုန်မှန်တယ်လို့ကိုကသိတယ်လို့ပြောတော့တကယ်သိတာမဟုတ်ဘဲနဲ့ကိုအနေနဲ့မှန်တယ်လို့ဖြေအောင်ရတွေ့ပြီဆိုရင်မှန်တယ်လို့လုံးဝမှန်လားဟုတ်ပါဘူးအဲ့ဒီလူမျိုးကတ်နေပြီဆိုရင်ဟောအဲ့ဒီတိုင်းဖြစ်သွားပါအဲ့ဒီလူမျိုးဖြစ်သွားမှာတော့ပြန်ပါခင်ခုနကကျုပ်တို့တာမင်ရတော့ပါလို့ဆိုအဲ့လူဖြစ်သွားတာပဲနော်ဟုတ်ပါအဲ့ဒီတာမင်ရကလူလေးတယောက်အဲ့ဒီထောင်ထဲရောက်တဲ့အခါတွေ့ရပါတော့ပြန်ပါထောင်ထဲတွေ့တဲ့အခါသူလည်းလေသူကဖျားပဲလေသာမညဖျားပဲလေအဲ့ဒီလူကပြောတာပေါ့နော်ဟုတ်ကဲ့သာမညဖျားပဲလို့ဆိုတဲ့အခါကျတော့ဘယ်လိုကဘာတွေပဲလေဘယ်လိုကဘာတွေဖျားတွေကကလားဖျားပါလေသူပြောတာနော်ဟုတ်ကဲ့ဟုတ်ကဲ့အဲသူတို့ဖျားတွေရတော့တဲ့အဲ့လိုမဟုတ်ပါဘူးတဲ့ဘာမှဖျားသူတို့သူမျိုးဖျားပဲပေါ့ဗျာတင်ပါအဲ့လိုကိုပြောတာကတော့တင်ပါဒါတယောက်ချင်းလေးမတော်ဆက်တွေ့ရလေဒါပြောတာပေါ့ဗျာတကယ်တော့အဲ့လိုနဲ့လူရအစုတွေဖြစ်ဖြစ်လာတာလို့ပြောကြလို့ပေါ့ဗျာကိုကြီးကြတော့အဲ့ဒါကဘုံမဟုတ်တော့ပဲနဲ့ဘင်းစနစ်တွေပဲဖြစ်နေပြီပေါ့နော်ဟုတ်ပါဘူးဒါတည်းရတော့အပြင်မဲ့ရောက်ပါတယ်ဟုတ်ပါဘူးပြည့်ရောက်တာဆိုသီးသန့်ခါတဲ့လူတွေလူအစုတွေကနေပြီးတော့အဲ့ဘာသာရေးကိုကိုးကွယ်တာမျိုးတွေတော့ဖြစ်ပါလို့ပေါ့နော်တကယ်တော့အဲ့ဘာသာရေးဆိုတာပါလဲဆိုရင်လူအစုရဲ့ခေါင်းဆောင်တင်ပါ
လူစုရဲ့ဒါသနာပေါ်ရနော်ဟုတ်တာပေါ့ဗျလူစုရဲ့ဒါသနာဆိုတာခုကြတော့လေလူတွေကနေပြီးတော့အဲ့ဒီဘာသာရေးကသူတို့ရဲ့ဒါသနာလို့ဆောင်းနိုင်ယူတော့ဒီမှာခုကတော့သိပ္ပံပညာတွေကလည်းစိတ်ကြည်ထွန်းလာနေပြီလို့ဆိုရတာကြတော့လူစုရဲ့ဒါသနာလို့ဟဲ့ရောဒီမှာသူတို့ဒါသနာနဲ့လူစုဘူးဘာလို့မရဘူးဒီမှာဟုတ်တော့ရည်ရည်လို့မရဘူးကိုကြီးရတော့ခါရစက်ဒီဘွာလေးတို့ပေါ်ရတော့ဒီမှာအဲဒီအစ်ဒီလို့ဆိုတာလေးနဲ့တခါအတိလေးနဲ့ဟိုလူလုံးကြပါမို့လားဒီမှာဟင်အဲ့ဒါတော့ဒီလိုလုံးတိုင်းစားတော့ခွေရမယ်ရှိပေမဲ့ဘာလို့ရပါလဲလို့ဆိုရင်ညာရေးစနစ်တွေဖြစ်တဲ့ရှင်ပြင်းစနစ်လားအနာရှင်စနစ်လားဟုတ်တော့တော့ဒီမိုကရက်တစ်စနစ်လားဒီမှာအဲ့လိုစနစ်နဲ့ပဲအုပ်ချုပ်နေကြပြီမို့လားဟုတ်ပါတယ်ဟင်အဲ့ဒါပဲအာလူစနစ်လောက်တာပေါ့နော်ဒီမှာကိုယ်ပါလာရေးတဲ့လူစနစ်နဲ့လည်းကွဲလို့ပဲဖြစ်လာပြီပေါ့နော်ကွဲလို့ဖြစ်လာပြီဆိုတော့ပါလာရေးလို့ဆိုလို့ရှိရင်လည်းသူတို့ပါလာရေးပဲဘယ်ပါလာရေးနဲ့ဒူလားမဒူလားအဲ့လောက်ပဲအောင်ပဲပါပဲလေတကယ်လူစနစ်ကိုလုပ်နေတယ်လို့ဆိုတော့မသိဘူးတော့ဒီမှာသူတို့ကတော့အဲ့ဒါအပြီးလာတယ်ဗျဒီမှာဗျာဒီဖြတ်တရားကိုလုံးလုံးသိရအနေနဲ့ပြောသိသွားတာဗျာနော်ဟုတ်ပါဗျာဟာဒါလူစနစ်ဟာလို့လူစနစ်လူခုတော်တာလို့ဟုတ်ပါမရှိနေဘူးလေဒီမှာဒီစနစ်ကကွဲနေတယ်ဒီရင်းကတော့လက်ထက်တော့ရှင်မြင့်ခေလည်းရောက်ပါပြီဆိုတဲ့ကကြသူ့ဒါဘာသာရေးကွဲသွားတာဟုတ်ပါဟုတ်တော့အဲ့တော့ကွဲသွားပြီဆိုတဲ့ကဘာသာရေးကိုဘာသာရေးကိုပြီးတတ်တာဒီမှာသူတို့အုပ်ချုပ်ရတာအုပ်ချုပ်ရင်ဟုတ်တော့ပါနော်ဒီဘာသာရေးနဲ့အုပ်ချုပ်တာလည်းမဟုတ်ဘူးလေတကယ်တမ်းဆိုရင်တော့ဘုရားရဲ့အတိအနေထားရဆိုလို့ရှိရင်တော့လူပြောင်းတဲ့တယောက်ဟာတယောက်ကိုတယောက်မျက်နှာယူတာမလုပ်ကြနဲ့တယောက်တဲ့တယောက်ဖူတာနောက်တာတွေမလုပ်ကြနဲ့တယောက်တဲ့တယောက်သတ်တာထက်တာရိုက်တာပို့တာတွေမလုပ်ကြနဲ့အတိအအချက်ကလေးဒီ၃ချက်လောက်ကိုခါတယ်အများကြီးတော့စနစ်တွေလုံးဝမပေါ်နော်တယ်စနစ်တွေလုံးလိုက်တဲ့အခါကျတော့အဲ့ဒီစနစ်တွေလည်းအုပ်ချုပ်တာဖြစ်မှာဒါဘုရားရဲ့အုပ်ချုပ်ရေးဖြစ်မှာမဟုတ်လားဟုတ်ပါရဲ့ရှင်အဲ့တော့ဘုရားရဲ့အုပ်ချုပ်ရေးမဖြစ်ဘဲနဲ့ဘုရားရဲ့ဓမ္မတွေကကိုလိုက်ကြတယ်လို့ဆိုရဲဆိုရင်ဘုရားရဲ့လမ်းညွှန်ချက်ကိုရပါလားဒါသောတပန်အရိယာဖြစ်တယ်ဆိုတော့ဒါဆိုရင်လည်းဘုရားရဲ့ဆရာနားလည်ပါလိမ့်သတ္တဝါကအရိယာဖြစ်ပြီလို့ဆိုရင်တော့ဘုရားပဲခိုင်းတဲ့ဟာပဲနိုင်ပါလိမ့်ဒီမှာနာဂာရိယာဖြစ်လာတဲ့ဆိုရင်လည်းဘုရားပဲခိုင်းတဲ့ဟာပဲနိုင်တဲ့ဖြစ်သွားပြီအရဟအရိယာဖြစ်တဲ့သူဆိုလို့ရှိရင်လည်းအဲဘုရားရဲ့ဒါပြရမယ့်ဟာတော့ပဲနိုင်ပါဘူးအရိယာရှိရပေါ်ရနော်ဟုတ်ပါဘူးဒါဘုရင်ဘောမေဖို့အရိယာဆိုတော့မေရိယာလည်း၄ယောက်ပေါ့နော်ဒီမှာအဲမေရိယာ၄ယောက်ပြီးသွားရင်တော့ဘုရင်ရာ၄ယောက်ဒီပေါ်နော်ဒီမှာအဲ့ဒီရောက်တဲ့သူဖြစ်တာဗုဒ္ဓပိဋကလို့ဗုဒ္ဓပြောပြောလားတင်ပါဗျာခွန်ကြီးဆိုရင်လည်းဗုဒ္ဓပဲပိဋကပဲခွန်ကြီးမဆိုရင်လည်းပိဋကပဲတခါဆိုရင်လည်းဗုဒ္ဓပိဋကပဲဟုတ်လားနော်တင်ပါမအဲတက္ကမဖြစ်ရင်လည်းဗုဒ္ဓပိဋကပဲဗုဒ္ဓဆိုရင်ကျုပ်တို့ဘုရားကိုဗုဒ္ဓပြောတာမဟုတ်ဘူးတင်ပါကျုပ်တို့ဘုရားတိထားတဲ့အတိကိုဗုဒ္ဓလို့ပြောတာတင်ပါဗျာအဲကျုပ်တို့ဘုရားတိထားတဲ့အတိဒီလူလေးတွေကကိစ္စလို့ဆိုရင်တော့ဒါလည်းသူတို့လည်းပဲဗုဒ္ဓပိဋကတွေပဲလို့ပြောတာဟုတ်ပါဗျာကျိုးတို့ဘုရားဗျာရဲ့ဒီခါလေးတပည့်တွေလို့ဆိုပြောဘုရားဗျာကြီးကအဲကျိုးတို့အမေတို့ခေတို့လို့မဟုတ်ဘူးအင်းမဟုတ်တော့ပါနော်အင်းမအဲကျိုးတို့အမေတို့ခေတို့ကျိုးတို့ဝင်ပါခဲ့တယ်ဘုရားဗျာကိုခေါ်ခဲ့တာမဟုတ်ဘူးဟုတ်တော့ပါနော်အင်းမအဲသူကနေပြီးတော့ပြီးပေးခဲ့တဲ့ဟာကိုပြီးပေးခဲ့တာကျိုးတို့ဒီရောက်တာပဲအင်းမဟုတ်တော့ပါနော်အင်းမပြီးပေးတဲ့သူပြီးရတဲ့ဗျာကိုလည်းသူကသူလည်းသူအဲ့လိုမျိုးလိုပြီးရတယ်သူ့ကိုဘုရားလို့ပြောတာဒီမှာဟုတ်တာအရိယတစ္ဆာကိုသိရအောင်ဒီအရိယတစ္ဆာအတိကိုသိရတဲ့သူတွေကိုလည်းပဲအဲဘုရားပိဋကလို့ပြောတာပဲမဟုတ်လားဒီမှာခင်ဗျာဘုရားပိဋကလို့ပြောတာတကယ်ကြတော့နိုင်ငံလုံးဖို့ရနော်ဒီမှာလုံးဖို့ရဖို့ပဲကဲအဲ့လိုပြောပါအမညာလို့လုံးဖို့ရဖို့ဟုတ်တယ်နိုင်ငံလုံးဖို့ရဆိုတာတပိလာဘုရားကတကယ်ပန်နေလို့ဆိုတာသိရတာမှာဒီမှာအကုန်လုံးသိသွားပြီလို့ဆိုလို့ရှိရင်တော့ဘယ်တော့ဒီချမ်းလိုက်လေးပဲနော်ဟုတ်ဟုတ်တော့အခုတော့ရောက်ပြီလေးဆက်တော့ဘယ်တော့ကျောင်းကြီးမလေးလေးအင်းလေးတွေရောက်ပြီလေးဆက်တော့အဲ့ဒါဘုရားပိဋကအပြင်လေးတော့ဘုရားပိဋကတော့အဝယ်မကြည့်ပါဘူးခင်ဗျာဟုတ်တော့ဒီမှာဆိုလိုတာတော့ဒီကဲအဲ့ဒီလိုရောက်ကြပါဗျာနော်ဟုတ်ကဲ့ပါခင်ဗျာဆိုလိုတာတော့ဒီဟာတို့ဟာတာမန်ဒီတိုင်းနိုင်ပဲဘုရားပြောတဲ့ဟာလေးကိုပြောတဲ့ဟာလေးတိုင်းပဲတို့နေလိုက်နေတယ်လို့ဆိုတော့
ပထမတိကလာတော့ဒါပဲလေတင်ပါဗျာအဲ့ဒါပဲလိုက်နေတာပါဗောအဲ့ဒီညနေပြီးတော့ရှင်းလာပြီဆိုတော့ဘုရားရဲ့တိချက်နဲ့ဘုရားတိချက်မဟုတ်တဲ့ဟာနဲ့အခုကိုယ်ဒီမှာရှိလာပြီခဲ့အဘုရားမဟုတ်ဘုရားရဲ့ဘိက္ခာမဟုတ်တာတော့ကိုလည်းပဲကွာနေပြီးတော့အင်းလိုက်ပြီးနေလို့တော့ခဲ့စိတ်ပြင်းရပါလေပေါ့နော်ပြန်ပါဘုရားအဲဒါလည်းလို့လည်းပဲကိုကဟိုအုတ်ချုပ်ရေးပြင်းတာပဲရှိရပါလားရှိရပါဘုရားဒီတိုင်းကြီးရဲ့ဘိက္ခာပေါ့ဗျာပြန်ပါဒီတိုင်းကြီးဆိုဒီတိုင်းကြီးကအနာရှာအုတ်ချုပ်တော့ဟုတ်လားဟုတ်ပါဘုရားအနာရှာအုတ်ချုပ်တာဆိုအနာရှာဒီအောင်ကြိုက်ဘူးတယ်လေသာသူကြည့်လို့မရဘူးဟုတ်တော့နော်ပြန်ပါဗျာအဲထေရဝါဒတွေကတော့သူတို့စီးလို့မရတယ်ထေရဝါဒကတော့သူတို့အောက်ကိုထားလို့လည်းရတယ်လေပြန်ပါသူတို့အောက်ကိုထားလို့ရတယ်ဆိုတာထေရဝါဒဘုန်းကြီးအခွဲသံဃာမဟာဒါယကကြီးဆိုရှိတယ်အဲ့ဒီသံဃာမဟာဒါယကကြီးကိုဉာဏ်ကြိုင်မှုတွေကနေပြီးတော့ထိတ်တာဆိုတာပြန်ပါဉာဏ်ကြိုင်မှုတွေလည်းမှာတဲ့ဉာဏ်ကြိုင်မှုကျုပ်ဆိုလို့ရှိရင်ဥအမောင်းပါနော်ဟုတ်ပါဗျာဥအမောင်းဆိုလို့ရှိရင်ဘုန်းကြီးတွေကိုရှင်းခိုးပြီးတော့ယုံကြည်နေတယ်လို့ရှိမှာတော့နောက်နေတာဆိုရဲသွားလဲ။ဟုတ်ပါခင်ဗျ။အဲ့ဒီဘုန်းကြီးတွေကဟော။ဘယ်လိုလုပ်နိုင်ဦးလဲဒီဘုန်းကြီးတွေကနော်။ပြန်ပါခင်ဗျ။အဲ့ဆိုလာတော့လေ။သူကဒီဘုန်းကြီးတွေကိုခါရဲသူတို့တစ်ခုချုပ်ပြတာသူချုပ်တယ်။ပြန်ပါခင်ဗျ။သူကသူ့ရရဲ့ကိုသားဟုတ်ပါခင်ဗျ။ဟုတ်ပါခင်ဗျ။တကယ်တော့အဲ့ဒီလူတွေကိုသူ့ရနေအပေးဘုန်းကြီးတွေကိုသူ့ရနေအပေးထားလို့ဖြစ်ပဲ။အဲ့တော့ဒုရနေပြီးတော့ခန္ဓာငြိမ်ချက်လဲဟောသွားနေရအောင်အာနာကိုရနေရတာတော့ပြန်ပါဗျာရနေရတာဆိုတဲ့အခါကျိုးစင်တော့ဆယ်သူတို့ကဘယ်လိုဖြစ်ဘူးတော့တော့ပြန်ပါဒီလူမှုရဲ့ဒီမိသားကြီးကမိသားမရှိဘူးမိသားနဲ့ပါဝင်နေရတာပဲပေါ့ဟောဝင်နေရတာမိသားနဲ့ဝင်နေရတာဖြစ်နေတဲ့အခါကျတော့ဒါမျိုးကပြောပါမဟုတ်ဘူးပြန်ပါတကယ်တမ်းကတော့ကိုယ့်ကိုယ်ကိုအဆုံးတိုင်သွားရပါမယ်။ပြန်ပါ။အဆုံးတိုင်သွားရပါမယ်လို့ဆိုတာဥပမာလို့အဲကျုပ်လို့ပါနော်။ပြန်ပါခင်ဗျ။အဲကျုပ်လို့ဆိုတော့ကျုပ်ကပါလို့လို့လည်းလို့ရှိရင်ကျုပ်ကတော့ဟာလို့တကယ်တမ်းတော့ကျုပ်ပါလို့လို့ပြောလို့ဟုတ်ပါလား။ပြန်ပါကိုကတော့မပြောဘူးလို့ဟုတ်ပါဘူး။ပြန်လို့ရဘူးလို့ကတော့ပြန်ပါကိုအသိရတကယ်ကိုလူမှုတစ်ခုလုံးကိုပေါက်သွားတယ်မို့လား။ပြန်ပါခင်ဗျ။ပေါက်သွားပြီလို့ဆိုရင်ဒါဘာလို့မပါဘူးလို့ဘာပေါ့လို့လဲလို့ပြောလို့ရှိရင်မတို့ကံနေရဲ့မတို့ကံနေပြုလို့ရပါတော့ပြန်ပါကိုပြုလို့နေလဲကမဟုတ်ပါဘူးဟုတ်လားပြန်ပါခင်ဗျအဲကိုပြောဆိုတာတော့ပြုလို့တာတော့အဲမျက်နှာနေထားရေလုတ်ပြထားတာလို့ခေါ်ရအခုဒီမှာကံနေရအရှိရပါတော့ရှိရပါအဲ့ဒါတွေကတကယ်တော့ကိုလုံးတာမဟုတ်ဘူးပြန်ပါကိုလုံးတာမဟုတ်ပဲနဲ့ကိုမင်းကြီးမသိရောကလုံးခဲ့တာပြန်ပါခင်ဗျမတိရောလောက်ခဲ့တာအဲ့ဒီမတိရောလောက်ခဲ့တဲ့အတွက်တိရတဲ့အရွယ်ရောက်လို့ဆက်ချင်းနဲ့20စိတ်30ရောက်လာပဲမတိရတယ်ရှိရပါတော့လားရှိပါရဲ့ခင်ဗျာဒါကြတော့အဲ့ဒီမတိရောကလောက်တာလေသုံးတာစိတ်ရလဲလောက်တာပဲ30ရလဲလောက်တာပဲ50ရလဲလောက်တာပဲမဟုတ်လားဟုတ်ပါရဲ့ခင်ဗျာဒါပြောနေတော့ဒါမတိရဖြစ်တာပဲမတိရနေစားရတာဆိုမတိရဖြစ်တာတော့အဲ့ဒီမတိရလောက်တာကြီးဟာတကယ်ကြတော့အခုလုံးမဟုတ်တဲ့လုံပဲပေါ့နော်ဟုတ်ပါရဲ့ခင်ကိုလုံးမဟုတ်တဲ့လုံဖြစ်ပြီပဲလို့လည်းပဲသူတို့ကအဲ့ဒါကြီးကသူတို့ကလည်းတိပိုးနေတာပဲတော့ဟုတ်ပါရဲ့အဲ့တော့အဲ့ဒါကြီးကိုပြန်တော့ပြောင်းဖြောင်းပြအောင်ပေါ့ဘာလို့လဲဒီမသိတာကိုလုံလို့ရှိရင်ကိုမဟုတ်တာမသိတာလုံတဲ့တော့တာကိုမဟုတ်တာဖြစ်မှာပေါ့နော်ဖြစ်တယ်ပေါ့ခင်ဥပမာလို့ပဲဖော်ချာလေးကိုသိနေလိုက်တယ်ဒီမှာဒီမဲ့လိုက်တယ်ဆိုဘာတည်းဖြစ်ခဲ့လဲ။ဟုတ်တယ်ဆိုင်တာပဲဟုတ်တယ်ပါ။ပြန်ပါ။ဟောလို့သူ့ဘက်ကလည်းဒီမဲ့ဆိုင်တာရဲ့လူကမဟုတ်တာပါ။ဟုတ်ပါဘူး။သူကြောင်းနေတယ်။ဟုတ်တယ်ပါနော်။ပြန်ပါ။အဲဘာဖြစ်လို့ရှိရဲ။အဲဆင်းရအောင်လို့ရှိရင်သူကပြန်ရှင်တော့ပါ။ပြန်ပါ။ပြန်ရှင်လောက်တဲ့အခါကျတော့လည်းခွင့်စာပြန်ပါ။ပြန်ပါ။ခွင့်စာကိုရပြီဆိုရင်ပြန်အထုတ်မယ်။ပြန်ပါဟုတ်ပါတော့ဟုတ်တော့အဲ့လိုဆိုတော့လေတကယ်လို့ဘုရားလည်းထိတ်တန်းနေသူရပါမယ်ပြီးအောင်လုပ်တာပဲပြန်ပါပြီးရတဲ့20ထိတ်တန်းလေးရတော့ဘုရားပြီးရတယ်မတော်ဘူးနဲ့အဲ့ဒီထိတ်တန်းနေပြီးတော့ပွဲရတဲ့အချိန်ကြည့်တော့မှာဘုရားပြီးရတာပိုင်းမှာဆိုတက်လိုက်နေတယ်ဗျာပြန်ပါဟုတ်ပွဲလေးရတယ်လူပွဲလေးရတယ်ဘုရင်တဲ့လက်တီတော်တော်ပွဲလေးရတယ်ပြန်ပါအဲ့ဒါပြီးရတဲ့တရားထုတ်ပါပြန်ပါ
သူပြားထုတ်တဲ့အခါကျဘာလို့လုပ်နေဘာမဟုတ်တာလေးရောက်အားထုတ်တာလေးအင်းမအဲ့ဒီဘာကိုရောက်တာပေါ့ဗျာဟုတ်တယ်ဟုတ်တယ်ဘာမှမရှိတာဒီကိုရောက်သွားပြီလို့ဆိုရင်တော့ဟာဒါပဲအားထုတ်ပါပဲလို့ဆိုတော့သူအဲ့လိုနေနေတော့ပါသူ့ကိုလုပ်နေသွားတယ်ဆိုတော့ဒီဘာမှမရှိတာဘုံကတော့သူ့နောက်ဘွားတွေကတော့မမဟုတ်ဘူးလို့ခါပြောတဲ့အခါကျတော့ဟောပါသူကြိုးပြောင်းလာတာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုလိုတာတော့ဖြင့်လူကမတိဘူးများနော်မတိပါဘူးတတိတော့လေတဲ့လုံးပြာကြီးရဲ့သူ့ကိုလူမျိုးလူကိုလှုပ်တဲ့ခါကြတော့လေအဲစိုက်တာပြူတာလေးပါလာရပြီပေါ့နော်ကျမခင်ဗျအဲစိုက်တာပြူတာလေးပါလာရတယ်စိုက်သူသူပါတတ်ပါတော့ကျန်ကျင်ပဲစိုက်တယ်ချမ်းညိုဘယ်တော့မှဖြစ်ဘူးတွာကျမဘာလေးစိုက်တယ်မဖြစ်ဘူးကျမခင်ဗျပြောရတော့စိတ်တော့ဆင်းရဲဆင်းပါပဲနော်ကျမလုံးတယ်ဟုဟုတ်လားဟုတ်တယ်ဟုတ်တယ်တကယ်လို့လုံးတတ်တဲ့လူလို့ဖြစ်တာဖြစ်တာဗျာဖြစ်တာပါဗျာဟုတ်တော့ကျေပါအခုဦးမင်းရဲ့ဆိုကြပါတော့ကျေပါသူကတော့ဒါလုံးလာခဲ့ရတယ်သူဟုတ်လားဟုတ်ပါတယ်လုံးလာခဲ့ရတယ်ဆိုသူဝင်ဆိုင်အာဘူဒီနဲ့ទីလိုက်တာခါရဲဟုတ်ပါတယ်ကြောက်ပြုံဝင်ဆိုင်အာទីလိုက်တဲ့ကြောက်ပြုံဝင်ဟုတ်ပါတယ်ဒီလည်းဘူးဝင်နေကြောက်ပြုံဝင်တော့ခါရဲတခြားတော့လူစိတ်ကားမှုတွေလည်းတော့ဟုတ်တော့သူလိုက်တာလည်းနေတာပဲဟုတ်တော့ကျေပါအဲ့ဒီမင်းဆိုင်တာတော့ဘယ်လိုဆိုင်လို့ဖြစ်မှာတော့တော့ပြန်ပါဗျာဘယ်လိုဆိုင်လဲအခုလုံးကိုပြုစုနေရမှာပေါ့ရှင်းတာတော့ဟဲ့တော့ပြုစုတော့မဟုတ်ဘူးပြုစုတတ်လို့ဖြစ်လည်းပဲမသိတော့ဘူးဗျာတော့ဟုတ်ပါတယ်အဲ့တော့မလုပ်တတ်ဘူးလို့ဆိုတော့မလုပ်တတ်ဘဲနဲ့လုပ်နေတယ်ဆိုတာဘယ်လိုလုပ်ပြီးတော့ဟုတ်ပါပါလဲလို့ပြောပြောမှာပေါ့တော့အဲ့လိုပဲပေါ့တော့မဆိုင်တာဘူးဆိုတဲ့တော့ပြန်ပါမဆိုင်တာတော့မဆိုင်တာလည်းပဲကဲဒီတိုင်းနဲ့မဆိုင်မဲ့နေမှာဆိုမဆိုင်မဲ့နေလို့ပဲတော့ဘာလို့လဲပေါ်နေတယ်လို့ဒီလိုလိုသာအားနေကြပါလားဟုတ်ပါတယ်အဲဒါဝဲစားနေလို့ရှင်ဟာဆိုတာလည်းတစ်ဖက်ကြီးဝဲနေပေါ်တော့မဟုတ်ဘူးအတို့ညီကြီးလည်းရှိတယ်ညီလည်းရှိတယ်ဆိုတော့စိုက်တာကောင်းပါလေဆိုတော့စိုက်တော့စိုက်တာပေါ့နော်ကျေပါသူပြည့်ရှင်လာတော့ဖြစ်ကြပါဗျာနော်ကျေပါဘယ်ပြစိတ်တွေကိုတက်နေတာကိုဘယ်လိုမှကိုပြစိတ်တွေကိုတောင်းလို့နိုင်တဲ့အခါကျတော့ပြင်းကိုခရမ်းနေလိုက်တယ်ခရမ်းနေလိုက်ဆိုင်တာရတော့အများကြီးပြောတယ်။ရပ်လို့လေးနာချောက်ပြောတယ်ဖြစ်တယ်။အဲဒီလေးနာချောက်ပြောပြနေရတယ်တကယ်ကိုတိတိလေးနေ။ဟုတ်ကဲ့။နေရသုံးရလောက်ကလေးပဲရှိတယ်ဟာလေး။ဒါလေးနှုတ်ပြောတယ်တနေရာဆိုင်ရတာပေါ့နော်။ဟုတ်ပါဘူး။သူတော့ဒါပြုစုတဲ့စနစ်ကိုသိရမှာမဟုတ်လား။ဟုတ်တယ်ဗျာ။ပြုစုတဲ့စနစ်ကိုမသိဘူး။အားရသေးတာဆိုလည်းသူ့ဘာသာမှာသာလည်းသူမသိဘူး။ဟုတ်လားဘယ်လိုသူ့ဘာစီဝါတော့ရှင်းနေစာပြေပြီးလို့ရတော့သူ့ယောဂဖြစ်နေတယ်စီဝါလည်းတက်ရပါတော့ဟုတ်လားတက်ရပါဘူးခင်ဗျာဒါကကိုယ်ကနေပြီးတော့ကျန်းကျင်နေမှာသိပါမလားဟုတ်ပါဘူးခင်ဗျာအဲ့လိုတော့ဘာမသိဘူးလို့ဆိုရတယ်အဲ့ဘာမလုပ်ရဘူးဒီမှာတို့ကတခြားဟာလေအဲ့လိုဘာမှမသိဘူးဘာမလုပ်ရဘူးတော့ခင်ဗျာကိုယ်ကအဲ့လိုအဆက်ဆက်လောရတဲ့အဆက်ဆက်မရှိဘူးလို့ဘာမှမသိဘူးဟုတ်ပါတော့ဟုတ်ပါလူသာမသိရလားလို့လေကျုံလည်းမသိပါဘူးဟုတ်တော့နော်ကျေပါဘူးသူမသိရဘောဘောမလုပ်ခဲနဲ့ဘူးဆရာသူတော့လည်းမသိဘူးဟာလို့သိတာပေါ့နော်ကျေပါဘူးသူသိတဲ့လူလို့လို့ရှိဖြစ်တယ်ဗျာဟုတ်တော့သိတဲ့လူတွေလောက်တာမဖြစ်ဘူးမဖြစ်တာကိုကြည်သားနေဘောသူမလုပ်တာဘူးလို့ဆိုတာသိတာပေါ့နော်ဘောလို့မလုပ်တာကသူလုံးနေကြမှာမဟုတ်ပဲဟုတ်တော့သူလုံးနေကြဆိုရင်လားဟောစာဖြစ်တော့ဘာလို့မလုပ်ဆိုမျိုးလို့ပြေးရမှာမဟုတ်လားဟုတ်ပါဘူးလုံးလည်းမလုပ်ခဲ့ရတဲ့ခါကြတော့တင်တာမဟုတ်ပြီမလို့ပြောတယ်သူကမသိဘူးမသိတော့ဘူးနော်ဒီကလို့လုံးနေရတဲ့သားနဲ့ကိုပြင်းပြီးလုံးနေတယ်လည်းမသိဘူးရဟုတ်ပါဘူးပြင်းပြီးလုံးနေတယ်ဆိုတာလုံးခဲလို့သာလုံးနေရတာစိတ်ကမပါဘူးလို့ပြောတယ်လုံးတာပဲရှိတယ်မသိဘူးတော့နော်ဟုတ်ပါဘူးအဲ့လိုဘဝနဲ့ကိုတော့ရအောင်စိတ်ကိုဝင်စားပြီးကြတာလားဘောနော်ဟုတ်ပါဘူးဟိုကလို့ညက်ပြာဟိုလည်းပြောပြတယ်ဥရိပြောပြတယ်အဲ့ဆိုဘယ်လိုပဲလုပ်ဆက်ရလဲ။ညက်ပြောဘယ်လိုသွားရလဲ။သူစိတ်ကူးနေသူလောက်ရပါ။ဟုတ်ပါဘူး။အဲ့သူစိတ်ကူးနေသူသူလောက်ရသွားတယ်ဆိုတာသူဘာဖြစ်လဲဆိုရင်တွေးရအောင်။တွေးရတယ်ဆိုတာဘာလို့လဲ။ဘာဖြစ်လဲ။ဒါလည်းပြောင်းတာပဲပြောင်းမှာကာ။တဲ့ပြေဘူးတာလေးတွေပေါ့ဗျာ။ဟုတ်ပါဘူး။အဲ့ဆိုဘယ်လိုခါလဲ။အလူတယောက်ကနေပြီးတော့သူ့ကိုလူတယောက်ကနေဆိုင်ကသူ့ပြေတော့သူ့ကြည့်တယ်နေပါတော့နော်။အင်းပါဗျာ။သူ့ကြည့်တယ်ဆိုင်ကလား။ဟုတ်တယ်။အဲ့ဒီပဲဟိုတိုင်းညူယူရဲ့ဆိုတော့တောက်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 နေလို့ဖြောက်လိုက်တာ။ကျေးပါ။အမိုင်းတော့ကလေးသမိုင်းတော့ကလေးပေါ့ဗျာ။ကျေးပါ။အဲ့ဒါပြပြီးခေးလေးတုတ်ပြီးဦးလို့တခါလဲခိုက်ထားလိုက်တယ်ခင်ဗျာ။ဒီရွက်ကြီးထွက်လာ။အော်။မြင့်ကြီးထွက်သွားတော့။ကျေးပါ။ပြန
သူများဆိုလို့ရှိရင်အဲ့လိုလေအဲ့ဒီစိုးပဲဟိုတခါလည်းပဲလူတွေကူးနေရတာတို့ကတော့လောက်ရအောင်ပါလားလောက်ပါအဲ့တော့တကယ်အဲ့ဒီဘက်ကသားကြတော့ပါတော့ပါကျေမကိုအားပါကတမတော်တော်မှာမဟုတ်ဘူးတခါလေဟုတ်ပါဒီကဘီးလေးကနေလိုက်ဟုတ်တော့ဟွာဟွာပြောတာပါလားစင်ဟွာပြောရင်ကပြောတော့ပြောတော့ပါလားဟုတ်တယ်ဟုတ်ပါလားဒီတော့ဒီတော့ထောက်နေဟုတ်ပါဟုတ်တယ်ပြောတော့ထူလိုက်ဒီလားလေအမားတော်ကိုကတွေးရအောင်သူဘာဖြစ်လို့လို့ဖြစ်တာဒါမျိုးစင်တော့ဘာစင်လို့ဖြစ်ပါရဲ့ဆိုတာမျိုးလို့ပြောတာနော်အဲ့လိုမျိုးတွေကတွေးရတွေးရတာချီရတွေကိုတိုင်လိုက်ပြီးတော့တွေးရအောင်နော်အဲ့လိုဝင်ပြင်းနေလို့ဘူးတွေးရအောင်ဘယ်လိုဆိုလို့လုပ်လဲဟုတ်ကဲ့လုပ်ဆိုပြီးတော့လုပ်တယ်ဆိုရင်ဘယ်လိုလုပ်လို့တာပဲရှိတယ်ဆိုတာအမတတ်ဘူးဟုတ်တယ်နော်အဲ့လိုဖြစ်တာပေါ့နော်ແລະກໍຢູ່ແລ້ວອົກໂຕດູແລ້ວຄິດຫຍັງວ່າເດີ້ເນາະຄິດຫຍັງບໍ່ເດີ້ລູກເນາະວ່າລະແລ້ວປ່ຽນຍາເນາະບໍ່ຄູປ່ຽນຍາບໍ່ຮູ້ເນາະແລ້ວລູກໂຕຜິດຊ້ວງລະແຫ່ຫາມີຢູ່ວ່າລະແລ້ວປ່ຽນວ່າມາຊິດາເຮົາຜິດຊ້ວງລະທີ່ແລ້ວແມ່ນເດີ້ລູກເນາະຜູ້ລູກແລ້ວບໍ່ປ່ຽນຮູ້ດີຍໍໃສແຮງຫວຍລະເດີ້ຫວຍຊາແລ້ວດູແລ້ວບໍ່ຈັບຮູ້ບໍ່ເນາະລູກຫັນລູກຫັນຍາລູກລະລູກແຕ່ດີລະລູກບໍ່ປ່ຽນວ່າບໍ່ເນາະດຽວນະອະຕິແຕ່ດາຍາບໍ່ຮູ້ဟုတ်ပါရဲ့အလေးတဲ့တည်းအဲ့လိုပြောတာပေါ့နော်ဟုတ်ပါရဲ့အဲ့လိုဖြစ်တာကအဲ့လိုနေတဲ့အခါကျတော့သူကဘယ်လိုမှမတိုးတက်ဘူးကြနော်ဟုတ်ပါရဲ့အဲ့လိုနေတဲ့ဒီကုနာအဲ့လိုလူကြရရလာဟာလို့ဆိုတော့မင်းလူကြဘယ်ဟာလို့ဟာတယ်ဟောပြီးရတော့ဟောနော်ပြီးရတော့လူကြဘယ်ဟာလို့ဟာခဲ့ခရိယာကလူကြပြောလိမ့်မယ်ဘုရားဘုရားလည်းပြောလိမ့်မယ်ဒီလူတွေလည်းပြောလိမ့်မယ်။ဆရာဘယ်လိုသူတို့တော့လည်းအားလူတွေပါလိမ့်မယ်။ပြောပါပဲနော်။ပြောပါဘူး။ပြောတာလည်းပြည့်စုံပါဆိုပဲဟုတ်ပါပြည့်စုံ။ဟုတ်တော့။ကဲဘုရားတော့ပြောပြီလူတွေရောဟုတ်တော့။လူတွေရောပြောပါတယ်ပြောဆိုတာလူလေပတ်နေတဲ့လူအပြုအမူတွေရှိတယ်။ဟုတ်ပါဘူး။အပြုအမူဆိုပြောဆိုတာရဲ့ပြုမှုတာရဲ့နေထိုင်တာရဲ့ဆက်ပြီးချက်သုံးချက်ပေါ်ရနော်။ဟုတ်ပါဘူး။ဒီချက်သုံးချက်အပြုအမူဒီပြုမှုပါဘလောက်ပဲသူအပြုအမူပြောနေတယ်ကြောင်သေးတာပြောနေပါကြောင်သေးတာမြုပ်နေပါဟုတ်တော့ကျမ်းမကြောက်ပါဘူးဟုတ်တော့ကိုယ်ကြောက်တဲ့အစရာတော့ဟုတ်တော့ဘောလုံးတော့ကိုအပြုအမူခါတဲ့သူကလူမဟုတ်လို့ဆိုလို့ရှိရင်သူ့ဟာကိုလူကမကြိုက်ဘူးလို့လည်းမရှိဘူးဟုတ်လားကျမ်းပါအဲသူကနေပြီးတော့လူတယောက်ကိုခါတဲ့အပြောဆိုရင်ပြောလိုက်ဟုတ်တော့သူမကြိုက်တာကိုပြောလိုက်ပြီဆိုရင်ဟုတ်သူကလည်းပြင်းတတ်တော့နော်ပြင်းတတ်တာပေါ့ပြန်ပြီးတော့မပြောဝင်တော့လို့မူပါလေတင်ပါပြန်ပြီးပြောဝင်တာဆိုရင်ပြင်တာပြတ်သွားမှာပဲတင်ပါပြန်ပြီးမလုပ်ဝင်နေဘူးတန်းဘူးဆိုရင်ပြင်တာတော့ပြတ်သွားမှာပဲပြတ်တာပေါ့အဲတကယ်လို့မှလုံနိုင်နေစီပြန်ပြီးတော့ဆိုလုံပါပဲတင်ပါဒီလိုပေါ့နော်ဒါနဲ့ပြန်ပြောလည်းပြောရိုက်ချင်လည်းရိုက်ပဲဟုတ်လားနော်ပြောပါရဲ့လူလုံးကြီးကြတာလို့ဆိုတဲ့အခါကျတော့ဟာဒါတကယ်တော့လူပြုမှုဆိုတာဒီလူတွေကပြောပါပါတော့လူမျိုးမူတာသူတို့ဘောပါပြောတာလူချင်းချင်းဘောပါပြူပါတယ်ဟာလို့ပြောရတော့ဟုတ်ပါဗျာအဲ့လိုမသိခဲ့တာကြတော့ပြီးဆိုင်တာလို့ပြောတာလို့လက်တွေ့ရောက်နေရတဲ့ဟာတော့မသိရဆဲကြလူချင်းလူဘောပါဆိုတော့လုံးဝမသိဘူးကတော့သိကြပါဦးသူဗုဒ္ဓါဆိုတော့ငါလည်းဗုဒ္ဓါလို့တာပေါ့ဆက်ပြောလို့ပြောရတော့အဲ့အဲ့လိုနဲ့ဆိုတော့လူရတော့ဘယ်လိုမှလူမျိုးမျိုးမကြည့်ကြအောင်ရတော့ပါဘူး။ဒီဘလုံးကတော့လုံကောင်းကတော့လုံတယ်လို့ပြောလို့ရှိတော့ဩဘလုံးကောင်းမှုလို့ဆိုရင်ဟာဒါလူမျိုးမျိုးရချောင်ချမဲ့ရပဲလို့သိတာတော့ဝယ်ပြီးကြတာပေါ့လား။ဟုတ်ပါဘူး။တကယ်တည်းကတော့လူမျိုးမျိုးကဘလုံးကောင်းမှုလို့ဆိုလို့အဲဘုရားကဟောထားတယ်လို့ဒါတရားဖြစ်တယ်လို့ဒီလိုမျိုးလို့ပေါ့ပဲ။လူမျိုးမျိုးငါပြုလိုက်လို့ရှင်မဖြစ်ဘူး။ဟုတ်ပါတော့ကျေနော်သူ့ဝယ်ဖြစ်တာလားငါမဖြစ်ဘူးလားဖြစ်တာပေါ့ကောင်းဟမ်းလည်းဖြစ်တာဟုတ်လို့သူ့လိုလိုက်သူကလည်းသိနေတဲ့အကောင်ကမဟုတ်တာသိပြန်လို့တင်တာလည်းဘလို့မတုံ့ပြန်နေတဲ့အကောင်ကမဟုတ်တာဆိုရင်သူတုံ့ပြန်ပါပဲတုံ့ပြန်ဘောလည်းခံရပြီဆိုတော့ကိုပြုတ်လိုက်တာမှန်ကိုခံပါပဲကျေနော်ဟုတ်တော့ကျေနော်ကိုခံပါပဲလို့ဆိုကိုနိုင်ရင်တော့လည်းအမေအနိုင်ခံပါပေါ့ကျောင်းရတော့လေရုံးခံတာပေါ့နော်ပါပါခဲ့အဲ့လိုမျိုးလိုဖြစ်တယ်ဟာကိုတကယ်လို့ဒီလိုဆိုတော့ဘုရားအဲ့ဒီဘိုင်ကိုသိသွားတာကြာတော့ပါပါသူတရားကြီးပြင်တာမရပါဘူးပါပါတရားကြီးမပြင်တော့ဘူးလို့ဆိုတဲ့ခါကြပါသူဝိသားတော့ပါပေါ့နော်ဟုတ်တယ်ဘုရားရဲ့ဖြစ်တယ်ဘယ်ရဲ့ဖြစ်လဲဟ
ဝိသားရာအနေမှာဒီမှာဒီတော့ဟောတာလူရဲ့ဒီကံရဲ့ဒီလိုပြောနေတဲ့အောက်ပြုဝင်ရတဲ့ကံရဲ့အဲ့ဒီကံရဲ့တခါလေဝိဘက်လို့ဆိုရတယ်ဒီကံကိုလုံပြီးတော့ကိုယ်ကနိုင်ရနိုင်ရကိုယ်ကရှုံးတာရှုံးရအဲ့ဒီဘောမှာဒီရာဂနေရာမှာရှုံးရတော့ဒေါသဖြစ်ပေါ်တော့ကျင်းပါအဲ့မနာရောမနာဖြစ်ကိုရှုံးတဲ့ဟာကိုတုတ်ပြန်တာလဲဒေါသဖြစ်တာလဲကိုအနေနဲ့တော့တကယ့်ကိုအနစ်သာရပဲအမှန်ကမဲလို့လည်းချင်တာဆိုတော့ဟာတာဝိဘက်ပဲဟောတော့ကျင်းပါအဒီလူဒီမှာဆွဲရတယ်သိကြနေတာကျင်းပါအများဆွဲပါလေအဒီလူဒီမှာဆွဲတာဒီကမ်းနေလို့ဆွဲတာသုံးချက်ပဲလို့အဒီသုံးချက်ကဆွဲထားတယ်ဆိုရှင်နောက်သူ့ကြာရှိလို့ရှင်လဲအဲ့ဒီအဖြစ်မျိုးနဲ့ခတ်ဆင်တယ်ဆိုရှင်လားအဲ့ဒီတိုင်းထားတော့ပါမို့လားပြန်ထားပါရှင်ဖော်ပြန်ထားပြီဆိုလို့ရှင်တော့လည်းပဲတခါထပ်ပြီးတော့ဒီကလည်းပြုပြန်အောင်ပေါ့လားပြုပြန်တော့ဟုတ်ပြုလာတယ်ဆိုတော့အဲ့လိုလုံးသရှိလို့လုံးသရှိလို့လုံးပြီလို့ရှင်တော့သူလုံးတယ်လို့တော့ရှင်တော့ဟုတ်ပါဘူးသူလုံးတာလို့ကိုယ်လည်းမသိတော့ဘူးပေါ့ဗျာတော့အဲ့လိုဆိုတဲ့အခါကျတော့ဘာဖြစ်တာလဲဆိုလို့ရှင်သူလည်းမဟုတ်ဘူးကွာဟုတ်တော့ကျင်းပါသူလည်းမဟုတ်ဘူးလို့ဆိုတာဘယ်သူလဲလို့မေးလို့ရှင်ဒီကောင်လည်းနေတာဖြစ်တာကျမအော်လို့မိတိဖြစ်တာပေါ့ကွာနော်ကျမဗျာဟောလို့ဆိုတော့ပထမပြုလို့လူယူလို့တော့ကျွဲတယ်နော်ကျမကျွဲလို့ကျွဲထတာပေါ့နော်ထတာပေါ့ဗျာအော်မထလို့ရှိရင်သူနောက်ထပ်တော့မပြုဘူးဗျာမပြုပါဘူးဗျာအခုထားတဲ့ဟာတွေတော့ဟောဒီပြုတာကိုအပြေးလိုက်ရတာပြုတာဆိုရင်ကဒီငါတို့လူယူတယ်ကံလုပ်တယ်ကံလုပ်တယ်ဆိုတော့ကိုယ်ကလုပ်လိုက်တယ်လို့ရှင်းရတယ်ကျမကိုယ်လုံးတာမဟုတ်ဘူးဒီထားတဲ့ဟာနေပြီးတော့ဖြစ်စီလိုက်ရမှာလားကျင်းပါဗျာအဲ့တော့ထားတဲ့ဟာဖြစ်စီလိုက်တာလို့ဆက်ခါကြတော့လူကလုံးတာမဟုတ်ပဲကိုယ်ကိုရိုက်လိုက်တယ်ဆိုရင်ကိုယ်ရိုက်တာမဟုတ်ဘူးကျင်းပါထားတဲ့စိတ်ကနေပြီးရိုက်တာဟုတ်ပါဘူးလို့ပါဟုတ်ပါကိုယ်ကနေပြီးတော့ဆဲလိုက်တယ်ထိုးလိုက်တယ်ဆိုတော့ကိုယ်ကဆဲတယ်ဆိုတာလို့ပြောရအောင်သူ့ဒီမှာထားတာမရှိရင်ဆဲတတ်တာကြီးပဇာကြီးပါလို့ဆဲပါအောင်เออครับครับเออไอ้တော့แค่อ่ะกูแค่อ่ะหมอกูย้ายเลยกูย้ายตาหมอกูเออครับครับเออค่อยท่าหาเลยครับถ้าเกิดว่าเสร็จแล้วก็เรียนรู้ว่าเว้ยมู้นี่อยู่นี่เสวาของซ่าได้เลยใช่มู้ตัวอยู่ได้เลยจ้ะดูดูเปล่าล่ะครับครับดูดูเปล่าครับคือไอ้หนูหมอกูเนาะเออครับไอ้หนูหมอกูเนี่ยคือในการจ้ะแล้วไอ้หนูก็หลุดอ่ะหมอกูรู้เยอะจ้ะแล้วเนาะเออครับตู้เนี่ยที่อยู่ได้มู้เนี่ยหาได้ครับဖြစ်เสียဟုတ်လားဟုတ်ပါရဲ့ဒါကြောင့်ကျွတ်တို့ခင်ဗျာလူပဒါနာမပြောဘူးခင်ဗျာနော်ဟုတ်ပါဟေးလူပဒါနာမလုပ်တဲ့ဟာပေါ့ဟုတ်တော့ခင်ဗျာအဲလူတဲ့ဆက်ဆံတာတော်တော်ကိုပြင်းပြင်းနေလို့ပြောတယ်ပေါ့ခင်ဗျာအဲဆက်ဆံတာမပြင်းပြင်းလို့ရှိရင်အဲ့ဒီမပြင်းပြင်းတာညနောက်ဘယ်တော့မှပြင်းပြင်းတော့ဟုတ်ပါရဲ့ခင်ဗျာအဲ့ဒီလဲလာပြီဆိုခင်ဗျာတော့ဒီအဲ့ဒီလဲလာတဲ့ဟာကြီးရပဲဖြစ်စေနေတယ်ဆိုတော့လူကလောက်တာမဟုတ်ဘူးဟုတ်ပါတယ်အဲ့တော့ကံဒီကိုလူကလောက်တာမဟုတ်ဘူးကျမဟုတ်တော့ဝိပဿနာလည်းလူကဖြစ်တာမဟုတ်ဘူးကျမခိရတာလည်းလူကဟုတ်တာမဟုတ်ဘူးကျမလူကဟုတ်တယ်လူကဟုတ်တာမဟုတ်ဘူးဆိုဘယ်လိုပြောလဲပေါ့နော်ကျမဒီကြီးကဘူရီပေါ့တော့လားကျမဒီကြီးကပေါ့တာမဟုတ်ဘူးကျမဟုတ်တော့တော့ကျမပူမျိုးစိပေါ့တာဟုတ်ပါတယ်ပူမျိုးစိမရှိရင်လည်းပူပေါ့ပါလားပေါ့ပါဦးမပေါ့ဘူးနော်ဒီလိုပါတည်တည်ပေါ့လေဒီကြီးပေါ့တာဟုတ်လားဘောပါဘူးမျက်ကြီးလည်းပေါ့နေတယ်မျက်ဒီကြီးပေါ့တာဟုတ်လားဟုတ်ပါဘူးပလီဒီမီကြီးကမျက်ကြီးလည်းပေါ့တာပဲနဲ့လူချင်းနေလူလည်းရှိတယ်နော်ရှင်ပါတယ်ခင်ဗျာမျက်ကပေါ့တယ်ဒီကြီးကပေါ့တာဟုတ်ဘူးမျိုးစိကပေါ့တာတော့ဒီမျိုးစိကပေါ့တာပါခင်ဗျာဟုတ်တော့ရှင်ပါအဲ့လိုပဲဒီလိုလည်းပဲဒီကြီးပဲထားပါလားရှင်ပါခင်ဗျာသူတို့ကမျိုးစိတွေကကြနေတယ်ဆိုရင်ဟုတ်လားသူရဲ့ဒီဘိုးတို့ညီတို့နဲ့အရှင်ဘုရင်နဲ့တာပြီဆိုရင်တခါလဲအဲ့ဒီမျိုးမျိုးစိတ်ရတယ်တော့ပုံပြင်ပုံရပေါက်လာမို့လားပေါက်ပါရဲ့ခင်ဗျဒီကြီးကနေပြီးဖြစ်စီရမဟုတ်ဘူးနော်ဟုတ်ပါရဲ့ခင်ဗျခုလေကျွတ်တော့လည်းအဲ့ဒီကျွတ်တော့နေပြီးတော့ဖြစ်စီတယ်လို့ဖြစ်တာမို့လားကျင်းပါကျွတ်တော့နေပြီးဆဲပြလိုက်မှဆိုရင်လည်းဒီတုကဆဲတန်လိုက်တာကျင်းပါဒီတုကဆဲတာမဟုတ်ဘူးဟုတ်လားကျင်းပါအဲ့ဘာဖြစ်လဲဆိုတော့သူ့ရဲ့ဒီဝတ်ကနေပြီးတော့ဖြစ်စီရမဟုတ်လားဟုတ်ပါဘူးခင်ဗျအဲ့လိုဆိုတဲ့အခါကျတော့ဟာဒီကံကိုလည်းပဲလူကလုပ်တာမဟုတ်ဘူးဟာပေါ့ကျေမဟုတ်တော့ဒါကလူကဆဲနေတာလူကရိုက်နေတာလူကမျက်နှာညိုနေတာလို့ထင်တော့လူကလုပ်တာမဟုတ်လို့လူမျက်နှာကြီးကဘယ်လိုညိုနေရတာတော့ဟုတ်တော့ကတော့ကျေမဟ
哦，困难表现嘞，但努力了，做表现不一样的事。对吗？有都偏在哪嘞？主要讲到，困难了，干了不干嘞？对吗？偏在哪嘞？是吧？就是偏在哪？对吗？哪嘞？是吧？就是哪了？好不？好吧，好了。好吧。就是把外放在这边，回来这边就是好干，好不？对吗？我也不好干。好了，好了，回放在这边。就是你回报了嘛，就是回报了嘛，就是我不要骗的，是就是没戏，不要戏吧了。戏吧呢？你没戏了，不玩戏吧了。戏吧呢？你没戏就行了，就别拿来报报了。报报报不了，哎，你呀咯，哎，这边都暴露出来孩子，你呀没骗。对吗？估计不如我这边，不然我干你呀，你呀没骗。好吧呢？这猪肉嘛咯。对吗？哎，就是嘛，没大胡子出现，没大胡子啊，哦，湖南湖南没皮的包边，对吗？现在长得不漂亮的，就是喜欢站起来的，就是说站起来了，晓得吧？站起来，站说起来就晓得了，对吗？站说那个就晓得不？哎，站说站起来，站牛力站的，哎，牛力站的还叫，那他的他不如一个路，他俺们后面追了不是？就是他来，对吗？他来比较参加。就是你有的看嘞，刚变六变没有了好啦，那就是六变好不？对吗？好了吧？对吗？六变的多少度嘞？六六变好啦。多少度嘞？六六变出，六十两秒就搞完了。我搞完了。搞完了。对吗？第六个，我就啊，打没的出来，打没了马上修。对吗？打修的出来，打修了马上修。对吗？第二个没敲掉了，没敲掉了马上修。第二个挖表的，挖表的是挖表，好了吗？啊，第二个是看新闻啥的，新闻啥的挖表。第二个是解决啥的，解决啥的挖表，好的。如果挖不了呢？好的啊。如果挖不了呢？不是，第六遍了，就比如刚好了。刚好的。刚好。第六遍吧，马上就成了，比如刚好了。刚好的。第六页的盖过的地方，细节都拉住出来了，归不好跑了呀？不搞不着。对吗？第一季又不简单嘞，好吧？对吗？第一季我跑的面啦、背啦、后啦，他这个身上好了不啦？身上好了呀。第一季我就是年底下了呗，喏。好吧。年底下了不呗？第一季的第一季我跑啥呗？第二季第一季我跑的，第一季是哪跑？好吧，第五里路、第八里路、第六里路，晓得不？对吗？第八条马里路、第八十里路，好了吧？对吗？我第五马里路，够不嘛？第二条马路去的。对吗？第二条马路去的，第二条菜。菜好些。哎，就那个嘛，下来要去的，下来要去的。对吗？好了吧？我也来放的，我也来放的，好了吧？对吗？有那种菜不？对吗？哎，就是猪肉表啥，狗肉菜的，喏。对吗？好是第六个，你下面去，对吗？够不着，对吗？哎，第六个呢？不鸟家的，不鸟苦的，不鸟人累的，对吗？不鸟人大点的，看第六个菜，够不着，第六个不菜没呢？八点菜的中午出现哪了些？啊，都还在读研的呀？第六个吧，我也是外包打路的，对吗？如果外包打路，我也是打路，够不着。如果我没打过鼓，如果我没打过鼓，好了吧？喏，哎，如果这个想起打过鼓，好了吧？喏，哎，下来你带的啦，下来没有米的啦，好了吧？喏，哎，如果这个就是看看表表多少钱，好啦。好了，哎，如果你有嘛不包的是，你那那点地方没有好多东西，我有这个不包包啦。包啦，我有这个包。你有嘛？我有这个，老看看看他。六万那一秒不有东西，第一二天嘛出去嘛，包包的，包包，好了吧？喏，哎呦，你这个皮卡好不？对嘛的，好的，牛皮卡，牛皮卡，对嘛？哎，六万的外包的出来牛皮卡，包包的，哎，六外包的出来牛皮卡，皮卡的出来牛皮卡，好的，就这个最大的的，哎，不会的，多的搞呀，对嘛？哎，这都六万去，六万去。你来打了，我也打了，你不打了，没来的，好久的话，后面打了，好，哎，那就是六万去打好苦，对吧？哎，你讲你要去谁打了好啦？哎，六六六万，六六万，好，干的五万也去打的呀，听到了没？
လူရောရှိစီတာမဟုတ်ဘူးတင်ပါမတိတော့တာကတော့လူကြီးတွေအရမ်းတို့တို့တို့ကိုငေါက်ကြတာရဲကြတာလည်းလုပ်တာမဟုတ်လားလုပ်ကြပါလေအဲတို့တို့ကလည်းကြောက်တော့လည်းမသိသေးဘူးလေတို့ဆိုကြောက်တော့လည်းမသိသေးဘူးလို့ထင်တော့ခါတယ်အတော့မခံနိုင်ဘူးလို့ကြားလည်းမလုံးနိုင်ဘူးလို့ဆိုတဲ့ခါကျတော့သူကတုံ့ပြန်တာတော့မုံပြီးတုံ့ပြန်တာပေါ့နော်ကျေမပါဘူးမုံပြီးတုံ့ပြန်ဒါလည်းကိုတုံ့ပြန်တာကိုဆန်နေလို့ထင်တာပေါ့ကျေမပါတယ်လို့ထင်တော့ဟောအဲ့ဒါလေးကနေဝတ်သွားပြန်အဲ့ဒီလိုကြည့်ပါကျေမဟောဝတ်သွားတာနေနေလေးဓာတ်ရင်ချောင်းတင်လို့ထင်တော့ကိုယ်ကိုဖိကြောက်အောင်မှန်းဖြစ်ရဲ့ကတော့ဟောဘယ်တော့မလုံးတော့ဘူးဆိုတာဗျာကျေမလုံးတော့ဘူးလို့ကြောက်လို့တာကျေမဟောသူ့ကိုလုံမားလို့ဆိုတော့နော်ကိုယ်ကိုဖိလုံနိုင်တာချက်ကိုမောက်တော့ကိုယ်ပဲလုံနိုင်တာလေဘူတော်လုံနိုင်နေပြီဆိုရင်ကိုယ်ပဲတော့ကိုနိုင်တော့ပါတော့ဟုတ်ပါဆုံးအဲကိုနိုင်တော့ပါလို့ဆိုရင်တော့ဟောကိုယ်ပဲထားလာတာဒီကိကြံတော့ဟုတ်တယ်ဟုတ်တယ်ကံကနေပြီးတော့ဝူရဲ့ကြံနေတာကြီးအဲ့ဒီမှာတကယ်ကိုဖြေချားလာအဲ့ဒါလည်းသိထားတော့နော်ဟုတ်ပါဆုံးဟောအဲ့ကြကြီးလာရင်ပေါ့လေခါရတော့ဟုတ်တယ်ကံဒီပြန်ဖြစ်ဟုတ်ပါတော့ဒီတော့ကံဒီပြန်ဖြစ်ဆိုဒီကံနေကဒီမျိုးဒီမျိုးတော့ပါကျန်နေတဲ့မျိုးစည်တွေနဲ့ပြည့်ပြည့်နေလို့ပါပဲဟုတ်ပါရဲ့အဲ့လိုပဲသူတို့ရဲ့မျိုးစည်တွေနဲ့သားဆောင်နေလို့ပါပဲသူတို့လည်းပဲအဲ့လိုသားဆောင်နေလို့ပါပဲဟုတ်တော့လားကျန်ပါရဲ့အဲ့လိုပြောလို့သူတို့ကိုယ်မှာဟုတ်တော့လားကျန်ပါသူတို့ကိုယ်မှာကံရဲ့ဘူးရဲ့ပြည်သားရဲ့သူကတော့တဲ့သူဖြစ်တာတော့တဲ့သူဖြစ်တာကိုဘုရားသိတာဗျာကျန်ပါဘုရားသိတော့ဟေးခွဲကောဖြစ်တာကသူ့ဖြစ်စီတယ်ဗျာဟုတ်ကျမသူဘယ်လိုပြက်စီရောဆိုတော့အာဒါသူလည်းမတည့်တာကိုခါလည်းလုပ်လိုက်တယ်သူလည်းသားကိုတည့်လို့ပြောတော့ငါမတည့်ရတော့လားဆိုကွာတစ်ခုပြန်တည့်လို့မတည့်တဲ့ကျသူလည်းကိုယ်ချကြတယ်ပေါ့နော်ကျမအဲ့တော့သို့ပြီးတော့ကိုယ်လည်းသူပြစ်ထားပြစ်ထားမယ်ကျမတော့လည်းကိုယ်လည်းသတ်ပြစ်ချင်တော့သတ်လိုက်မယ်ဟုတ်တယ်ပါတော့ကျမဟာထိခိုက်တာပဲပြောဆိုတော့လူကလုံးတာလည်းမဟုတ်တဲ့လူထိခိုက်တယ်ပေါ့နော်ထိခိုက်ကြပါဘူးခင်အဲအဲ့လိုမြည်ကြီးကနေပြီးတော့စစ်တွေကမောက်တာဟုတ်ပဲနဲ့ဒီမြည်ကြီးကိုယူသွားတယ်ပြီးတော့ထိခိုက်တယ်ပဲဖြစ်ပါတော့နော်ဟုတ်ပါခင်အဲ့ဒါကဘာမှအကျိုးမရှိဘူးဖြစ်ပါပေါ့နော်အဲအဲ့လိုမျိုးလူကိုယူသွားတယ်ပြီးတော့သိကြပါဗျာတော့လူနဲ့ခုနကံမွေးပြည်သားနဲ့ပေါ့ဗျာအဲ့လိုမျိုးလူသိသွားပြီလို့ဆိုတဲ့အခါကျတော့ဟာဒီကံနေကတို့လူတော်ပြည့်စည်စေတယ်ပေါ့နော်ဟုတ်ပါရဲ့ဒါဒီလူတော်ပြည့်တပ်ပြမကိုဖြစ်တော့ပဲကွာနဲ့ဟောလူတွေတတ်တတ်နေတယ်လူရတယ်ပေါ့နော်ဟုတ်ပါရဲ့အော်ဒီမော်စီအော်ဒီဟိုဘီဒီအနေပြီးတော့သာတတ်သွားတယ်ဆိုရင်အားလေလေဘီဒီရဲ့ဒီလက်သတာပဲမဟုတ်လားဒါမှမဟုတ်သူရဲ့အမှုတွေအနေပြီးတော့ဖြစ်တာပဲပေါ့ဟုတ်ပါရဲ့ခဲလို့ဆိုတော့လူပြည့်စည်ပြည့်စည်သွားစေတာဆိုတော့ဟောဒီလိုတွေလူဝပြည့်စည်အောင်ဆိုလို့ရှိရင်တော့အဲဒီကံဒီကိုဘယ်လိုစကြရမလဲဟောနော်တင်ပါကံဒီကိုဒီပါနေဒီကံလုံးချင်နေတယ်ဟုတ်တော့တင်ပါလုံးချင်နေတော့ဟာဒါကဘယ်လိုရမလဲဟာလေဟိုလူပြောင်းနေတယ်ဘယ်လိုရမလဲဟာဟိုဘယ်လိုရမလဲဟာဆိုတော့ဒါဘယ်လိုတော့ဒီကဒီကဘယ်လိုတော့လဲကံလုံးချင်တဲ့စိတ်ကဝါယာမဆိုရင်ကြာထားတယ်ဟောလားဟုတ်တော့ဆိုတော့ဒီလိုလည်းလုံးနေတာဟောဗျာတတိယဖြစ်တတိယဝင်မြန်ပါရရဖြစ်တဲ့ကြောင့်လည်းလုံးကိုလုံးချင်တာတော့တော့လုံးကိုလုံးချင်တဲ့အခါကျတော့ဟောဒီလုံးချင်တာလည်းနှိတ်ကွထားမှဖြစ်မှာတင်လုံးချင်တာဟောလည်းကြောင်းပြမှဖြစ်မှာအမြဲတမ်းသူ့ဘောမှာမတည်တတ်ချင်အရေးကိုခရီးရနေရတယ်အဲ့ဒါလည်းနှိတ်ကွပြမှဖြစ်မှာတင်လုံးအဲ့ဒါကြီးကိုဝင်စားတာလည်းပဲမဝင်စားရင်လည်းပဲခရီးမရပါဘူးတင်လုံးဟောဝင်စားတာလို့ဖြစ်တယ်ဆိုဒီဝင်စားတာလည်းဒီကိုပြောပါဖြစ်ပါဒီဝင်သားကလည်းမြင်လို့ဝင်တာဟုတ်တော့မမြင်ဝင်သားဘူးလေအဲ့မြင်တာလည်းပဲဒီကိုပြောပါဖြစ်ပါဒီမြင်တာလည်းပဲသူ့ကိုတွေးလို့ပြင်တာပြင်ပါဩဒါဆိုတော့မတွေးပါအဲ့ဒါလည်းဒီကိုပြောပါဖြစ်ပါဒီတွေးတာလည်းဟိုလိုဟိုလိုခိုးရတာလိုကျူးနေတာနေပြီးတော့ဖြစ်တာဟုတ်ရနော်ဟုတ်ပါဟုတ်ပါအဲ့လိုကျူးနေတာဖြစ်တာဆိုတော့အဲ့လိုပြူတဲ့ဟာကိုဒါအခုနေကွထားပြီးပြီပေါ့နော်ကျေမလိုပြူတဲ့ဟာနေကွထားပြီးရင်တော့နောက်ထပ်ငါဘလို့ပြူရဲ့အတွက်ငါလိုပြူရအနေပြီးတော့ပါငါလိုပြူရဟာလေးကိုဟုတ်တယ်ငါဖန်နေငါလို့တာကောင်းနေတယ်ဟောတွေးတာဟုတ်လားကျေမပါဗျာအဲ့လိုတွေးရနေလို့အဲ့ဒီဟာကိုတွေ့ကြည့်အောင်ဗျာကျေမကြည့်တဲ့ကြတော့ဟောမြင်တာမဟုတ်တော့တာပေါ့ဗျာနော်
ဘုံဘောနိုင်လာဘုံမှာသွားတော့ဦးရပြောတယ်တော့ညာမြတ်ပြီတော့တရားပြေဖို့ပြောကူးတယ်ဟုတ်တော့လားညာပါဘာတွေဖို့ပြောဆိုင်တယ်ညာဟုတ်တော့လားသူ့ဘုံပြင်းသူ့ဘုံပြင်းပြောဆိုင်ဒါဘယ်ရနေရလဲသူ့ခံရလာတော့ဖြစ်တယ်ဟုတ်ပါဘူးအပြည့်မမြင်မဲ့တဲ့လူလို့ရအောင်ဘယ်ရမလဲအဲဒုညာနေလို့လို့မနာပါလေလိုက်ရောပါပဲဟုတ်ပါခါလို့တော့ပြန်လာပဲဟုတ်တယ်ဆင်းလာတယ်ဒီလိုဝင်စားလိုက်ပြီလို့ခင်ဗျာအဲ့ဒီဝင်စားတာပါပဲဒါဆင်းတော့ဒီလိုဟောဒီဘွားပဲလို့ဆိုင်ရပါခွာဆိုလို့ဒုညာလာဆိုရင်မြင်လာတာပေါ့မြင်လာအဲ့ဒီမြင်တဲ့အခါကျသူဝင်လာပြီမြင်လာအဲ့ဝင်လာတယ်ဆိုတာဖြစ်လို့လုပ်တယ်ဒါပဲမြေနေထားဘယ်လိုဖြစ်ရလဲဟုတ်တယ်ဗျာနော်မြင်ပါဗျာအဲ့လိုမြေနေထားလည်းဘယ်လိုဖြစ်ရလဲဝင်လာပါဗျာဝင်လာဝင်လာတဲ့ခါကျတော့သူ့နေလေအဲ့ဒါကြီးကအများရန်ကိုမြင်လာပြီမြင်ပါဟုတ်တော့မြင်လာပြီဆိုတာဟောတတိဖြစ်လာတာပေါ့မှတ်ရတာပေါ့မြင်ပါဗျာအဲ့ဒီမြင်လာပြီဆိုတော့အဲ့ဒီမြင်လာတဲ့အရာတခါလေအဲ့ဒီမြင်လာရနေရောဟောကြတော့လုတ်ချင်စိတ်ကြလုတ်ကိုလုတ်ကိုရတဲ့အဲ့ဖြစ်လာတာပဲဆိုပြီးတော့တခါတည်းထားကြလာရောလားထားကြပါဘူးအဲ့ဒီကစင်တော့သူလုံးတော့တာပေါ့နော်တင်ပါကိုယ်အိတ်တိုင်းကြီးပဲဖြစ်လာတယ်မလဲအိတ်တိုင်းဘုရားတွေမလဲအိတ်တိုင်းရတော့ဟုတ်ပါတယ်အဲ့လိုဆိုရင်သာတရားတော့ဖြစ်ထားထိုက်ရလားလူအနေနဲ့တင်ပါလူအနေနဲ့မထားလိုက်ဘူးလေဒါဖြစ်ရပါပေါ့ဖြစ်တာအစဆုံးဖြစ်တာတော့ခုနကပြောပြနေဆိုရဲဒီရုပ်တွေပေါ့ဗျာနော်ပြောတယ်ဆိုတော့ရုပ်တွေပြောရတာပဲဟုတ်တာပြူလေဆိုတော့ရုပ်နေပြရတာပဲမေတ္တာနေတာကိုလည်းပါတာတယ်ရုပ်နေပြရတာဆိုတော့ရုပ်ကြီးတော့အင်းအဲ့ရုပ်တွေကိုတော့ဒီလာလို့ပြောတာပေါ့အင်းအဲ့တိုင်းနေတာကိုပြန်ရမှာပေါ့နော်အင်းပါဘယ်မဖောက်ပြန်နေဟာဒီဟာနေမဖောက်ပြန်နေပဲနေနေတဲ့နေပဲဟာနေရမယ်လို့ဆိုတော့အဲ့ဒါကိုဒီလာသောက်တရားပေါ့နော်အင်းပါဘယ်ဒီလာသောက်တရားနေဆိုတော့နောက်ပါပြီလို့ဆိုတော့ကုလိကပေါ့နော်အင်းပါအဲ့ဒီကုလိကဆိုတာကြားတဲ့အခါကျတော့ตัวไถ่ท่าอะไรวะเนาะไถ่ท่าอะไรนะควายมาเลยท่าอะไรใช่มั้ยปฏิเนี่ยอเมริกาอ้ายยะเนี่ยแหละท่าอะไรมั้งล่ะใช่มั้ยครับถูกป่ะไอ้เมราอเมริกาอ้ายยะเนี่ยแหละวินซ่านะล่ะอเมวินซ่าวินซ่าเนี่ยอ้ายยะป่ะล่ะไม่ยะหรอกเนี่ยวินซ่าเนี่ยก็ซ่าเหมือนกันเนาะใช่มั้ยครับไอ้ซ่าแล้วแหละอ้ายยะอ่ะเว้ยไอ้ซ่าเนี่ยဟုတ်လားမြေသားဘာရလဲဆိုရင်သတိရေအဲ့ဒါကြီးကိုလုံးကိုလုံးချင်တယ်လုံးနိုင်နေပြီဆိုပြီးတော့လောကဝုန်းကုန်နေတော့ဘူးဆိုတော့ဘာရမှာပဲမဟုတ်လားဘာမှမဟုတ်ပါဘူးအဲ့ဒါကိလေသာတွေလေဒါနော်ဟုတ်ပါဆရာအဲ့ဒီကိလေသာတွေကကိလေသာစိတ်ဓာတ်ကိုသုံးမှုရှိတယ်လို့ခါလဲပဲသိချင်ချင်ကိုကြည့်ရတယ်ဘာမှလည်းကိလေသာပဲအင်းပါသတိရလည်းကိလေသာပဲအင်းပါအဲဝင်သားတယ်ဆိုရင်သမာဓိရလည်းကိလေသာပဲနော်ဘာလို့ပဲသမာဓိလုံလုံတင်ပါဒါကြရင်တော့ဗျာအများကြီးကိုစိတ်ကနေလို့စွန့်မရဘူးလားစွန့်နေတာပေါ့ခင်ကြည့်နေရဟုတ်တယ်လူလေးပြောတာပြောတယ်သူဟာကြရင်သူ့ထဲသူ့ငါးငါးနေတဲ့လူလေးထက်အဆာသုံးဆောင်ကရရတယ်တင်ပါဟာဘေးမှာကြရင်ရလာอยู่လားဘယ်လိုလဲပေါ့နော်ဘယ်လိုသားကြရင်လဲမင်းတို့ရအောင်ကိုရနိုင်ဘူးပေါ့နော်ထိ ုင်ရနေတာဒီချောင်းကြီးကပါအင်းပါရောင်းနေတော့ပြောင်းညက်ချောင်းဖြစ်တာပေါ့ဗျာအင်းပါဘုရားအဲဘိုးရပါဆိုတော့ဟိုတောင်းရနေပြီးတော့ဒါတော့လမ်းကြီးကချောင်းကြီးဖြစ်တာဖြစ်တာဖြစ်ပါဗျာအဲအဲ့ဒီဆိုတော့အဲ့လမ်းကြီးကလွေးငါးများကြတယ်သူပြောတယ်လေငါများငါးငါးများတော့ငါအောင်ဆိုင်ထားအင်းပါအောင်ဆိုင်ထားတဲ့ကကြတော့ငါးအနေပြီးတော့ငါများတော့လာပြီးတော့ထီးပေါ်ရ။ထီးတယ်ကနားကြီးရတယ်မှာပေါ့။အင်းစားတော့မှာနော်။အင်းအဲ့မှာရှိနေဒီတော်လေးကိုစားပါတော့နော်။အင်းစားမယ်ဆိုရင်ဒီဘက်ကစားမလို့လောက်တာလား။ဒီဘက်ကစားမလို့လောက်တာလား။ဒီဘက်ကစားမလို့ဆုတ်တာလား။အင်းမကိုဘက်ကစားမလို့လောက်တာလား။ဟာတိနေလေးပြော။အင်းပါလေ။ဒီဘက်ကစားမလို့လောက်တာကိုသူ့ခင်ဗျားတံကိုဒီဘက်ကနေပြီးတော့ခါရဲလုတ်တော့လုတ်သွားတယ်ဘယ်လိုကိုခါရဲဆက်တော့သူ့အဲ့မားလေမားလေမားတော့ဟိုဘောက်ကမများကြီးကမိခါပြီလေအင်းမပါလာတော့ပါဘောကဲဒီဘက်ကနေတော့ဟာတယ်ဒီဘက်ကိုဆက်ပြီးတော့မားရတာဟာအဲ့တော့သူတို့ဒီငါကများကကိုသူတို့လာနာနာကိုငါသိတယ်အင်းမစိတ်ဆင်းဆက်တော့ဘူးဟဲ့လားဝင်သားလို့ပဲဆိုဆင်းဆက်ဟုတ်ပါတယ်ဝင်သားလို့ဝင်သားပဲဒီမှာနော်ဒီမှာ
ဝင်သားတို့ဒီဝင်သားတွေကများတဲ့ခါကျပေါက်တာပေါ့နော်ရှင်ပါဥပ္ပခဝေဒနာပေါ့ကဥပ္ပခအိခဲ့တာပေါ့နော်အိခဲ့တာသမာဓိကိုရတာဥပ္ပခဆိုတာပြီးဝပြီးတာဟောဥပ္ပခအိခဲ့တာဒုက္ခအိခဲ့တာကျတော့ချမ်းသာပြီးတော့ပြီးတာပေါ့နော်ရှင်ပါအဲနောက်တစ်ခါပီတိအိခဲ့တာကျတော့တတိယသာပေါ့နော်ရှင်ပါအဝိဇ္ဇာရိခေတ္တာဆိုတာဒုတိယသာဘောဝိတက်ကခေတ္တာကျတော့ဝိတက်ဝိဇ္ဇာရပိတိဒုက္ခရိခေတ္တာကျတော့ဝိတက်ပါတိရဲ့ပထမသာဝိဇ္ဇာရပါတိပါလဲဆိုရင်ဒုတိယသာဝိဇ္ဇာရတော့ပါတော့ပိတိဒုက္ခရိခေတ္တာဆိုရင်တော့ဟာသရုဏသာအတ္တိယသာဘောနော်ဒုက္ခရိခေတ္တာဆိုရင်တော့ဟောဒါသရုဏသာဖြစ်ပြီပေါ့နော်အဲ့ဒီကနေပြီးတော့ဒုက္ခကိုတော့ဥဒ္ဒခဖြစ်ပါဥဒ္ဒါပြတဲ့ဥဒ္ဒါနဲ့တော့မေးလိုက်ရဘူးလေတော့ကျွန်တော်ကတော့ဟုတ်ကဲ့လို့ကျွန်တော်ထိုင်ထိုင်နေကြတယ်နော်အင်းဆက်နေတယ်ဆိုတော့အားကြပါလေဟုတ်တော့အင်းအဲအခုနောက်ပိုင်းကျတော့ဟန်ကြတယ်လို့ပြီးလို့လေလူပဲထိုင်နေရတာအကောင်းဆုံးဆရာပြည့်တော့ဟုတ်ပါဘူးအပြည့်ဝနေတာအရာနော်အင်းဟုတ်တော့လူထိုင်ရတာကောင်းတယ်ဆိုတာတော့မသိတော့အစထိုင်တော့ခဲတာကောင်းတာကောင်းတာလို့ဆိုတာပြီးတာပဲဟုတ်လားပြီးတာပေါ့ဆက်ခင်ခေါ်ပါတယ်လို့ဆိုတာကံဥခပါလေ။ကောင်းပါလေဆရာနေကောင်းလို့လို့ထိုင်နေလိုက်ရင်တော့ကျတော့ကောင်းဖို့ကောင်းတော့ကောင်းတာလို့ဘုံမပြီးတော့ပြည့်ဝနေ။အင်းပါ။ဥခရခဲ့တာလို့ပြောတာပေါ့နော်။ဒီကတော့ဥမတို့အဲအင်းလေးတစ်ခွက်စားရတဲ့ပြီးကိုယ်ကစားစားရတဲ့ဆရာဒုက္ခရခဲ့တာပေါ့နော်။အင်းပါ။အဲဝိရဝဇာကဒီဒုက္ခတွေတော့ဖြစ်မှာပေါ့ကံတော့။နောက်တော့စားမစားမှများနေပြီဆိုတော့သူကသာရိုးနေပါပြီစားလို့ကောင်းပါရဲ့ဆိုတော့ကောင်းတယ်လေရိုးနေတဲ့ဥစ္စာတွေကဖြစ်ရတာဖြစ်တယ်အဲဒီလိုမျိုးလို့ပါနော်အဲဥစ္စာတွေကတည်းကဖြစ်ပြီးသားပြီးတော့သူသာဝင်တော့ပါအင်းဘုရားသာများတဲ့လူလည်းအဲဒီကနေပြီးသူသာဝင်သွားတာလေသာဝင်တာလေသာဝင်တာဒီဘာလဲခွေးဖြစ်သွားတာပေါ့နော်အင်းဩအဲဒီဘုရားတာခေါ်ပါနော်အင်းပါဗျာအဲဝိဒါပေါက်တာပေါ့ဗျာနော်ဘိညာပေါက်တာဘိညာပေါက်တာပေါ့ဟုတ်တယ်ဘိညာပေါက်တာပေါ့ဘိညာထားလဲလူတော့မသိဘူးရတော့မသိကြဘူးအိုးဘယ်ဒီဘိုးရင်းကပြီးပါဘိညာပေါက်တယ်ဆိုတော့ဘာဟုတ်တကယ်တည်းရတော့လေခေါ်တယ်လဲခေါ်တာဘိညာပေါက်ရတာပဲရဘိညာလဲလိမ့်တယ်လို့ကဘိညာပေါက်ပြီးလိမ့်တယ်လို့ကအောင်းမင်းညာပဲဟုတ်လားဟုတ်ပါအဲ့လိုဖြစ်တာဗျာနော်အင်းမအောင်းမင်းတဲ့ဆိုတာဘိညာပေါက်တဲ့လူကတော်ဒီလိုတာအောင်းနေတာဗျာနော်အင်းပါအဲ့လိုဖြစ်နေတဲ့အဲ့ဒီဘိညာဉ်ပေါ့ဆိုတာဥပ္ပခာရခဲ့တာဆိုတော့ရောက်ပါဟုတ်လားအင်းပါအဲ့ဒီဥပ္ပခာရခဲ့တာရောက်တယ်ဆိုတော့ဒုက္ခရခဲ့တာဆိုပြီးပြီးရခဲ့တာဆိုဝိသရရခဲ့တာဆိုပြီးတော့ဝိသရရခဲ့တာဆိုပထမဇာနေစပွားရင်းလာနေပါအင်းပါဒါရီလိုဒီကဲပွားရဆိုတော့ဘာလို့သိမသိတာလဲလူတိုင်းကပွားနေတာလားအဲ့ဒါပွားနေတယ်လူတိုင်းပွားနေတာပဲမိချက်လည်းမိချက်လည်းအဖြစ်ပြလည်းဖြစ်ရတယ်လို့ပွားနေတာပေါ့ပွားရတာပေါ့လေဘိုးလည်းဘိုးရပွားအကုန်လုံးကပွားနေတာကြီးတယ်ပဲပွားနေတာဇဝေတားကြီးပဲဇာဇာမရှိဇာဆိုတာသိပဲသင်တို့တော့ဇာဆိုတဲ့ဟာကဟိုတကယ်တော့ခရစ်နဲ့မရှင်တဲ့ဟာလို့မရှိဘူးသိတဲ့မရှင်တဲ့ဟာလို့မရှိဘူးဟုတ်တော့ဣန္ဒဂရသာဣန္ဒဂရသာသာမဲဆိုရဲရဲလာနော်ကျမပါအဲသမာဓိပဲအဲဒီသမာဓိကစိတ်တိုင်းနေရှင်တယ်ကျမအဲလူမျိုးဖြစ်တာပေါ့နော်ကျမအဲလူဆိုရဲလာကြတော့လူစိတ်ကူးလည်းပြီးဘာစိတ်ကူးစိတ်ကူးကောင်းမှုစိတ်ကူးစိတ်ကူးဘုံတော်မှုစိတ်ကူးစိတ်ကူးသာမဲသာမဲဟုတ်လားဘုံမှုစိတ်ကူးစိတ်ကူးချင်းမှုစိတ်ကူးစိတ်ကူးရလဲသာမဲကဲလူသာနေဆိုရဲလာကြတော့ဒီကနေ့ကိုပွားကြရရနေတော့ဘိညာလည်းပေါက်ကြတာပေါ့ပေါက်ကြပါဘူးအဲဘိညာပေါက်ပြီပဲသူကတန်းမြင်သွားပြီဟာပြောတာပေါ့ဗျာဦးရနေပြန်နေကိုစိုက်တဲ့ဘိုင်းဆိုင်ရာရဲ့ရုပ်ကိုတင်ခဲ့ဖို့ရသူဖြစ်နေတာသူသာဝယ်လို့ပေါ့နော်သာဝယ်ဘိညာပေါက်လို့ပြုလုပ်ကြတာပေါ့သူများမပြပဲနဲ့သူလုပ်ကြတယ်ပေါ့သူများပြတာမှအတူယူပြီးလုပ်တာမျိုးမဟုတ်ဘူးသူတို့တွေတိုက်ကြတယ်လို့ဆိုတာဗျာဒီလိုမိသားစုကအားရတယ်နော်။ဘာလဲကိုစံပေါက်ပြီးလာလာ။လောက်တဲ့တည်းကရှားပါလေ။ရှားပါလေ။အော်အဲ့လိုမျိုးလို့လောက်တာစံပေါက်ရတယ်ကနော်။တင်ပါ။ဘယ်လိုကပေါက်လဲ။ဘယ်လိုကဘယ်လိုပေါက်မယ်လို့ခါရီကိုဟုတ်တော့တင်ပါ။တင်တော့တတ်တာတော့ဒါအမှုနဲ့တာ။ဟုတ်တော့ဗျာ။အဲ့တင်တော့တတ်ရအနေပြီးတော့ပါကိုယ့်ဘာသာကဒါဘယ်လိုပေါက်လဲဒါတော့ဘယ်လိုပေါက်လဲ။အဲ့ဒီများတော့ဘယ်ဘယ်ကြီးရမလဲအဆိုင်ရှိတယ်
တို့သာလူတိပြီးတော့သူသိတဲ့သူသိသိချာကိုမောင်းတာဖြစ်ဒီလိုကတော့တကယ်အဲဟိုတွေကဖေးရှင်တဲ့မောင်းတာလူကြီးရတော့ကျေပါဗျာဖေးရှင်တဲ့မောင်းတဲ့အခါကျတော့ကိုယ်ဘာလုပ်မှာမကောင်းလို့လောက်ရတယ်လို့တော့မထင်တော့ဘူးမထင်တော့ပြည့်ဘဝတည်ပြီးတော့ကြီးလာတယ်ဟုတ်တော့ကျေပါကာမောင်းတဲ့လူရဲ့ဒေနာနဲ့ထိုင်လိုက်ရတာကြီးရကိုယ်ကဘယ်ပါနေလဲကျေပါဟာပြန်ပါနေလားနဲ့ကာမောင်းတဲ့လူကိုပြန်လိုက်ဟုတ်ဘယ်ပါနေပါဘူးလဲဆိုတော့ပြောတာဟုတ်ဟာသူရဲ့မျက်စိကလည်းပဲအင်းမရဘူးဟုတ်ပါဘူးဒါလည်းအင်းမရဘူးဟုတ်တော့တင်ပါလက်ကလည်းအင်းမရဘူးဟုတ်ပါချိန်တော့ခါလည်းအင်းမရဘူးညာဟုတ်ပါအဲ့လိုမျိုးလို့တခုလုံးအင်းမရပဲနဲ့ခါနေလောက်လာတာပဲညင်းပြီးလိုက်လာတယ်ဒုက္ခတွေတွေကမပန်းဘူးမပန်းတယ်လို့ပြောတာပေါ့အဲ့လိုဖြစ်တာဟုတ်တယ်အဲ့ဒုက္ခဝင်လာလို့ခိန်ပေါက်လာလို့ညာနော်သူ့ခိန်ပေါက်တယ်ဘာသာပေါ်တော့ခိန်တဲ့တော့ပဲတမိုင်းတော့မောင်းကြည့်ပါအဲ့လိုမှန်တာဒီခါဖြစ်လာပဲမဟုတ်လားစိတ်တည်ပါဟုတ်တော့အဲ့ဆိုလာတော့ဒါတကယ်ကြတော့အတော့ကိုဟိုလေးဖြစ်ရမယ်ရမယ်ကြတော့ကျေပါဗျာဝင်ဝင်သားကြပါလေကျေပါစိတ်ဝင်သားရင်ဖုန်ကြည့်ရတယ်ဆိုတချို့စလေးလို့နေတာပါပဲဗျာဖုန်ကြည့်နေတော့ပါပေအေးဒီဖုန်းပါပဲပါပါစိတ်ဝင်သားလို့ဝင်သားရတယ်အဲ့လိုမေးနေတယ်ကြီးတယ်တချို့စလေးလို့နေတာပါဟုတ်ကဲ့ကျွန်တော်ကိုညီကြီးရဲ့သားတယောက်ရှိတယ်ကွာညီကြီးဆိုတာကဟိုလေဒါကျွန်တော်ဥက္ကေဆိုဥက္ကေဆိုရဲ့ကိုကိုညီကြီးပေါ့ဗျာအဲ့ကိုညီကြီးရဲ့သားကကွာအဲဆရာဝန်ကိုနောက်ဆုံးနေ့လောက်ကိုရောက်ပြီနဲ့တူတယ်အဲ့ဒါကိုတင်ပြလုပ်လိုက်တဲ့အခါကျတော့ပြတ်တော့ပေါ့တဲ့တဲ့ဖုံးပဲကြည့်ဖို့ဖုံးပဲကြည့်နေတာတခါရဲ့အဲ့ရလည်းနေဖို့ထတော့ဟုတ်ပြရတယ်ပါကြည့်နေရဆရာကသူကခါနာသွားပါဗျာဆရာတော့ခါနာသွားဆိုတော့သူ့ပြရမဲ့ဖုန်းကြည့်တယ်ဟာအဲ့လိုကြီးပဲအဲ့လိုကြီးကြည့်နေလို့သူဦးမဲအဲ့ဒီယောဂရရတယ်ယောဂရနေတာကိုသူ့ပြပြီးသွားတဲ့ချိန်ကြီးသူသားခါနာတော့ကြောက်ပြီးပါဗျာအဲ့လိုဖြစ်တာပေါ့သူကတော့ဒီသူလေးဒီမှာစိတ်ကအဲ့ဒီကိုဝင်သွားပြီလို့ဆိုရတာကြတော့သူ့ကိုယ်ကြီးကိုပြစ်ထားတယ်ဟုတ်ပါဘူးပြင်ပြန်မသိမသိဘူးဟုတ်ပါဘူးဟုတ်ပါဘူးအဲလိုမျိုးလိုဖြစ်တယ်ဘုရားတော်ငယ်ပွဲကြည့်ရဆိုရင်လက်မပွဲပါဘုရားကြည့်ပြီးတော့နောက်တစ်နေ့ဆိုရင်အင်းကဟိုဘောအိတ်တယ်ဆိုရင်နောက်ပြီးရင်ပွဲပွားကြည့်နေနဲ့အရေးပြနေတယ်လို့ပြောမိတ်ဘူးတကယ်လို့နောက်ရတယ်ပကြည့်ရတယ်ဆိုတော့နောက်ရတယ်ပွားကြည့်တာလေလက်မပွဲအဲ့ဒါခိုင်းရလည်းရှိတာမဟုတ်ဘူးနော်ယောက်ျားလေးဆိုတော့ဒီရည်ဝရပါတဲ့ခလာဒီမင်းကလည်းဟုတ်ဘူးလေအဲ့ဒါကတော့တော်တဲ့လူမျိုးလို့ပြ။ဟုတ်ပါဘူး။ကျွန်တော်ကဝဲကိုကြည့်ကြည့်ကိုကြည့်ကြည့်။ဟုတ်ပါလား။ဒီလိုလိုလေဝဲကြည့်တယ်ဆိုတော့ဝဲကြည့်တာကဟိုတော်လေးတွေရှောက်ကြည့်ဆိုတာ။ဒီမှာတော့တော်လေးတွေလည်းအဲ့ဒါတော့ဝဲကြည့်တာပေါ့။ဟုတ်ကဲ့။ဒီလိုသားတွေရှောက်ကြည့်တော့လေဒီလိုဝဲပြီးတာကိုကြည့်တာ။ဆက်ကြည့်။ဟုတ်တာပေါ့လား။အဲ့ဒါဒီတော့ကြည့်အားရဟိုဘက်တော့မဟုတ်ဘူး။ကွာဒီလေးလေးကိုလည်းကြည့်တယ်။ဟိုကနေခွေးနေဘူး။ခွေးခွေးတွေကဒီနေ့ကတော့လည်းပြောင်းတော့ပြောင်းအောင်ပါပဲ။ပြောင်းစမ်း။အဲဆိုတော့တော့ဒီဒီပြမပြောခဲ့တာတော့ဒီလူဟာတန်နေနဲ့မပတ်သက်ဘူးလို့။ကျမဟုတ်တော့ကျမအဲဒီကနေဒီလူလောက်တာပဲလို့ဆိုလို့လို့ရအောင်။ဒီကနေဒီလူလောက်တာတော့ဟုတ်တယ်။ကျမအဲဒီမီဒီယာနေပြီးတော့ဒီပင်ပေါ့ဗျာဟုတ်တယ်ကျေမဒီမီဒီယာပေါ့တာမဟုတ်ဘူးကျေမဒီလူရောဒီကံနေကိုလောက်တာမဟုတ်ဘူးကျေမဒီလူရောကံနေလောက်တာဟုတ်တယ်ဒီလူကလည်းဝိဘက်တွေဖြစ်တာလည်းဟုတ်တယ်ဒီလူကလောက်လို့ဖြစ်တာမဟုတ်ဘူးဒီလူကကိလေသာပေါ့တာလည်းဟုတ်တယ်ဟုတ်တာဒီလူကကိလေသာပေါ့တာဟုတ်ပြီမလို့လည်းတကယ်တော့ဒီလူကဒီကိလေသာဖြစ်တာမဟုတ်ဘူးကျေမဟုတ်ကဲ့ကံရဲ့ဘွေရဲ့ဒီကိလေသာရဲ့သူကဒီမြေကြီးပေါ်မှာအမျက်တွေတို့လို့ဟောတစ်ပေတွေကိုလို့ချုပ်ပေတွေတို့လို့ဘူတွေတို့လို့ပေါက်နေတာကျမဟောတာဒိဋ္ဌာတွေတို့ပူမားတွေတို့လူသူတွေတို့ပေါက်နေတာရသူကလည်းဒီမြေကြီးပေါ်မှာလူလူဖြစ်နေတာပေါ့လားဟုတ်ပါဘူးဒီမြေကြီးဖြစ်တာမဟုတ်ဘူးကျမသူတို့မျိုးနေတို့လူဖြစ်တာနော်ဟုတ်ပါတယ်ခင်ဗျာအဲ့ဒီတော့အမေနဲ့ပြလာအမောင်ကြီးရုပ်တို့ဆိုပဲမွေးပါဘူး။အမောင်ပါဘူး။အဲလိုမျိုးနဲ့ဆိုတော့လာနေတာဒီမြေကြီးပေါ်မှာဖြစ်နေတယ်။ကြီးကြီးဖြစ်တာမဟုတ်ဘူး။
คุณอาบุญแล้วมองทุกเป็นแล้วมองเนี่ยดีแล้วมองเขาเนาะเออดูเลยดีกว่ามาการนี้เราพิจารณาอุบัติเหตุพิจารณาพิจารณาแล้วพิจารณาที่การนี้เราอุบัติเหตุพิจารณาแล้วดูมองใช่ไหมคุณอาดูว่ามาเว้ยพ่อเนี่ยรู้รู้เว้ยพ่อเนี่ยรู้รู้ไหมเขาเนาะใช่ไหมแล้วดูว่าพิจารณาใช่ไหมว่าเรารู้มองเขาเนาะไอ้เราเยอะไม่ถึงเนาะเออเราตีเลยตีเลยครับเราดีกว่ามันเชื่อใจไหมใช่ไหมเขาเหรอดีกว่ามันเชื่อใจเนี่ยใช่ไหมดีกว่าเชื่อใจอะไรดีกว่าดีกันดีกว่าลูกเราดีสิเอ้ดีกว่าดีมาเลยดีอย่างเดียวเราว่าเราต้องมาเลยดูเชื่อใจเราเชื่อใจเราเนี่ยดีกว่าดีกว่าดีพี่นี่ละเลยไหมเราว่าเราไม่เข้าใจเลยดูเรื่องดูเชื่อใจเราเชื่อใจเราเนี่ยเราว่าไม่ได้เลยดีเราที่ว่ามาคู่ไหนคู่ไหนเราทำเนาะคนนู้นดูดูเช่นนะดีดูเรื่องมันดีดูเรื่องมันอะไรดีดูเนี่ยมันรู้สึกนะเราบัวบ่ดีดูเนี่ยเราบัวมันรู้สึกนะบัวเนี่ยอะไรทั้งสิ้นที่ผิดนะครับดีดูเนี่ยดีดูเบบีเราผิดเลยบัวเนี่ยอะไรทั้งสิ้นที่รู้เช่นนี้นะครับก็อะไรอย่างเงี้ยไอ้ลูกนี่ลูกเด็กเสียลูกทีนี้กันละพี่อาพี่อาดีพี่มาบ้านเราพี่เด็กพี่อาพี่อาดีเราคู่มาบ้านพี่มาสุดเลยไอ้ลูกนี่ลูกเดียวเลยหายาพี่ชิวารีน้องวารีเนี่ยมีเนี่ยมีเนี่ยตัวตัวกูอาดีอาดานาดีนาดาไม่หมดละไม่หมดนะพี่อาดีอาดานาดีนาดาไม่ยาที่เขาจะอาดีนาดาอาดีอาดานาดีนาดาไม่คนพี่เอาถือเชิงอะไรเนี่ยดีลูกว่าพี่เด็กกันนี่ดาวะดีลูกนี่พี่ดาวโมบุรุมันดีค่ะไม่รู้จะไหนมาเนาะโอ้บ้าเนี่ยดูดูพี่อะไรนะโอ้โหบ้าเนี่ยดีมากเนี่ยถ้าจะดีลูกมาเบี้ยวละเนาะโอ้บ้าเนี่ยดีลูกมาเบี้ยวบุรุษละเออตัดโดนเล่าข้อสูงเบี้ยวเลยเล่าข้อดีลูกอะไรใช่ไหมตัดโดนสีอะไรใช่ไหมเออได้ยังโอ้ดาวิโอ้เนาะได้เลยเบี้ยวเบี้ยวละเนาะใช่ไหมเขาดูเอลวันยองอยู่แล้วเนาะเอลวันเนี่ยอาจารย์จะโดนล็อกคอเลยล็อกคอที่ดูแล้วอาจารย์จะโดนไม่ใช่หรือเปล่าเล่นมาคออาหารคอหน้าคออาหารไหมตัวเล็กๆอะไรเขาเหรอเล่นมาไม่ใช่หรือเปล่าเลยตัวยองอยู่แล้วเนาะเล่นมาคอเนี่ยพี่ลูกชิ้นเดียวสาระตัวยองพี่ลูกไม่ใช่หรือเปล่าเลยยองพี่ลูกเรียนไม่ได้พี่เดียวสาระตัวยองพี่ลูกอะไรตัวยองเนี่ยสักอย่างบ้านเราเบี้ยวใช่ไหมบ้านเราเบี้ยวสระทีนี้ว่ามีจีจีเลยนะถูกต้องถูกต้องทีนี้จีจีอ่ะทีนี้เป็นบ้านดาราวันสันนี่เบี้ยวอย่างเดียวมีจีจีเส้นทางจ้าหรอไม่ใช่เส้นทางเนี่ยมีจีจีหรอหรือเปล่าเนาะพอทีนี้เป็นจีจีที่อ่ะเป็นบ้านดาราเนาะถูกต้องถ้าเราสุดเลยนะจ้าถ้าเราสุดเองทีนี้เราแค่ไม่เบี้ยวเนี่ยทีมือดีกว่าใครเป็นลูกหลานสาวเจ้าหมดละทีมือดีอะก้าวหูก้าวรูก้าวสีละรูทูดีละเอาเลยนะรูทูดีเนี่ยสุดยอดเพียงทีทูดีเนี่ยมีหูเพียงยิ่งเอ้ยเอาเลยนะเพียงที่ด้าพ่อหนีเลยวันนี้หนีไปด้าพ่อเนี่ยตัวมีหูเพียงยิ่งเอาเลยนะเอ้ยเอ้ยเรื่องของเนี่ยอาตาก็เนี่ยตาเนี่ยเป็นคนเขยเราจะตั้งยาเป็นนี่บูรณะเป็นนี่เขาดูแลเนาะแต่สลับเป็นนี่สิฮะทีเป็นนี่ใช่ใช่ฮะเขาดูแลเนาะใช่ไหมไอ้ลูกที่ยังมาบูรณะเนี่ยใช่ไหมปกติลูกเรียกไอ้ละมองดูเลยเนี่ยทีลูกเรียกแบบนั้นพี่เนี่ยใครจะทีลูกเราเนี่ยทีป่วยหัวเสียทีลูกเราเนี่ยทีป่วยหัวเสียเขาดูเนาะใช่ไหมทีลูกเราเนี่ยทีเจ้าหัวเสียเขาเนาะใช่ไหมไอ้ลูกอยู่ที่พี่บีเสียเนาะอ้าวมาเนี่ยบ่เนาะมาแล้วไอ้ดีลูกอะไรแค่พี่เอาพี่สีเลยดีลูกอะไรกูไม่กูพี่สีเลยเนี่ยสุดเลยนะจ๊ะมาแล้วบ่เนาะมาแล้วเนี่ยแค่พี่เอาเลยบ้าพี่เอาไม่กูที่พี่อะไรเนี่ยใช่ไหมเราจะมาโอ้พี่เอาไม่สุดอะไรอะไรค่ะเนี่ยเชื่อได้ไหมใช่ไหมใครพี่เอาได้ลูกใครลูกใครพี่เอาได้ลูกเนี่ยพี่เอาไม่ว่าเช่นที่เราค่ะไอ้เช่นที่ยอดอะไรเนี่ยมูมูชิเช่นอะไรแต่ถ้าดูใกล้ๆเลยเช่นเลยดูแล้วเฮ้ยเนี่ยมูอะไรอย่างเงี้ยวันก้าวเหรอวันก้าวเหรอรู้เนี่ยเนี่ยพี่อาคุยอะไรก็ถ้ารู้ก็พี่จะเอาเนี่ยเอาหรือเปล่าเนาะ
ယူရတာမဟုတ်ဘူးလူလည်းပြီးပြီးနိုင်တာပဲလားပြီးစီနိုင်တော့ဖို့ပြအဲ့တော့သူတို့ကတော့မသိလို့တော့ဖြစ်ကုန်ဖြစ်ဘူးပေါ့တော့ပြန်ပါအဲ့လိုပဲအခွေးလူပြန်နေလို့ဟောခွေးလူကြိုက်တယ်လို့ဆိုတာပြောတယ်ဒီနေ့ကတော့လူရောခွေးလူပြန်မှာမဟုတ်တာပဲနော်ခွေးလူဘောခွေးလူပြန်စီတာပဲမဟုတ်ဘူးတကယ်လို့လားအဲ့ဒီဘိုးကိုခါရဲခွေးလူပြန်တဲ့အဖြစ်ဒီစီရောက်မတော့အောင်ဒီတော့ဖြီးထုတ်လိုက်တယ်ခွေးပေါ်ပြန်မို့လားခွေးပေါ်ပြန်ပြီးတော့45ကျောင်းနဲ့ဟောဘူးအဲ့ဒါရှိတော့အခုတည်းကဘုတ်တော်ဘုတ်တော်ကဒီမှာမျက်နှာတော့တော့လာမသိတော့ဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီတော့ဦးတစ်ခါကြိုက်ခံရရင်၃လာမှာဟုတ်၃လာလာနေတာအဲ့တစ်ခါကြိုက်ခံပြီးရင်နှစ်ချီတော့ပါတယ်ဟုတ်ကဲ့လားအမှားတော့နှစ်ချီဖြည့်ပြီးပါရင်ဘယ်ချိန်လာလဲ17နာရီလာခဲ့လာနဲ့ထုတ်ပြီဟုတ်အဲ့ဒီကဒီဘယ်လိုလာခဲ့ပါဆိုရင်၁၂နှစ်ရဲ့ဒုက္ခရရအောင်လားအဲ့ဒီသူညှိုးတဲ့အချိန်မရောက်ဘူးဆိုရင်ထိုးမလို့သူကဝယ်ရတာဗျာထိုးဝယ်တော့ဆိုတော့တိတ်လာဆောင်တော့တိတ်လောက်ကြာတယ်ဟုတ်ကွာဒါလည်းဘယ်လိုလဲတော့ဒီနေ့ပုံကြည့်ရအဲ့ဒီရရရိုက်နေလို့ရအကျိုးလည်းအဲခွေးကြိုက်ခါလာမှာပေါ့နော်ရောင်းချွေလာပါတယ်ဟုတ်အဲ့လိုအဲ့ဒီမှာတားချာနေပြီးတော့ကိုယ်ကိုရေးစိတ်ပေါ့နော်အဲ့အဲ့ဒီတော့ဒီခဏအိရှင်ပြောရတယ်ခဏအောင်ပြောရတယ်ခဲ့ဤပြာဆိုတော့သူ့အဲ့လိုကားပေါ်မှာအိထိုင်တာပေါ့ဗျာသူတော့မင်းရလည်းမေးရမယ်ဟာ哦အဲ့လိုတော့သူအိရှင်လည်းပြောရတယ်ကြာတယ်ပြောတာအိရှင်ထိုင်တယ်သူကလည်းအိထိုင်တဲ့ချက်လာတယ်မူတော့မပြောဘူးဒီနာရီလည်းကောင်းတယ်တင်ပါအဲ့ဒီတော့ကြောက်ခွေးခိုင်းခဲ့တာလေကြာတယ်ခွေးကြောက်ပြီးကဲဘူးလို့ထားတာ။ဟိုခွေးလည်းကဲပဲလို့လည်းမထင်တော့ခွေးကလာတာလည်းရှားလာလို့ဗျာ။ဟုတ်ပါဘူး။အဲ့တော့ဒီလိုပြင်းနေပြီးတော့ဆက်ဆူလာခိုက်တယ်။ဆက်ဆူလာခိုက်တာလည်းကဲပြီးတော့ပြန်ပြီးပါလို့ရယ်။အော်။ဒါပေမဲ့ဒီမှာပေါက်လည်းမနေပါဘူး။သူကချင်းလည်းမထွက်ပါဘူး။ဒီပေါက်တော့မှာ။အော်။ပေါက်လာတယ်။ဒါလေးကအဲ့ဒါဈေးဆိုင်ရနေပြီးတော့ခွေးလေးဝယ်ပြတော့ထွက်လာပါလေ။ကျွန်တော်ပါတယ်အဲ့ဒီလိုလည်းလာပါလားအဲ့လိုအဲ့လိုဟမ်ပြည်သားရေးအဲ့လိုအဲ့ဒါလေးဝဲတော့လို့ပါတယ်ဟုတ်ပါဘူးသူရောင်းရင်းစတဲ့ခါကျပြောတဲ့ခါကျဦးမြလည်းဖြတ်သွားဟာဘုန်းကြီးခွင့်တက်ချာရဲ့သူဒီထိုးကြာအာခွင့်တက်ချာနေတာခွင့်ဒီပထိုးပြန်ပါလားပြောလို့ဘုန်းကြီးဘုန်းကြီးတော့ကြာခွင့်ပြန်တာပဲလို့လည်းပြောတယ်ဟာတို့ကအပြင်းဆိုရင်တော့တခါရယ်ဆိုရင်လည်းဆိုရင်တော့ဆိုရင်တော့မပြည့်ဘူးမပြည့်ဘူးမပြည့်ဘူးဗျာဝိခွင်ခွင်တဲ့ကတော့တော့မလောက်ဘူးဗျာဒီပေါ်တော့တော့နေမပွားလို့အဲ့တော့အဲ့လိုနေရတာမှအိပ်ချာဘူးဟုတ်တယ်အဲ့တော့တော့တခါလည်းအပြင်းထိုးခံအာတို့ပြောဦးတယ်ပြောလို့မရဘူးဝင်ကြည့်လို့ခါတာပြင်းတာပေါ့လားတခါတည်းဆင်းရဲရောက်ကိုပြောပြီးလာတာပတ်ဖို့ပြီးပါသူတော့ဘုရားတော်ကိုပြောတယ်ကြောက်လာတာထိုးဝေးတာကတည်းကဟုတ်ပါဘူးတောင်းတာနှစ်ခါဆက်တော့ပါဘာလို့တော့ပါဘာလို့တော့ပါအဲ့ဒါလိုက်ဖတ်တာပြောတော့အဲ့တော့ဘာလို့ကထွက်လိုက်တော့နောက်ရဲရဲဆန်တာနောက်ဆန်ရဲတော့ချောင်းကြီးကျိုးတော့ဘုံရဲတော့မကောင်းပြတော့တင်လာတာတင်လာဟုတ်ဟုတ်အဲ့ဒါနောက်ကတော့ဘာလို့ဝင်လာလဲ။တခါတည်းကဘိုးလိုတောင်ရတာလည်းရှိတယ်လို့ပြောတယ်။နောက်ကဒီအဲ့လိုမျိုးလို့တခါတည်းကိုယ်တာဖြစ်ပြီးလို့ဆိုရင်တော့လည်းဘယ်ကိုယ်ဖြစ်တာမှမဟုတ်ကိုယ်ဖြစ်တာမှမဟုတ်ပဲနော်။ဟုတ်ပါဘူး။ဘောင်းရံကြတဲ့ဖြစ်လာဆိုတော့ကြာ။ဟောတို့ကံရဲ့ဝိရဲ့ပြည်တာရဲ့လို့ပြောရ။အတူတူဖြစ်တာမဟုတ်ဘူးပဲပေါ့နော်။ဟုတ်ပါဘူး။ဟုတ်တော့ဖြစ်တာပေါ်ရတော့တို့ကိုတို့ကိုပြုလုပ်ခဲ့ပြီကတို့ကံလို့ဟုတ်ရတယ်ဖြစ်စီရာဒီတော့ကိုယ်ကမခံနိုင်လို့ထားတာဟုတ်လူတော်ဘောရမခံနိုင်တာဟုတ်ဟုတ်ပါဘူးခံနိုင်လို့ထားရတယ်ဒီတော့ဟောကိုယ်ကကံကြီးရောက်လာခုဒီကံကြီးရောက်လာတယ်ညာအဲ့ကံကြီးတော့ဝိရေဖြစ်ပြီးလာတယ်ဆိုတော့ဘုရားမှာလဲနေတာဟုတ်ရနော်ဟုတ်ပါဘူးဘုရားလဲနေပြီလို့ဆိုရတယ်ညာဒီတော့ကဒီဒီဘောမှာမျိုးကကြတယ်ခင်ဗျာသူ့ဘင်းဘောတွေဘောရနော်အဲ့ဒီကဒီလိုမျိုးမြေကြီးပေါက်တာပုံမှန်ပါတော့ဒီလိုပေါက်တာဟုတ်အဲ့လိုမျိုးတော့ဟာဒီမြေကြီးကိုသွားပြီးတော့ဘာမှလုပ်မဖြစ်နဲ့အင်းပါအဲ့ဒီမျိုးလေးကိုပဲသွားနေပြီးတော့ပြောင်းတာလုပ်တော့
ယူဒီဘုရားနာလို့တော့ဆိုတော့အရိယာမေကအဲ့လားပဲမဟုတ်လားဟုတ်ပါရဲ့သောမိသာဝါသာမိသာကမန္တမိသာကျွားတယ်ဆိုတော့ဒါသိတော့မိသာဝါသာလုပ်ချင်ပြောချင်ကဲသံဃာဝါသာလည်းလို့တော့ပြောနေတော့ကောင်းတဲ့စကားပဲပြောတော့ဟုတ်တယ်ပါနော်သမာကမန္တသမာကျွားကောင်းတဲ့အမှုတွေနဲ့ကောင်းတဲ့မျက်နှာနေထားတွေကထားတော့ဒီလိုပြတော့ဒါဒီလားဖြစ်ပါလိမ့်။အဲနောက်ကြမိသာဝါယမမိသာတတိမိသာသမာဓိလို့ဆိုရဲဒီဒီသိရတဲ့ဝိနေဘောကကိလေသာတွေပေါ့ဗျာ။ဒါနဲ့ကိလေသာတွေပဲ။ဝါယမဆိုရဲစိတ်ထတာလဲကိလေသာစိတ်ထကြတာပေါ့ဗျာ။ဟုတ်တယ်ဟုတ်တယ်။နောက်တစ်ခါအမြဲတူဟိုဒီလိုအမြဲတရိယာတွေကလည်းဒါကိလေသာကိလေသာပဲဟုတ်ပါဘူး။ဟုတ်ပါဘူး။အမြဲတရားနဲ့မိုးပြာကြီးကိုမိုးပြာမှာအမြဲတရားနေတာကိုကိလေသာထားနေတာမှမသိဘူးရတော့ဟုတ်ပါရဲ့ကြကိလေသာထားနေတာပဲနော်အဲ့ဒါကြီးကိုဟွာပြီးတော့နေတယ်အဲ့ဒါကဘယ်လိုလဲဘယ်လိုလုပ်ဘယ်လိုဖြစ်တာပေါ့ဘယ်လိုဖြစ်တာလဲအဲ့လိုတွေပဲဝေသားမိနေတဲ့ဆိုတာကိလေသာထားတာပဲဟုတ်ပါအဲ့ကိလေသာထားဖို့အဲ့လိုထားတယ်မသိဘူးရတယ်ကြသိကြပါဘူးကိလေသာဆိုတာအဲ့လိုထားနေတာလို့ဆိုရတာလည်းပြောရအောင်ပြန်တော့ပြောရအောင်အဲ့လိုမပြောရတဲ့ခါကျတော့သူကမင်းကသူ့ရဲ့ဖိလိတာညင်းတဲ့အချက်ပါဒီဖိလိတာညင်းတဲ့အချက်သုံးချက်ရှိတယ်ခေါ်လားအဲမိသသမာဓိရဲ့မိသသတိရဲ့မိသဝါယမရဲ့ပေါ့နော်ရှင်းပါသမာဓိတိရဲ့သမာဟောသမာသမာဓိရဲ့သမာသတိရဲ့သမာဝါယမရဲ့အဲ့ဒီအချက်သုံးချက်ကိုမိသရင်းသာပါတော့ခေါ်လားရှင်းပါအဲ့ဒါကိလေသာကိုညှိနှာမယ်ကိလေသာထားတဲ့ဟာရယ်ဘောလားမိစ္ဆာရကိလေသာထားတာသမာဓိကိလေသာညှိတာဘောလားဟုတ်ပါရဲ့အဲတော့ကြားလိုက်တော့ဒီပြက်ကြတော့ဘာပြောလို့ဆိုတော့မိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပပါဗျာအဲ့တော့သင်္ကပ္ပဒီလိုတွင်းပြီးနေတယ်ဆိုရင်လည်းအဲ့ဒီလိုမျိုးနေတော့ဒါတော့သမာဓိကိသမာဓိဝါသမာဓိကိသင်္ကပ္ပလို့လည်းအဲ့ဒါကြီးကိုမြင်နေပြီစိတ်အင်းစိတ်ကြီးကိုမြင်နေပြီဆိုတော့အဲ့ဒီမြင်နေတာမိတ္တာဒီလိုပါအဲ့ဒီမြင်နေတဲ့ဟာကြီးကိုသူကြည့်နေတယ်စိတ်မြင်တာဖြစ်တော့အဲ့ဒီမြင်ကိုဖတ်တော့ဒါကဘာလို့ဒီလိုဖြစ်လာလဲ။ဟောအဲ့ဒါဒီပဲအဲ့ဒီဥစ္စာကိုပြောတာဖြစ်နေတာ။ဒါတော့ပြောမှတင်တော့ဒီလိုမှာတန်တူဖြစ်နေတယ်ဆိုတာ။အဲ့ဒီဖြစ်တာကိုဒီကိစ္စကဖြစ်အဲ့တော့ကျန်နေလို့ဖြစ်လာရင်လည်းဘူးဆက်လို့ဖြစ်တယ်ဒီလိုပဲ။ဘာလို့လဲဆိုတော့အဲ့ဒါလေးကိုသိပြီးအောင်ပြည့်တယ်။ဘာလို့လဲဆိုတော့ဒီကနေ့ဒီကနေ့ဒီကနေ့အဘိဓမ္မာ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 ကိလေသာအနေနဲ့ဖြစ်နေတယ်ဒီကိလေသာကို
ဒီဝိဘက်ကနေဘယ်လိုဖြစ်စေလဲဟုတ်လားနော်အဲ့ဒီဝိဘက်ကြတော့ဘာဖြစ်စေလဲဟောငါရေခံနိုင်လို့ဖြစ်စီတာဟာလို့ပြောပြပြအောင်ရှားနေပြီးတော့ဝိဘက်ကိုဖြစ်စီဝိဘက်ကနေတော့ကြီးတာဟုတ်လားဟုတ်လားနော်အဲ့လိုမျိုးလို့ဖြစ်တာလေစဉ်းစားနေတော့ဒီမိစ္ဆာလာရှားလေးကိုရှိရမှာလားဟုတ်တော့အဲ့ဒီရာလေးကိုကျွတ်နေတော့ဒီကိုရတော့ပြရမှာပေါ့နော်ဒါကစိတ်ကူးသာမန်လေးစိတ်ကူးနေဦးတယ်ကပဲနဲ့အရှိတိကြီးရမှာပေါ့နော်ကိုယ်ပိုင်ကိုယ်ပဲဟောဝါးပဲဆိုင်တယ်လို့ပြောတယ်ဘယ်လိုတော့ဝါးပဲမလို့ဆိုင်ရမယ်လို့ပြောတယ်သူတို့ဝါးပဲဆိုင်တာကိုကြည့်ပြီးလားကိုယ်စိတ်ကူးလိုက်တယ်လားသူတို့ကျတော့လူဆိုင်ရမှာပဲလို့ကဟောသူကြည့်ပါလို့ပေါ့နော်အတူတူကြားပြီးလည်းကလားသူကတည်းကအဲ့လိုဝါးပဲဆိုင်တယ်ဝါးပဲလည်းဖြစ်ဖို့တော့အောင်ပြီးသွားတယ်ဟောအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီအဖြစ်တွေကိုကြွနေတော့ကိုယ်ပါဝင်ကျင်မှရှိနေတဲ့ဟာရဲ့နေအားတွေကိုပြီးပြီးတော့ပေါ့ဗျာသုံးသပ်ပြီးတာလားဝင်သားပြီးတာလားကြွနေတော့ဒါရဟုတ်ပြီကောင်းတာဘောနောင်းတာပေါ့နော်ဘောနောင်းတာဆိုရင်တော့ဘောနောင်းတာကိုကိုယ်ဒီမှာထားတာလို့တော့ရပါတယ်တော့တော့ဟောအဲ့လိုမျိုးလို့ကြွနေတော့လုတ်ပြရတယ်ဗျာလုတ်ပြလိုက်ရင်ပြုတော့ပြောစတော့လူထဲမှာတော့ဒီမိုကရေစီလူလာလို့ဒီမိုကရေစီလူအများကြီးတာပေါ့ဟုတ်ကဲ့ကိုရှင်မြေအုပ်ထုတ်တဲ့လူအောက်ကလူလာတယ်ရှင်မြေအုပ်ထုတ်တဲ့လူအောက်ကလူလာတယ်အများကြီးတာပေါ့နော်ဟိုသာလေးကြဆရာတော်ကြီးတို့လူမဟုတ်ဘူးရဲ့သူသုံးပါအောင်မနေတဲ့လူလာအဲ့လူတွေလည်းအများကြီးတာပေါ့ဟုတ်ပါဘူးဟုတ်နော်ဒါပြောစတော့လူပိသကိုထူထူအောင်လာရနော်ဟုတ်ပါဗျာအဲ့လူပိသထူအောင်လဲဆိုတော့ဒီလိုမျိုးလူပြေးတတ်ကြတာဟောပြလို့လားအောင်ရပါဗျာမဟုတ်ဘူးအဲ့လိုတော့ဒါပြောနေတော့ရုပ်တို့လူပြေးတတ်ကြတာတဲ့ခါမှာတော့ဘုရားပြေးတတ်ပေါ့ဗျာဒီအရိယသစ္စာကိုဘုရားဟောတော့အရိယသစ္စာပြေးတတ်ပေါ့နော်အရိယပြေးတတ်ပေါ့နော်ဒီအရိယပြေးတတ်ကိုပြုတာထူတော်ပါဗျာတော့ရှင်းပါဘူးထူတော်ပါတော့ဘုရားတိုင်းလုံးဝပြီးပြီးတဲ့အစဉ်အထိအရိယဖြစ်ကိုရအောင်လုပ်ပါအဲ့ဒါပြီးတဲ့အထိကြောက်အောင်လုပ်ပြီးဒီဆက်မှာလူများအောင်အာဏာနေရာတို့ငဲ့ညာနေရာတို့အဲ့လိုမလုပ်တော့ဘူးနော်တကယ်တော့ဝယ်သူ့ကိုလည်းအပြည့်ဆွဲခေါ်ပြီးတော့လာခုဒီပဲသိနေနေမဟုတ်ပါဘူးသူတို့ကသူတို့အားကြလာပါဘူးဟုတ်ကဲ့မြေပေါ်ဝိဘုံကျောင်းပြုပေါ်တို့သူမြေကြီးကသူအားကြလာတော့ဗျာအမှုတွေကအားကြဟုတ်တယ်အဲ့လိုအားကြလာတဲ့ခါကျတော့ဘုရားလည်းကိုပြည့်တယ်ကိုပြောဝင်လာတဲ့ခါကျဘုရားပြည့်တာဖြစ်လာပါဘောလားဟုတ်ပါဘူးအဲ့လိုဘုရားပြည့်တာဖြစ်လာဖို့ရန်အတွက်တဏ္ဍာရီများကြီးအာတို့လူတွေကဗဒနာမဟုတ်ဘူးဟာဘောလူတွေကတော့ရှင်ပြရအောင်မှနေရှင်ပြရလူပဲဟုတ်လားအဲဒီဒီမိုကရေစီအောင်မှနေဒီမိုကရေစီလူပဲဟုတ်လားအာဒါကြောက်မှနေအာနာရှင်လူပဲဟုတ်လားအဲမှာလူထားတဲ့နေရာမှာဟုတ်လားနော်အဲလိုဆိုတော့အဲလိုဘုရားကိုနေတော့ဘုရားလို့ခေါ်တဲ့အရိယသစ္စာဒီတဲ့အောက်မှာနေရဆိုရင်ဒါအရိယလူပြောပါတော့ဖြစ်ပါတယ်ဒီအရိယလူပြပြီဆိုရင်ဒါပြောမဆိုတော့ဘုရားပြေတာဖြစ်မှာမဟုတ်ဘူးအရိယဝါစာပြီးတယ်ပေါ့နော်အဲလိုဖြစ်ရင်ဒီလောကလုံးသိကောင်းမှုမနေလေနော်ကောင်းမှုတို့ဗျာအဲ့ဒါကိုတိဆောက်ခဲ့တယ်အဲ့တော့ဒီတော့ခဲ့ပြီပဲလုံးဝအခုဘိုက်ဆိုင်အောင်ပြည်ပြီရတော့မသိတော့ကျုပ်တို့ဘုရားကတကယ်ပြောနေတာဒီချိန်ထိအောင်တော့သူဘုရားရှိနေတယ်ဆိုရင်ဒီလိုလူတွေကခါတိတဲ့ကြပါလေမလို့မဟုတ်တော့ဘူးပြောနေတယ်နော်ဒီလိုလည်းသူတို့တမျိုးကိုယ်ကပြည်ပြီလားလည်းဒီကြောင့်မဟုတ်တော့ဘူးဘုရားကတော့မဟုတ်တော့ဘူးလားအဲ့လိုဆိုတော့လည်းအာငါတို့ကကြားလူမျိုးကိုကျွန်တော်ကရှင်လူမျိုးကိုကျွန်တော်ကဘာလူမျိုးနဲ့လဲလောက်ပါမဟုတ်တော့ဘူးကွာတို့ပဒါနာမဟုတ်ဘူးလေကြားတာပဲဖြစ်ဖြစ်ဒီမျိုးကြီးကပေါက်တဲ့ပြန်တော့သူမျိုးလေးတွေကပေါက်နေကြတာပေါ့ပါတယ်ဗျာအဲ့လိုပဲပေါ့တော့ဒါမှမဟုတ်ဘူးပေါ့တော့ဒီလောက်ရတဲ့အရာတွေရဲ့အရာရာဟုတ်တော့ဟုတ်တာမှန်ပြီကြတဲ့ဟာတွေပဲပေါ့တော့လူကနေပြီးတော့အဲ့ဒါကိုမသိလို့ဘို့လို့အဲ့ဒါတွေတော့လိုက်နေလို့ပေါ့လူတွေမှာဒုက္ခတွေဖြစ်ရတာလူပြောတော့ပေါ့တော့အဲ့လိုမျိုးကိုဒုက္ခတွေဖြစ်တာနေရင်းအောင်ဆက်လို့ရှိရဘုရားဆိုတာဒီကိုယ်တိုင်ကဖွင့်နေပြီးကျိုးတို့တွေပြောခဲ့တယ်ပြောခဲ့လို့လည်းကျိုးက
ကျုပ်ကိုကျုပ်တော့ပြောင်းဒုက္ခဝင်အောင်လုပ်နိုင်မှုဖြစ်ပြီးသားလားဟုတ်တော့ဒီကနေ့ဒီလိုမျှဥပဒေတော့ဝေးရအောင်ပြောကြတယ်ပေါ့နော်ကိုယ်ကဒီကနေ့ကိုအမြရလို့ပြေးမရအောင်ကိုယ့်နဲ့ကိုယ်အဲ့လိုခံနေနေကြပြီးတော့ဆိုလိုပြောင်းနေကြတယ်မင်းတို့ရဲ့ဝင်စားမှာဒီတရားကိုမင်းရှင်းသားမှာပြောလို့လည်းမလို့ဒီကနေ့ကိုယ်ကိုညှင့်ဖို့ကြပါပါလို့ပြောပါတော့ဟုတ်တော့အဲ့လိုဆိုတဲ့အခါကျတော့အာတို့လူဝမနာမဟုတ်ဘူးဟာတို့ဘောပါချစ်ထွန်းနေတဲ့ဒီကံဒီရဲ့အနေထားညာဟုတ်တော့ပြန်ပါခုကမျိုးသက်တာရှိနေလို့ဘုလို့ဖြစ်တာဒီမျိုးသက်ကိုတို့ဖြတ်ပြတဲ့ဟာဘုလို့ပြပဲပေါ့နော်ပြန်ပါခင်အမျိုးသက်ဖြတ်တဲ့အတွက်သူကအပြောရည်အပြူရည်အနေနဲ့ယူလို့လည်းဒီယူလို့တော့ဖြတ်ပါပြန်ပါအဲဒီယူလို့တော့ဖြတ်ဒီယူလို့တော့ပြတ်ရုံနဲ့ပြီးရောလာလို့ဆိုတော့ဒီယူလို့ခြင်းနဲ့ဒီလိုသားပေါ့ဗျာဒီလိုသားလေးသာထိုင်ထားတဲ့စိတ်ဓာတ်လေးအမှအမြဲတမ်းသတိရနေတဲ့စိတ်ဓာတ်လေးဒါတွေကိုပဲဒဝေသာသာနဲ့ဘုရားရေဝေသာနေတဲ့စိတ်ဓာတ်လေးဒါတွေကြည့်ကြရတော့မလားဟုတ်ပါဒီကြည့်ကြတာရေမပေါ်နေနဲ့ဟုတ်လားကျေပါဒီကနေ့ကိုဖြတ်ပြီးဆိုရင်ဒီကနေ့ရဲ့အကြောင်းကိုကြည့်ကြတာပဲတော့ကျေပါဒီကနေ့မရှိရင်သူသာသတိမရဘူးအမြဲတမ်းကိုအမှတ်ရပြီးမနေဘူးဆိုရင်သူဒီကံကျူးလို့ပြပါပါဗျာကျူးလို့ပြပါဗျာအဲဒီကံဘောသာလင်သူဝင်စားပထားဘူးလို့ဆိုရင်ဒီကိစ္စကဝင်စားမထားဘူးဆိုရင်ဒီကံလေးကိုကျူးလို့ပြပါပါဗျာကျူးလို့ပြပါဗျာအဲဒီစိတ်ဓာတ်တွေကတခါတခါကျနေတာမျိုးလို့မဖြစ်ဘူးလို့ဆိုပြန်ဒီကံဘောလည်းကျူးလို့မရပါဘူးဗျာမရပါဘူးညာဘူးကိစ္စမရှိရင်ဆက်မဖြစ်ဘူးအဲဒီကိစ္စလည်းပဲရှိတာပါဗျာဆရာတော်ကဝိဘက်တရားရှိတယ်လို့ပေါ့နော်ရှိနေလို့ဝိဘက်တရားအတွေးတွေလို့မြင်နေလို့ဆိုတာဒီလိုတွေမြင်နေရမဟုတ်တာတွေဖြစ်နေလို့ဆိုတော့အဲ့ဒါတွေကတော့ပြည်သူတွေသိပိုက်ထားနေကြတော့ဟောဒီစံရောက်ပါလေနော်ဒီကိစ္စကဒီလိုတွေမရှိနေဘူးဆိုရင်ဒီတော့လုပ်ခဲ့တဲ့ပြောပြီးအနေလို့ပါဒီတရားရနေအဲ့ဒါတွေကိုကျန်မြင်နေတဲ့အောက်ဝေးပြည်နဲ့ဒီရဲ့ဆိုတော့ဒါတွေကဘာလို့တာလို့ဆိုတော့တဝူးနဲ့ဒီတိုင်းမဟုတ်လားဟုတ်ပါလုံးဝဘုရားတွေပေါ့နော်ဘုရားတွေကိုမလုံးဝဘူးသူတို့ကလည်းဘုရားတွေပဲအတွေးနေကြဘုရားတွေလုံးနေကြပြောနေကြနေနေကြလို့ဆိုကြတာအဲ့ဒါတွေလည်းတွေးတာတွေလို့မြင်တာတွေလို့ဆိုတော့ဖြစ်နေကြတာဗျာဖြစ်နေပြီလို့ဆိုတော့အဲ့ဒါနေပြီးတော့ဒါလည်းဘုရားတွေဝင်သားတာတွေလို့ဟုတ်လားနော်အမှားရတာတွေလို့ထားကြတာတွေလို့ဆိုတော့လုံးဝမဟုတ်လားဘုရားတွေလို့ရင်တော့လည်းဒီအပြောပြုနေတွေမှားတာတွေလည်းဘုရားရှင်ရဲ့တော့ဟုတ်ပါတော့ပါတော့လားဟောဒီတော့ဒီလိုကြံကြလဲကြာကြီးကြာတယ်တို့တို့ကပြီးရဲ့ရပဲပေါ့ဒီတော့တော့ဖြစ်သွားပြီတော့ဒီအပြောပြပါလားလေးတော့တယ်ဟောဒီနေတာမဟုတ်ဘူးဟုတ်တော့ပြောပြပါလားလည်းပဲပါနေတယ်ပါကျင်တယ်ပဲပြီးပါပမာဒီဘာကျင်တယ်ဆိုရင်အဲ့ဒါမဟုတ်ထိန်တယ်ဟုတ်ပါတော့အဲ့ဒါထိန်တယ်ဆိုဒါလေးတွေထိန်တာမလုပ်ပါနဲ့ဟုတ်တော့ကျမမမလာလေးတွေမလုပ်ဘဲနဲ့လုပ်တာပြောမလုပ်ပါနဲ့ပေါ့နော်မမလာလေးတွေလုပ်လုပ်နေတာပြောမလုပ်ဘဲနေကြတယ်မဟုတ်တော့ပဲနဲ့သိထလာရောအမှတ်ရလာရောဝင်လာလာရောလုပ်ပါနဲ့ဘာသာရေးအကြည့်လာတယ်ဟုတ်ပါဘူးဒီလိုလေးလည်းပြီးတော့သာမန်တွေကအဲမိတ်ဆက်ပါဒီမိတ်ဆက်ဒီမိတ်ဆက်ပေါ်ရမှာသိက္ခာဝါယသဗ္ဗေသဗ္ဗေသမိစ္ဆာသမောဝါယသဗ္ဗေသဗ္ဗေသမိစ္ဆာသိရတဲ့အရင်ဆက်ပြီးဆက်ပြီးဆက်ပြီးခေါ်တာကိုပြောနေတာဟုတ်ပါဘူးဟာဒီမှာသာမန်တဲ့သာမန်တဲ့သာမန်တဲ့ဝိညာဉ်ကြီးတွေဆိုတာအဲ့ရဝိညာဉ်ဘာရယဝါဟောဘုရားကြီးကဘယ်လိုဒီလိုလေကြံ။ကျန်တဲ့ခေဘုရားကိုလည်းအဲ့လိုပြီ။ဒီကောင်ကလည်းကျန်ပြီ။ဟုတ်ပါဘူး။ဒီလိုလေကြံတာပေါ့ပါတော့။ဟုတ်ပါဘူး။ဟုတ်ပါဘူး။ဒီလိုလေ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 ။အဲ့တော့ဘာလို့မအားရင်ကျင်းနေကြလဲ။ပါနေတယ်လို့ပြောလို့လည်းသူမှားပါ့။အဲ့တော့ဘယ်လိုလဲ။အဲ့တော့ဘယ်လိုလဲ။ဒီမှာတော့လည်းတော့တော့ပါပဲလို့ပြောတယ်လို့ပြောတာပါ။အမှန်ကတော့ဘယ်လိုဖြစ်လဲ။ဘယ်လိုဖြစ်လဲ။တော့ကြည့်ကြပါ
အဲ့လိုရအောင်လုပ်တာကြားပြီးတဲ့ညီသားမျိုးတွေအကြည့်ရပါပါကြားပြီးတဲ့ညီသားမျိုးကိုသာရရမှာပေါ့ကဲနောက်လူတွေကလည်းကိုယ်ကိုအားကျတယ်ဆိုတော့လည်းအားကျနေပြီဆိုတော့ဒါရပါပြီနေနေပြီသူ့ပြီကိုကြားနေပြီဆိုရအောင်ညီသားပါဆိုတော့သူ့ပြီရောက်လာသူ့ပြီတဲ့ညီကိုတော့ဟောဆောင်တော့သူတော်ပြည်နေတယ်ကြည့်တာဒီနေရာမှာဒီနေရာမှာဒီတော့သူမြင်လာတဲ့နိုင်ငံကြီးကိုတော့လုပ်တာဟုတ်လားအဲဒါပြောနေတယ်နော်သူ့နိုင်ငံကြီးလုပ်တာပဲနော်အဲ့တော့သူတို့ကကျူပေါ်လို့ဒီမိုကရေစီကိုမကြိုက်တဲ့လူတွေဒီမိုကရေစီကြိုက်အောင်လုပ်တယ်ဆရာသားကြီးကိုမကြိုက်တဲ့သူဆိုလည်းအသားကြီးကိုကြိုက်အောင်လုပ်နိုင်ငံကြီးတွေလည်းလုပ်တာဟုတ်လားသူလည်းအဲ့ဒါဖြစ်သူတို့လည်းအဲ့ဒီမြေရဲ့အမှန်ရုပ်ချောက်ဆုံးလို့ပြောရတယ်လို့ပြောတာဟုတ်ပါဘူး။အဲ့ဒါကိုမြေလာဟုတ်ပါဘူး။အဲ့လိုတော့ဘယ်လိုများသုံးလို့ရလဲ။ဘယ်လိုသုံးနေလဲရောက်သွားပြီ။ဒီဘုရားဘိက္ခာကြီးအရင်ဖြစ်လာပြီ။ဘုရားဘိက္ခာကြီးဆိုတာအရိယာသစ္စာပရိသတ်ကြီးပေါ့နော်။ဘယ်နဲ့လဲတန်ပြပါပြီလားဆိုတော့ဘယ်နဲ့ကျိုးတွေကဆရာတွေကျိုးကိုရည်ရွယ်ပြလိုက်တာ။ကျွန်းသွားနေကြတယ်ပြန်ပြီးရေးနေတယ်ကျွန်းသွားနေတယ်ဆရာတွေပြောဆရာကျွန်းတို့ရေးပြီးဖြစ်တယ်လို့ဆရာတွေလူရတယ်ပဲအကျိုးကိုရေးပြီးဖြစ်တယ်လို့ဟောတော့ပါဆရာတို့ကျွန်းတို့ကိုဆရာတွေရေးပြီးပြလိုက်တယ်လို့ကျွန်းတော်လည်းနောက်လူတွေရေးပြီးပြလိုက်တာပဲဟုတ်ပါဘူးရှင်သာကျွန်းတော်အတော်ကောင်းပုံနဲ့လာလို့ပြောတယ်အဲ့ဒီဒီကျောင်းလုံးကြပါလို့ပြောတယ်ဆရာတို့ကျေးဇူးတင်ကြတယ်နောက်နယ်ပြောစရာချက်ကိုဒီလိုထုတ်ပြတာနော်အဲ့ဒါတော့ပြည်သူဗလာနာသာလို့ပေါ့နော်။အမှန်ပြောရရင်ဒီလိုနဲ့ကိုယ်ကလူရဲ့ကြာကိုယ်ကလူရဲ့ကြာအားထားတယ်။ဘုရားနာသာမင်းရဲ့လူပြာဘုရားကလူကြီးရဲ့လူလူချက်တဲ့ရာဇဝင်ကိုဆောက်ရတာဗလာနာသာပါ။ဟုတ်ပါရဲ့။ဟောအဲ့လိုကြည့်ရကြာအဲ့ဒါကဗလာနာသာဖြစ်လာတယ်။ဘုရားနာသာတော့အဲမာရီပေါ်မာရီဒီလိုပါဖြစ်ဖြစ်ပါမာရီဒီလိုပါဖြစ်ဖြစ်ဒီလိုတော့ပါတော့ကြည်ရတယ်ဒီမှာဟုတ်တယ်ပြောတာလုံးဖို့ဖြုတ်ရှားမှုမျိုးကိုသူ့ဘာသာပြည့်ပြည့်နဲ့လုပ်လို့ဟုတ်တာအဲအကြောင်းလို့အဲ့ရည်ရည်ဖြည့်ပြည့်ပါလို့ဆိုတော့ဒီလိုဘောင်းလို့တော့တယ်ဒီလိုဒီကဲကိုအဲ့ဒီကြားပါတာဟောဒီမှာဒီဘာသာမဲ့တယ်လို့ဆိုတဲ့လူရာကျေးဝါနောက်ဝါဒီတော့ကြားမှာမဟုတ်ပါဘူး။ကြားမှာမဟုတ်ပြီပဲလို့လည်းပဲ။ဒီမှာပါရီယာအမှန်တုံး။ပါရီနဲ့မင်းတို့အမှန်လို့နေတယ်လို့ပြောတာပဲ။သူပြောတာမှာမဟုတ်ဘူး။ကျွန်တော်ပြောတာပါဘူး။အဲလိုဖြစ်တဲ့အတွက်ဒါခင်ဗျားတို့တွေလေးပဲလို့တည်းပြောတာလမ်းညွှန်နေတဲ့ဖြစ်လိမ့်မယ်လို့ပြောအောင်ပြောတာ။ကျွန်တော်အဲလိုလည်းလို့ပြောအောင်ပြောအဲ့ဒါပါလို့ပြောတော့တော့လားဖြစ်ဖြစ်ရကြပြောပြတယ်ဗလာမယ်ပဲဒီလိုချုပ်တယ်ဒါလီဝန္တာတဲ့ဆိုဝန္တာရဲ့အိမ်ပါတယ်သာဓုကုန်းချိန်တော့အဲ့ဒီပေါ်ပြလာပြီးတော့ပြောပြတာသာဓုသာဓုသာဓု